အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရဲပေတာနဲ့သဲထိတ်ရင်ဖူလျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့စာရေးဆရာကြီးများတန်းတင်ဘာသာပြန်ရေးသားခဲ့တဲ့စုံတော့ဇာတ်လမ်းများစူးစိမှုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးဇာတ်လမ်းလေးအနေနဲ့အရေးမသိအယောင်မသိလို့အမိရတဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါအောင်နော်သူ့ရဲ့မျက်စိထဲမှာအလင်းရောင်တွေပြိုးပြက်နေပါတယ်သူ့ရဲ့နားထဲမှာလည်းဒူရီယာတန်များကိုကြားနေရပါတယ်မစ္စတာရော်နယ်ဒင်ဟန်ဟာရီဂျင်စီကလပ်ကနေထွက်လာပြီးတော့သူ့ကိုတက္ကစီလှမ်းခေါ်ပြီးတဲ့ကားဆောင်ကိုလှမ်းပြီးပြုံးပြလိုက်ပါတယ်စလိုနီလမ်းရှိအိမ်ကိုပြန်ရောက်လာတဲ့အခါမှာတော့သူ့ကိုစီးကြိုနှုတ်ဆက်တဲ့ညဆောင်ကိုလည်းပြုံးပြပါတယ်ဒူရီညမှာရော်နယ်ဒင်ဟန်ကငွေစက်ကူတွေဖြန့်ကျဲပြီးမြင်မြင်သမျှကိုအလှူကြီးပေးလိုက်ချင်ပါတယ်။အရက်တောက်လာခဲ့ပေမဲ့သူကမူးတော့မမူပြီးတင့်ယုံလောက်ပဲတောက်ခဲ့ခြင်းဖြစ်ပါတယ်။ယနေ့ညမှာဂျင်မီရဲ့ဘက်ချလာပါတီခေါ်လူပြိုစင်နောက်ဆုံးညနှုတ်ဆက်ပွဲရှိပါတယ်။ရော်နယ်ဟာအချင်းစာရိတ်ထားနဲ့ပတ်သက်ပြီးအလွန်ဂရုစိုက်တဲ့သူဖြစ်တာမို့သူများတကာကြီးအရက်တောက်လို့ကောင်းတော့မှာပဲသူကထပြန်ခဲ့ခြင်းဖြစ်ပါတယ်။နောက်တလားလောက်ဆိုရင်တော့သူကိုယ်တိုင်လည်းသူ့ရဲ့ချစ်သူအန်နီတာနဲ့လက်ထပ်တော့မိဖြစ်ပါတယ်။အန်နီတာဟာသူနဲ့တိုက်တန်းလျားတစ်ခုထဲမှာနေတဲ့သူဖြစ်ပြီးတော့နောက်တလားလောက်ရှိရင်သူတို့နှစ်ယောက်အတူနေရတော့မယ့်အရေးကိုတွေးပြီးရော်နယ်လည်းတလန်းလုံးဥမျိုးလာခဲ့ခြင်းဖြစ်ပါတယ်အခြားသူများကဲ့သို့ပဲရော်နယ်ဟာအိမ်ရဲထဲမှာအိတ်နေတဲ့လူတွေကိုနှိုးပြီးတော့သူ့ရဲ့မင်္ဂလာသတင်းကောင်းကိုပြောပြခြင်းပါတယ်ချစ်သူအန်နီတာကိုတော့မှသွားပြီးနှိုးလို့ပြောလိုက်ခြင်းပါသည်တယ်ဒါပေမဲ့သူကလူသစ်ဖြစ်ပြီးအရင်ကလိုရရန်ကကနေ၍လည်းမဖြစ်တော့တာမို့အချိန်မတော်သွားရင်မနှိုးသင့်လို့သတိရမိပါတယ်အန်နီတာကူတာမကပဲသူနဲ့အတူနေတဲ့အီဗန်ကိုတော့နှိုးရမသိမီအီဗန်ဟာအလုပ်ကျိုးစားတဲ့လူငယ်လုပ်ငန်းရှင်တယောက်ဖြစ်ပြီးတော့ရုံးကန်းမှာညာဘက်ထိအလုပ်လုပ်နေတတ်တဲ့သူဖြစ်ပါတယ်ညနေမှာပဲအိမ်ကိုပြန်လာတတ်ပြီးတစ်ခါတည်းမှာရော်နယ်ပြန်ရောက်သည့်အထိအီဗန်ပြန်မရောက်တာမျိုးဖြစ်တတ်ပါတယ်ရော်နယ်အိမ်ကိုပြန်ရောက်တဲ့အခါမှာသံကောင်တိုင်ကနီးနေပြီဖြစ်ပါတယ်တိုက်အော့ဆုံးတဲ့ရှိတက်လီကားစီကိုရော်နယ်လည်းရှောက်လာပါတယ်ညဆောင်ပီယာဆန်ကသူ့ကိုအော်တိုမက်တစ်တက်လီကားဝါလိုက်ပို့ပါတယ်ဘလို့လဲဆရာလေးအစဉ်ပြေရလားတိုကဲသူအဆောက်ပီယာဆန်ကလေးတန်တူတူနဲ့ရော်နယ်ကိုမေးပါတယ်ရော်နယ်ကလည်းအားလုံးအစဉ်ပြေကြောင်းပြန်ပြောပါတယ်ဆရာလေးကိုကြည့်ရတာတော်တော်ပျော်လာပုံရတယ်တချင်းကလေးပါလေမဆူတော့ဘူးလားအမှန်တော့ဆိုချင်တယ်ဗျခင်ဗျစိတ်ကူးကောင်းတယ်ဗျမဆူဒါပေမဲ့လည်းတော်ရမ်းမယ်ဖွဲတချင်းနေမဆူချင်ဘူးဗျဆူမယ်ဆိုရင်လည်းအင်္ဂလိပ်ရရတချင်းလေးကိုဆူချင်တာဒီတော့ပီယာဆန်ကဟုတ်တယ်ဆရာလေးပြီးတော့အပေါ်ထဲမှာအဖိုးကြီးရှိတော့ကျွန်တော်အနေနဲ့တော့ဆိုးလို့မကောင်းဘူးထင်တယ်။ဒီနေ့ညနေကမန်ချက်စတာကိုတပတ်လောက်ခရီးထွက်အောင်မယ်လို့အဖိုးကြီးကပြောတယ်။ဒါပေမဲ့ဘာစိတ်ကူးပြောင်းသွားလို့လည်းမသိဘူး။မသွားပြစ်တော့ဘူးတဲ့။ပီယာဆန်ပြောတဲ့အဖိုးကြီးဆိုတာအခြားလူတော့မဟုတ်။ဒီနားတဝိုက်ကတိုက်တန်လျားပိုင်ရှင်ဆာရူဖက်အာမင်ဒေးလီဖြစ်ပါတယ်။ဆာရူဖက်ဟာအဆောက်အအုံအများပြားကိုလည်းပိုင်ပါတယ်။လန်ဒန်မြို့ပေါ်မှာအဆောက်အအုံများကိုစောက်လုပ်ပေးတဲ့ကန်ထရိုက်တာကြီးတဦးလည်းဖြစ်ပါတယ်။သူများမကပရီဘော့ကအပြည့်စုံနဲ့တိုက်ခန်းတွေကိုဈေးချူချူနဲ့ငှားရမ်းသူလည်းဖြစ်ပါတယ်။ဆာရူဖက်ကသူဆောက်တဲ့အဆောက်အုံများမှာကိုယ်တိုင်နေပြခြင်းဖြင့်သူ့ရဲ့အလုပ်ကိုဂုဏ်ယူလေးရှိပါတယ်။ကျုပ်ဖို့ဒီတန်းတိုက်တဲ့အိမ်ကြီးဘာတွေနဲ့နေဖို့မလိုဘူးဗျ။ဆာရီနယ်မှာရဲတိုက်ကြီးနဲ့လည်းနေစရာမလိုဘူး။ပတ်ကလေးမှာတိုက်ကြီးနဲ့လည်းနေဖို့မလိုဘူး။အများသူကနေတယ်လို့နေတာပဲကောင်းတယ်။ကျုပ်ဆောက်ထားတဲ့တိုက်တန်းလျားတွေအခန်းစုံတွေကနေထိုင်ရတာတက်တောင့်တက်တာလည်းရှိတယ်။အဖိုးလည်းနေတယ်ဒီတော့ကျုပ်ငှားစားတဲ့တိုက်ခန်းမျိုးတွေမှာပဲကျုပ်ကနေမယ်။ဆာရူဖက်ကထိုကဲ့သို့မကြာခဏပြောတတ်ပါတယ်။ဆာရူဖက်ငှားရတဲ့တိုက်ခန်းတွေဟာတက်ရက်ပြီးတော့အဖိုးနေတာမို့စီကံကလနာတွေများသည့်တိုင်အောင်ငှားတဲ့သူများကလည်းသဘောကျကြပါတယ်။တိုက်ခန်းများမှာပေးထားတဲ့ပရိဘောဂများဟာလေတခန်းနဲ့တခန်းတူတူလိုပင်ဖြစ်တာမို့ဂုံတုဂုံမြိုင်တွေလှုပ်ရှားအကြောင်းမရှိတော့ပေ။အခန်းတွေဟာအားလုံးစင်တူများဖြစ်ပြီးတခန်းနဲ့တခန်းကွဲပြားမှုဆိုလို့ဇပွဲပေါ်မှာအပြင်အစင်နဲ့အခန်းဒီမှာချိန်ထားတဲ့ပကြီကားများပဲဖြစ်ပါတယ်။ဆာရူဖက်ရဲ့အိမ်ကားတွေဟာသူ့ပကြီကားများကိုတိတ်တော့မကြိုက်ကြပါဘူး။ဒါပေမဲ့လည်းဆာရူဖက်ကပကြီကားအစုဆောင်ကိုဝါသနာပါသူတူဦးဖြစ်တဲ့အတိုင်းပဲသူ့ရဲ့အိမ်ငန်းတွေမှာသူ့စိတ်ကြိုက်ပကြီကားများကိုချိတ်ဆွဲထားပါတယ်။သူ့ပကြီကားတွေကိုဖြုတ်ခွင့်မပြုပေ။သူ့ပေးထားတဲ့စီကံများကိုကြိုက်ရင်ငှားမကြိုက်ရင်မငှားနဲ့ဆိုတဲ့လူစားမျိုးဖြစ်ပါတယ်။သူ့သားဒီလိုလူမျိုးမဟုတ်ခဲ့ရင်တော့ရော်နယ်အဖို့ဒီစွန်စားကန်းကိုတွေ့နိုင်မီမဟုတ်ပေ။လူပြိုပါတီမှပြန်လာပြီးတော့အိမ်ကိုရောက်တာနဲ့ရော်နယ်ဟာပီယာဆန်ရဲ့အချံပေးချက်အတိုင်းသချင်းလေးတေးအေးနဲ့အော်တိုမက်တစ်တက်လီကားဖြင့်ဒုတိယရက်ကိုတက်လာပါတယ်။ထို့နောက်တော့ရှမ်ပိန်လေးခတ်ထွေထွေနဲ့အခန်းတစ်ခန်းကို
သူ့အခန်းမှတ်ပြီးဝင်လာခဲ့ပါတယ်တက်လီကားကိုဒုတိယတက်မှာရက်လိုက်တာကတော့သိကြပါတယ်ဒုတိယတက်ကိုရောက်တာနဲ့လေကားဝါကမီးခလုတ်ကိုဖွင့်ပါတယ်ဒါပေမဲ့လည်းမှောင်နေတာမို့ဘာကိုမှကောင်းကောင်းမမြင်ရပြီဒီနောက်တော့သူကတကားတစ်ခုကိုဖွင့်လိုက်ပါတယ်သူ့ရဲ့တော့နဲ့ကြိုက်နေလားတော့မသိဒါမှမဟုတ်အခန်းတကားကအလူလူပွင့်နေသောကြောင့်လားတော့မသိသူဖွင့်လိုက်တဲ့အခန်းဟာအသာရပဲပွင့်သွားပါတယ်အခန်းကိုချောချောမောမောပြန်ရောက်တယ်ဆိုပြီးရော်နယ်ကကြေနပ်နေပါတယ်သူ့ခေါင်းထဲမှာကရီတီတီနဲ့ကြိတ်လိုက်တဲ့အခါဒီမှာမီးမမိန်လေးလင်းနေတဲ့အဲကန်းလေးတစ်ခုဖြစ်နေပါတယ်အတန်ကြာရီအခါမှာသူ့ထက်အတန်ငယ်ကျယ်တဲ့အဲကန်းကလေးတစ်ခုတည်းကိုဝင်လာခဲ့ပြီးကလထိုင်တစ်လုံးမှဝင်ထိုင်လိုက်ပါတယ်အဲကန်းဟာသူ့ရဲ့အိမ်အဲကန်းနဲ့အတူတူဖြစ်ပြီးလက်တင်ကလထိုင်ကလည်းတပုံစံနဲ့ဖြစ်ပါတယ်မီးတိုင်ကအုတ်ဆောင်ကလည်းအတူတူအုတ်ဆောင်ပေါ်မှာနဂါးရုပ်လို့လို့ပါလို့လို့နဲ့သူ့စိတ်ထဲမှာတေချာမမြင်ရပဲဝိုးတဝါဖြစ်နေပါတယ်တချက်တော့သူ့ရဲ့စိတ်ထဲထင်ကနေဖြစ်သွားပါတယ်ဇပွဲနဲ့မီးတိုင်ကအုတ်ဆောင်ကိုသူ့တိတ်ပြီးမတင်ငါချင်းပဲသူနဲ့အီဗန်တို့နေတဲ့အိမ်ကန်းဟာဇပွဲနဲ့မီးတိုင်ပြင်ဒီလိုအုတ်ဆောင်မျိုးမရှိဒါအပြင်သူတို့အခန်းထဲမှာကြေးနီပြားဖြင့်ပြုတ်လုထားတဲ့စာအုပ်စင်တောက်လည်းမရှိပေပြင်းပေါက်ခန်းစည်းတွေကိုတေချာကြည့်လိုက်တဲ့အခါမှာတော့သူတို့အခန်းမဟုတ်ကြောင်းတေချာသွားပြီဖြစ်ပါတော့တယ်။ဟာ sorry ဗျာ။ Ronnie လည်းထိုကဲ့သို့ပါဇက်ကနေခက်ချေချေပြောလိုက်ပါတယ်။ဒါပေမဲ့ထိုအိမ်ကန်းထဲမှာဘာသာမှမကြားရပေ။အခန်းမှားဝင်မိပြီကိုတိလိုက်တဲ့အတွက်မူလာသမျှပင်ပျောက်သွားပါတယ်။သူ့ပေခန်းကိုရောက်နေတာလေ။ဒုတိယရက်မှာအခန်းဆုံ3ခန်းသာရှိပါတယ်။တစ်ခန်းကတော့ Anita ရဲ့အခန်း။နောက်တစ်ခန်းကတော့ရှက်ပြပြသတင်းစာဆရာလူငယ်တဦးဖြစ်တဲ့ Connie ရဲ့အခန်းနောက်တစ်ခန်းကတော့အင်ရှင်ဆာရူဖက်ရဲ့အခန်းဖြစ်ပါတယ်။ရော်နယ်လည်းလှန့်သွားပါတယ်။အင်ရှင်နိုးလာပြီးတော့သူ့ကိုတခိုးရိုးစွတ်တော့ပြီလို့တွေးပူမိပါတယ်။ဒါမှမဟုတ်ရင်လည်းသူများအိမ်ကိုအတ္တမတက်တယ်လို့စွတ်စွဲမလားဆိုပြီးတော့စိုးရိမ်မိပါတယ်။ရော်နယ်ဟာပြန်ထွက်ရန်တကားစီကိုလှည့်လိုက်ပါတယ်။သူ့ရှိစဉ်မှာသူ့လိုပဲအခန်းထဲကိုရောက်နေတဲ့ဧည့်သည်တယောက်ကိုတွေ့ရပါတယ်။ဧည့်သည်ဟာတကားပေါက်ကြီးအနီးရှိကလထိုင်မြင့်မြင့်ကြီးတစ်လုံးပေါ်မှာထိုင်လျက်ရှိပါတယ်။အဝတ်အစားတက်တရရဲ့မျက်မှန်ထူထူတစုံတရာကိုလေးလေးနက်နက်စဉ်းစားနေဟန်ဖြင့်ခေါင်းကငိုက်ဆိုင်ကြလျက်ရှိနေပါတယ်။ခေါင်းပေါ်မှာအုတ်ထုပ်ပြော့လေးတစ်လုံးဆောင်းထားပြီးကိုယ်ပေါ်မှာတော့အစိမ့်လို့ရောင်မိုးကအင်းကြီးလှလှလေးတစ်ထည်ကိုဝတ်ထားပါတယ်။ဒီလိုဂုံကြီးရဲရလူတစ်ယောက်နဲ့ဝတ်စားထားတာကတိတ်တော့မလိုက်ချင်လို့ရော်နယ်ထင်မိပါတယ်။အယောင်ဟာနှုတ်လုံးပြီးတော့မီးယောင်ထိုးကြနေတာမို့မိုးကအင်းကြီးကပြောင်းလဲနေပါတယ်။ကျွန်တော်ခွင့်လွှတ်ပါ။သူ့ရဲ့စကားမဆုံးမိမှာပဲအဲ့ဒီလူကမလှုပ်မရှက်ငြိမ်ချက်သားကောင်းနေတာကိုရော်နယ်သတိပြုလိုက်မိပါတယ်။ရော်နယ်ကလက်ကိုကမ်းပြီးပေးလိုက်ပါတယ်။မိုးကအင်ကြီးမှာချုပ်ရိုးမပါတဲ့မိုးကမျိုးဖြစ်ပြီးအမေရိကန်မိုးကအင်ကြီးအကောင်းစားဖြစ်ပါတယ်။အပေါ်ကအဝါရောင်ဖြစ်ပြီးတော့အတွင်းကအစိမ့်မှုရောင်ဖြစ်လို့နှစ်ဖက်လာအင်ကြီးဖြစ်ပါတယ်။ဘာကြောင့်ထိုသူဟာမိုးကအင်ကြီးကိုပြောင်းပြန်လှန်လို့ဝတ်ထားတယ်လို့ရော်နယ်စဉ်းစားလို့မရဖြစ်ပါတယ်။ပြီးတော့ထိုသူကိုဆက်ပြီးစကားပြောမယ်ပြုစင်မှာထိုလူရဲ့ခေါင်းကရှေ့ကိုငိုက်ကျသွားပြီးမိုးကအင်ကြီးကလည်းလက်ကနေဖြစ်သွားပါတယ်။ရော်နယ်သေးချာကြည့်လိုက်တော့သူ့မိုးကအင်ကြီးဝတ်ထားတဲ့သူဟာအသက်ပြောင်နေပြီဖြစ်ပါတယ်။ရော်နယ်ရဲ့အခန်းပေါ်အီဗန်ကနိုင်ပြန်တစ်ချက်မထိုးမီ15မိနစ်အလိုမှာအိမ်ကိုပြန်လာခဲ့ပါတယ်။တက်လီကားကနေထွက်လာပြီးတော့သူ့အထက်ကိုရောက်သည့်အခါမှာအိမ်ဦးခန်းမှာမှောင်မဲလျက်ရှိတာကိုတွေ့ပါတယ်။တက်လီကားအထွက်မှာရှိတဲ့မီးခလုတ်ကိုဖွင့်ပြီးတဲ့နောက်စိတ်ထဲကနေကြိမ်ဆဲလိုက်ပါတယ်။အီဗန်ဆိုတဲ့သူဟာပင်ပင်အသားညွညူနှက်မှောင်တဲ့မျက်ခုံးမွေးနှစ်ဖက်ကဆက်လူမတက်ဖြစ်နေပြီသူ့ရဲ့မျက်မှောင်ပေါ်မှာတန်းနေပါတယ်သူ့ရုပ်ဟာပြဇက်ထက်ကမင်းသားကြီးရုပ်မျိုးဖြစ်ပါတယ်သွားလေရမှာတရေအိတ်ကြီးကိုဆွဲပြီးတော့မျက်နှာထားကတင်းနေတာမို့သူ့ကိုကြည့်ရတာဟာလုပ်ငန်းမှာစိတ်ပါဝင်စားနေတဲ့လုပ်ငန်းရှင်တယောက်ပုံပေါ်နေပါတယ်ယခုလေဒုတိယတက်ကရှုခင်းကိုမြင်လိုက်ရတဲ့အခါတော့အလုပ်ကိစ္စကြီးခေါင်းထဲကပျောက်သွားပါတယ်လှမ်းကြည့်လိုက်တဲ့အခါမှာအနီတာရဲ့အခန်းဆောင်ရှိဝတ်သစ်ချသာခုံတန်းပေါ်မှာမှောက်လျက်ကြီးလဲနေတဲ့တငယ်ချင်းဖြစ်သူအခန်းပေါ်ရော်နယ်ကိုမြင်လိုက်ရပါတယ်။ရော်နယ်ရဲ့နောက်ဆေးမှာလည်းဖူးယောင်လျက်ရှိနေပါတယ်။သူ့ရဲ့အသက်ရှူတန်ကလည်းမမှန်တော့ပြီ။အီဗန်လည်းရော်နယ်ကိုသူ့ရဲ့အခန်းကိုတွဲခေါ်လာပြီးတတိယအောင်ကြောကိုထူပေးပါတယ်။အတန်ကြာမှပဲရော်နယ်လည်းတတိယလာပါတယ်။ရော်နယ်ဟာခေါင်းထဲမှာတဆစ်ဆစ်ကြိုက်ခဲနေရကနေမော့ကြည့်ပါတယ်။အသားညွညူမျက်နှာတွတ်တွဲနှာခေါင်းကောက်ကောက်နဲ့အီဗန်ရဲ့မျက်နှာကိုရော်နယ်မြင်လိုက်ပါတယ်။အီဗန်ကရော်နယ်ကိုမှန်မဲပါတော့တယ်။အချက်တောင်းရင်လည်းနည်းနည်းပါးပါးတောက်ပေါ်ဗျာခုတော့ခမည်းဟာလွန်လွန်းနေပြောစမ်းပါဦးဘလို့ဖြစ်တာလဲမိုးကအင်ကြီးကိုပြောင်းပြန်လှန်ဝတ်ထားတယ်ဗျာတိုးစကလုံးများဟာရော်နယ်ပါဇက်ကနေအလူလူထွက်ကြလာပါတယ်ခေါင်းတစစ်စစ်ကိုက်နေတဲ့တိုင်အောင်တိုးရှုကင်းကိုရော်နယ်ကတပြေးပြေးတရေရေပြန်မြင်လာပါတယ်
ဟုတ်တယ်ဘယ်အခန်းမှလည်းတော့မသိဘူးလူတယောက်ငုတ်တို့ကြီးတည်နေတယ်ဘသူတက်သွားမှလည်းမသိဘူးကျွန်တော်မမူးဘူးအီဗန်တကယ်ကိုပြောတာပါကျွန်တော်ရောက်သွားလို့ကြည့်နေတော့ကျွန်တော်နောက်ကတယောက်ယောက်ကနေထွက်ရိုက်လိုက်တာဗျာအဲ့ဒီမှနေကျွန်တော်လည်းသတိမေ့သွားတာပဲဒီတော့အီဗန်ကဒါဖြင့်ဒီနေရာကိုခင်ဗျားဘယ်နဲ့လို့ရောက်လာတာလဲမသိဘူးလေအီဗန်ကျွန်တော်ရိုက်လိုက်တော့သတိမေ့သွားတယ်ဘလို့လို့သိမှလဲကဲကျွန်တော်သာထူပေးစမ်းပါဗျာကြည့်ရတာတော့ကျွန်တော်အခန်းအပြင်ကိုတရွတ်တိုက်ဆွဲခေါ်လာပြီးထားပစ်ခဲ့တာဖြစ်မှာပေါ့ဒါနဲ့ကျွန်တော်နောက်စီကိုစမ်းကြည့်စမ်းဗျာဘာနဲ့ရိုက်သွားမှမသိဘူးရောင်းနေတယ်ဒီနောက်မှာအီဗန်လည်းအတန်ကြာအမျှစဉ်းစားနေပါတယ်ရော်နီရဲ့ခေါင်းကိုစမ်းကြည့်လိုက်တော့ဖူးဖူးယောင်ပြီးပေါက်နေပါတယ်အီဗန်လည်းအခန်းပပတ်လေးကိုလှမ်းကြည့်ပါတယ်ဒါဖြင့်တည်သူကဘာတူလဲသူရောက်နေတာကရောဘာတူအခန်းလဲအဲ့ဒါမသိဘူးအီဗန်ရဲ့လူကတော့အသက်ခက်ကြီးကြီးညံ့မှန်တူတူနဲ့ဘိုးကအင်ကြီးအစင်းရောင်ဝတ်တယ်။အရင်ကလည်းကျွန်တော်တခါမှမမြင်ဘူး။ကြည့်ရတာတော့အမေရိကန်နဲ့တူတာပဲ။ကြံကြီးစီရဗျာအစင်းရောင်ဘိုးကအင်ကြီးကိုဘယ်သူကဝတ်မှာလဲ။ဟာဟုတ်တယ်အီဗန်ရဲ့ဘိုးကအင်ကြီးကိုပြောင်းပြန်လှန်ဝတ်ထားတာ။တော်ပြီဗျာမယုံရင်လည်းနောက်ထပ်မမေးနဲ့တော့။ခင်ဗျားမေးရင်ကျွန်တော်စိတ်ညစ်ပြီးခေါင်းနိုင်ငံနဲ့ပြစ်ဆောက်မိလိမ့်မယ်။ရောနေဟာတကယ်ပဲနိုင်ငံကိုခေါင်းနဲ့ပြစ်တိုက်ဆင်စိတ်တီးပေါက်နေပါလေ။သူ့ကိုသူလည်းကောင်းကောင်းမထိန်နိုင်တော့မျက်စိထဲမှာမှုံဝဝဖြစ်နေပြီဖြစ်ပါတယ်ခေါင်းထဲကလည်းစာပုံနှိမ့်ဆက်ကြီးတစ်လုံးလဲနေတယ်လို့မျိုးတကြိုင်းကြိုင်းမြင်နေတယ်လို့စိတ်ကထင်နေပါတယ်ဘသူအခန်းလဲဆိုတာသွားကြည့်ပြီးစမ်းပါဗျာအခန်းအနေထားကိုကျွန်တော်ပြောပြမယ်ပြီးတော့ရောနီဟာသူ့ရဲ့စကားကိုဆုံးအောင်မပြောနိုင်လှမ်းကြည့်လိုက်တဲ့အခါမှာအခန်းတစ်ခုကတကားပွင့်လာတာကိုမြင်လိုက်ရတဲ့အတွက်ကြောင့်ဖြစ်ပါတယ်အပြင်ဘက်ကစူးစူးညံ့ညံ့အတန်တွေကိုကြားတာမျိုးစာရူဖန်နဲ့အန်နီတာတို့ဟာဒေါသကိုစီနဲ့ထွက်လာပါတယ်။အီဗန်ဟာစိတ်ပညာပါတကူတူတာဖြစ်ခဲ့ရင်တော့သူတို့အခြေအနေကိုချက်ချင်းရိပ်မိလိုက်ပြီဖြစ်ပါတယ်။ဒါပေမဲ့ယခုတော့အီဗန်ဟာသူတို့နှစ်ယောက်ကိုကြောင်ပြီးကြည့်နေပါတယ်။ဒါအပြင်သူကစာရူဖက်ရဲ့အိမ်ကမန်နေဂျာတူဖြစ်နေသည့်ပြန်အတွက်ဘာမှမပြောဘဲအသာကြည့်နေပါတယ်။အန်နီတာကလည်းသူတို့နှစ်ယောက်ရဲ့အခြေအနေကိုအကဲခံပြီးပုံရပါတယ်။အန်နီတာဆိုတဲ့မိန်းကလေးကအသားညိုညိုခက်ဝဝသဘင်ကောက်ကောက်နဲ့ဖြစ်ပါတယ်။ညဘူအင်ကြီးဘာမာလေးဝတ်ထားပြီး secret တလေးကိုခဲထားပါတယ်ဆာရူဖန်နဲ့သူတို့နှစ်ယောက်ကိုမြင်လိုက်ရတဲ့အခါမှာအန်နီတာက secret ကိုခဲထားရကနေချော့လိုက်ပြီးပြုံးပြပါတယ်ဆာရူဖန်ဟာရှိုးမတင်လာပဲပြာကြီးပြာရာဖြစ်နေပါတယ်သူ့ရဲ့မျက်နှာဟာခွေးဘလူးငယ်လေးတစ်ကောင်ကဲသို့ကွန်အားရှိတဲ့မျက်နှာမျိုးဖြစ်ပါတယ်အေးမိမှဆိုးတဲ့အတွက်ညဘူအင်ကြီးကြီးကိုလဘင်းရောက်အောင်စီးပြီးချီထားပုံကလုပ်ငန်းပိုင်ရှင်တထေးကြီးတယောက်နဲ့မတူပဲအရက်ထဲကတာမန်အင်ငှားတယောက်နဲ့တူနေပါတယ်ဆာရူဖန်ဟာအသက်ရှူလို့အားမရသည့်နယ်ပဲပြင့်တက်တဲ့ချက်ကိုရှိုက်လိုက်ပါတယ်။ဒါပေမဲ့သူ့ရှိမှအောက်လက်ငယ်သားတယောက်ကိုမြင်လိုက်ရတဲ့အခါတော့သူ့ကိုယ်သူပြန်ပြီးယုံကြည်မှုရရှိသွားပုံပေါ်ပါတယ်။ဟေးအီဗန်ဘာဖြစ်တာလဲကွာ။ပြဿနာပေါ်နေလို့ဗျ။ဟော်ဒီကရော်နယ်ကဒီအထက်ကအခန်းတစ်ခန်းထဲမှာလူတယောက်တင်နေတာကိုတွေ့လို့ဟမ်ဟုတ်လားရော်နယ်။ဒါကအန်နီတာကလှမ်းအော်ပြီးမေးခြင်းဖြစ်ပါတယ်။ဆာရူဖက်ကတော့အံအားသင့်ဟန်မရှိပဲ။ဘာလူတယောက်တည်နေတယ်ဟုတ်လားဘယ်အခန်းမှာလဲဒီတော့ရော်နယ်ကပြောပါတယ်ဒီအထက်ကအခန်းဆောင်တစ်ခုထဲမှာပဲဗျာဘယ်အခန်းရဲ့လူတော့ကျွန်တော်လည်းသိချာမပြောတတ်တော့ဘူးဟာဘယ်အခန်းမှမသိလို့ဘယ်ဖြစ်မှာလဲဒီနောက်မှာအန်နီတာကရော်နယ်ကိုလှမ်းကြည့်ရင်ဟမ်နောက်စီမှာလည်းဖူးပြောင်လို့ပါလားကိစ္စမရှိပါဘူးအီဗန်ရဲ့သူနဲ့နဲ့မူးလာလို့ဖြစ်မှာပါကိုမမူးဘူးအန်နီတာရေစလုံးတစ်လုံးကိုအရေးခိုင်းအောင်စလုံးပေါင်းနေတပ်ပုံနေမမှားအောင်ရေးနိုင်ပါတယ်တကယ်ပါကိုမမှုပါဘူးခေါင်းနဲ့ရတော့ဗျာမူးနေတယ်အရက်မူးတာမဟုတ်ဘူးနော်ခေါင်းကိုက်ပြီးမူးနေတာအဲ့လိုမှမဟုတ်ရင်ဘယ်အခန်းရလဲဆိုတာကျွန်တော်ကောင်းကောင်းပြောနိုင်ပါတယ်ရော်နယ်ကသူကြုံခဲ့ရတဲ့အဖြစ်အပျက်ကိုပြန်ပြောပါတယ်ဒီနောက်သူတို့အားလုံးအတန်ကြာတိတ်ဆိတ်နေကြပါတယ်အန်နီတာဟာမျက်လုံးတစ်ဖက်ဖက်တောက်လာပြီးတော့လက်မှကင်ထားတဲ့ secret ကိုတေသားချမ်းမြေပေါ်ကိုလွှတ်ချပြီးခြေထောက်နဲ့နင်းချေလိုက်ပါတယ်။အင်ရှင်တထေးကြီးစာရူဖတ်ကသတင်းကိုစိတ်ဝင်စားနေတဲ့အတွက်အန်နီတာရဲ့လှုပ်ရက်ကိုမမြင်လိုက်မိတော့ပြီ။အန်နီတာကရော်နယ်အနီးကိုရှောက်လာပြီးတော့ဒူးထောက်ထိုင်လိုက်ပါတယ်။ရော်နယ်ရှင်ပြောတာကိုကျွန်မယုံပါတယ်။ဒါပေမဲ့ဒီအခန်းကျွန်မအခန်းတော့မဟုတ်ပါဘူးနော်။သူတို့အားလုံးဟာစာရူဖတ်ရဲ့စိတ်နေစိတ်ထားကိုသိပြီးဖြစ်ပါတယ်။ဒါကြောင့်မို့စာရူဖတ်တယောက်မျက်နှာကြီးမဲကအိနေပြက်နေခြင်းကိုသတိပြုမိကြပါတယ်နိုင်ရမမပကြီးကားတစ်ချက်မြင်နေဆိုအဲ့ဒီပကြီးကားဘာပကြီးကားလဲဆိုတာပြောပြစမ်းပါဟုတ်တယ်
မြင်လိုက်တယ်ထင်တာပဲပဇီကကောင်မလေးတယောက်ပန်းမွေးနေကိုကြည့်နေတဲ့ပုံပြနေ့စီပန်းလာပါလာတော့ကောင်းကောင်းမခွဲတတ်ဘူးအယောင်ကညူတူတူအယောင်နဲ့ဆွဲထားတာပဲစီပီယာအယောင်ဆိုပါတော့လေစာရူဖက်ကရော်နယ်ကိုစိုက်ကြည့်လိုက်ရင်ဒီလိုဆိုရင်တော့ငါ့အခန်းမဟုတ်ဘူးကွာငါ့အခန်းထဲမှာစီပီယာနဲ့ဆွဲထားတဲ့ပဇီကဆိုလို့တခုမှမရှိဘူးမင်းပြောတဲ့အတိုင်းသာမှန်ရင်တခန်းပဲကျန်တယ်ဒီတော့အဲ့ဒီခန်းကိုငါကိုယ်နဲ့တာဝန်ယူပြီးတွားနှုတ်ကြည့်မယ်မင်းနဲ့လေစာရူဖက်ရဲ့မျက်လုံးတွေက Daily Record သတင်းစာတိုက်ကသတင်းစာဆရာကွန်ညာရဲ့အခန်းတကားစီကိုရောက်သွားပါတယ်အခန်းတကားကိုတော့ခောက်ဆရာမလို့တော့အခန်းဟာတွန်းလိုက်ရုံနဲ့တကားကအသာလေးပွင့်သွားပါတယ်သူတို့၃ယောက်ကိုအခန်းထဲကတစုံတစ်ယောက်ကချောင်းမြောင်းကြည့်နေတယ်လို့တော့စိတ်ကထင်နေကြပါတယ်သူ့အချိန်မှာပဲကွန်ညာဟာအခန်းထဲကနေခက်တုတ်ထွက်လာပါတယ်သူ့ကိုကြည့်ရတာကလည်းခက်ကုတ်ကုတ်သပင်ကျိုးတို့ကျတဲ့နဲ့သတင်းစာဆရာရုံနဲ့နည်းနည်းမှမတူပေတာတာနာနာဆိုလို့ဝတ်ထားတဲ့ကုတ်အင်းကြီးနဲ့လေစည်းတို့သာရှိပါတယ်ရုပ်ကလည်းနည်းနည်းမှသာသနာနာမရှိအခြားသူတွေနဲ့ဆက်ဆံတဲ့အခါမှာလဲအောက်ကျတဲ့ဟန်သူ့ကိုကြည့်ရတာဧကန်းဆောင်ကတိုင်ကတ်နိုင်ကြီးလိုအလုံများလိုနေပါတယ်တစ်ဖက်သားခင်မင်တက်အောင်တော့လှုပ်တက်တဲ့အရေးချင်းမျိုးသူ့မှာရှိကြောင်းသိတာပါတယ်ကောညက်ကအပြင်ကိုထွက်လာပြီးတော့ကုတ်အင်းကြီးကိုဆွဲဆန့်ပြီးတဲ့နောက်မှာဝမ်းနေပါတယ်ဗျာဒီကဥလို့ပြောတာတွေကိုကျွန်တော်ကြားပြီးပြီအဲ့ဒါကျွန်တော်အခန်းကလည်းမဟုတ်ဘူးဗျာကျွန်တော်အခန်းစပွဲပေါ်မှာဆလိတ်တူတွေပြည့်နေတယ်ဆလိတ်ခွက်တွေရယ်နိုဘလင်းတပလင်းရယ်ပဲရှိတယ်ဗျမယုံရင်ဥရောလိုက်ကြည့်ကြပေါ့သူတို့အားလုံးလည်းတိတ်ဆိတ်နေကြပါတယ်ကောညာရဲ့အမှုရာဟာစိုးရိမ်တဲ့အမှုရာစာရူဖက်ကလေးနဲ့တင်းမာတဲ့လေတံနဲ့ဒါပေမဲ့ကောညာရယ်တယောက်ယောက်ခန်းတော့ဖြစ်ရမှာပေါ့ဒီအခန်းလေးခန်းအဖြစ်ဘသူအခန်းဖြစ်နိုင်အောင်မလဲအဲခန်းကြီးတစ်ခုလုံးတော့ဘယ်နဲ့လုပ်ပြီးပျောက်သွားနိုင်မှာလဲနေစမ်းမအောင်ငါပြောပါဦးမယ်တကယ်လို့ဟော်ရီကရော်နယ်ကအထင်မမှားဘူးဆိုရင်ပေါ့လေသူရှိစင်မှာရော်နယ်ကကျွန်တော်များမှားသလားတော့မပြောတတ်ပါဘူးဗျာတို့တို့ဝင်ပြောပါတယ်ဒါနဲ့ပဲစာရူဖက်ကမဟုတ်ဘူးလေဒီလိုတော့လည်းဘုံမခံနဲ့အမှန်ပြောရမယ်ဆိုရင်တော့မင်းပြောတဲ့ပကြီကားနဲ့ခက်စင်စင်ပကြီကားတစ်ခုတော့ငါအခန်းမှာရှိတယ်အဲ့ဒီပကြီကားရူဆယ်ဆွဲတဲ့မိမ့်မပြူနဲ့ပန်းပွင့်များဆိုတဲ့ပကြီကားပဲဒါပေမဲ့ငါပကြီကားစီစည်းနဲ့ဆွဲထားတဲ့ပကြီကားနေစမ်းမအောင်ကွာသူတိချာမေးပြရစီအောင်လူတယောက်တည်နေတာကိုတွေ့ခဲ့တယ်ဆိုတော့ဟုတ်မဟုတ်ရဲ့လားရော်နယ်ကဟုတ်မှန်ကြောင်းပြောဆိုနေစဉ်အပေါ်ဒက်ကနေဓာတ်လီကဆင်းလာတဲ့ကိုသူတို့ကြားလိုက်ပါတယ်ဒါပေမဲ့သူတို့ရှိမှရှိနေတဲ့သူတို့အထက်သုံးဓာတ်လီကမဟုတ်တိုက်တန်လျားအစွန်မှာရှိတဲ့အများသုံးဓာတ်လီကကြီးဖြစ်ပါတယ်တကားပွင့်လာပြီးတော့အဆောင်ကထိတ်လန့်တုန်လှုပ်တဲ့မျက်နှာနဲ့ဓာတ်လီကတွေကနေထွက်လာပါတယ်ဆရာကြီးကိုအစင်းစင်းတွေ့ရလို့ကျွန်တော်ဝန်တာလိုက်တာဗျာတကယ်လို့တိုက်ခန်းမှာအကြောင်းကိစ္စကြီးငယ်ရှိရင်ငါ့ကိုအကြောင်းကြားလို့ဆရာကြီးပြောထားတယ်မဟုတ်လားအမှန်ကတော့တော်တော်အရေးကြီးတယ်ဗျတက်လီကားထဲမှာအမိမသိလူတယောက်ပေးနေတယ်လို့အဆောင်ကပြောပါတယ်အလင်းရောင်ကထူသူရဲ့အပြာရောင်တန်ကလက်အုပ်ထုပ်ပေါ်ကို၎င်းတူထဲတဲ့မျက်မှန်ဆုံးပေါ်ကို၎င်းမိုးကအင်ကြီးပေါ်ကို၎င်းထိုးကြလျက်ရှိပါတယ်ဒါပေမဲ့မိုးကအင်ကြီးဟာအစင်းရောင်တော့မဟုတ်တော့ဘဲအတက်ပြန်ဖို့ပြီးသားဖြစ်နေပါတယ်ရော်နယ်ရဲ့ဘေးမှာကပ်ပြီးတော့တက်လီကားစီလိုက်ပါလာတဲ့အန်နီတာလဲရော်နယ်ရဲ့လက်မောင်းကိုဖြစ်ညှစ်ဆုပ်ကိုင်လိုက်မိပါတယ်အီဗန်ကကုန်းရွေးကြည့်မိအပြုမှာတော့ညဆောင်ပီယာဆန်ကအီဗန်ကိုလှမ်းဆွဲလိုက်ပါတယ်။သွားမကိုင်းနဲ့လေးဆရာလေး။ဟိုမှာတွေးနေနဲ့။ဘယ်မှာလဲဗျ။အီဗန်ကပြန်ပြီးတော့ပီယာဆန်ကမိကိုရောင်ရောဘာချမ်းမင်းမော်ကတွေးခွက်ကိုပြလိုက်ပါတယ်။ကျွန်တော်အထင်ပြောရမယ်ဆိုရင်တော့ယင်ဝါကိုဓာတ်ထိုးခံရတယ်ထင်တာပဲ။ဓာတ်ကိုတော့မတွေ့ရဘူးဗျ။ဒီနောက်မှာဆာရူဖက်ကရော်နယ်ဘက်ကိုလှည့်ပြီးမေးပါတယ်။အေးရော်နယ်မင်းတွေးခဲ့တဲ့လူတွေအလောင်းဆိုတာဒီလူလား။ရော်နယ်ကလည်းခေါင်းညှိပြလိုက်ပါတယ်။စာရူဖက်ဟာအတန်ကြာအမျှစဉ်းစားနေပါတယ်။အဲတခုတော့ရှိတယ်ဗျကျွန်တော်တွေ့တုန်းကသူ့မိုးကအင်ကြီးကပြောင်းပြန်လှန်ဝတ်ထားတယ်။ခုပါဖြစ်လို့အတဲဖြစ်နေလေတော့မသိဘူး။အန်နီတာကတော့နားကိုပိတ်ထားလိုက်ရင်းနဲ့မိုးကအင်ကြီးကအေးမကြီးပါဘူးရော်နယ်။ရှင်ဒီလူကိုသိသလား။ရှင်နဲ့မသိဘူးမဟုတ်လား။ဒီလိုမေးတော့ရော်နယ်ကလှန့်သွားပါတယ်။အန်နီတာမေးလိုက်ပုံကခတ်တူတူခတ်ယိုယိုမေးခြင်းဖြစ်တဲ့တိုင်အောင်သူမရဲ့မျက်လုံးတွေဟာအေးတကြီးမေးနေတယ်လို့ဖြစ်နေပါတယ်။အန်နီတာကမေးရင်လဲရော်နယ်ရဲ့လက်မောင်းကိုလှုပ်နေပါတယ်။ကောင်းထဲမှာတစ်စစ်စစ်ကြိုက်ခဲနေတဲ့တိုင်အောင်ရော်နယ်ကခရေးရေးလေးမှတ်မိတယ်လို့ရှိလာပါတယ်။ဒီလူနဲ့ကိုမသိပါဘူး။ဘလို့လို့ပြီးသိမှလဲ။ဒါနဲ့ဘာလို့အဲ့လိုမေးတာလဲ။ဘာမှမဖြစ်ပါဘူးရှင်။တို့အခိုက်မှာကောညာကဝင်ပြီးပြောပါတယ်။ဒီလူကျွန်တော်သိပါတယ်။ကောညာဟာတက်လီကအနီးမှာထိုင်ပြီးတော့အလောင်းကိုငုံကြည့်နေပါတယ်။ဒါပေမဲ့လက်နဲ့တော့မထိပ်ပြီ။ခဏကြာတော့ကောညာကသူ့ကိုယ်သူပင်ကောင်းစွာမထိန်နိုင်သူ့မျက်လုံးတွေဟာတစ်ဖက်ဖက်တောက်နေပါတယ်။လွန်ခဲ့တဲ့3ရက်ကပဲကျွန်တော်သူနဲ့တွေ့ဆုံမေးမြန်းခံလုပ်ခဲ့သေးတယ်။ဦးကတော့သူ့ကိုကောင်းကောင်းသိမှာပေါ့။
ဆာရူဖက်ကိုထိုးသွင်းလှမ်းမိလိုက်ပါတယ်ဒီတော့ဆာရူဖက်ကလည်းအလိုဗျာကျုပ်မသိပါဘူးဘလို့လုပ်ပြီးသိမှလဲဩဒါကအိမ်ပွဲစားကြီးရန်ဒော့ကလေးအမေရိကန်လူမျိုးခင်ဗျားတို့အားလုံးကြားဘူးကြမယ်ထင်တာပဲမြေတို့အိမ်တို့ကိုကြိုက်ပြီးဆိုရင်ငွေလန်ငင်းပေးဝယ်တတ်တဲ့သူတင်းချီတန်အောင်သူကြိုက်ပြီးဆိုရင်ငွေကိုလန်ငင်းပေးချေတာသူ့မျက်မှန်ကိုကျွန်တော်ကောင်းကောင်းမှတ်မိတာပေါ့မျက်စိမှုံလိုက်တာလည်းဈေးကွက်ကျနေတာပဲကျွန်တော်ကြားတဲ့အတိုင်းဆိုရင်ဆာရူဖက်နဲ့အယောင်းဝယ်ကိစ္စတစ်ခုလုပ်ဖို့အင်္ဂလန်ကိုရောက်လာတယ်လို့ကြားတယ်။အဲ့ဒါဟုတ်ရဲ့လားဦးလေး။ဒီလိုမျိုးတော့ဆာရူဖက်ကပြုံးလိုက်ရင်မောင်ရင်ကြားတဲ့သတင်းကမှားနေတယ်။မင်းပြောတဲ့အတိုင်းရန်ဒော့ဖ်ဆိုတာဟုတ်ပါတယ်။သူအင်္ဂလန်ကိုရောက်နေတယ်ဆိုတာလည်းကြောက်ကြတယ်။ဒါပေမဲ့ကြောက်နဲ့ဘာမှအယောင်းဝယ်လုပ်ငန်းမရှိဘူး။ခုမရှိသေးဘူးဆိုရင်လည်းဦးနဲ့အယောင်းဝယ်ကိစ္စလုပ်ဖို့သူကလာတာပဲဗျ။ဆာရူဖက်ကကလေးငယ်တစ်ယောက်ကိုလူကြီးတစ်ယောက်ကပြောတဲ့ဟန်မျိုးနဲ့ပြန်ပြောပါတယ်။မပြောတတ်ဘူးကောညာဟုတ်ချင်လဲဟုတ်မှာပေါ့ကဲပြရဆန်ကြီးသူ့အလောင်းကိုတက်လှေကားတဲ့မင်းတွေ့တယ်လို့ပြောတယ်နော်ပြောစမ်းပါအောင်ဘလို့တွေ့တာလဲဒီတော့ပြရဆန်ကပြောပါတယ်အဲ့ဒီတော့ကတက်လှေကားအောင်ဆုံးတက်မှာဗျဒါနဲ့ကျွန်တော်ကတက်လှေကားမှန်ပေါက်တဲ့ကနေအထဲကိုလှမ်းကြည့်လိုက်တော့ဒီလူတက်လှေကားတွေမှာလဲနေတာတွေ့တာပဲဒါနဲ့ဆရာကြီးစီကိုလာပြောမယ်ဆိုပြီးတက်လှေကားအပေါ်မောင်းလာခဲ့တယ်ပြရဆန်ကအပြင်ဘက်ရှိတက်လှေကားခေါ်တဲ့ခလုတ်ကိုညွှန်ပြပြီးတော့ကျွန်တော်အထက်မှာရှိတဲ့တယောက်ယောက်ကသူ့ကိုဒီအထက်ကိုတက်လှေကားနဲ့တင်လွှတ်လိုက်တယ်လို့ထင်တာပဲ။အောက်ကလာတာတော့မဟုတ်ဘူး။အပေါ်ကနေလာတာ။ဒါကျွန်တော်အထင်နော်။ဒီနေ့ညနေပိုင်းတော့ကသူအဆောက်အုံနဲ့လာတာကိုလည်းကျွန်တော်မြင်လိုက်သေးတယ်။ဟုတ်လား။ဘယ်အချိန်လောက်လဲ။ 17 နာရီလောက်တုန်းကထင်တာပဲ။ तू ကဘသူ့ကိုလာတွေ့တာလဲ။ဒီတော့ပီယာဆန်ကခေါင်းကိုယမ်းလိုက်ရင်ဆေးရှုပ်ရှုပ်နဲ့ဒီတိုက်ခန်းနေရလူတိုင်းနေနေတိုက်ခန်းနေမဟုတ်ဘူးဗျ။လူတန့်နေကိုငှားထားတာ။ဘုံနေတဲ့တိုက်ခန်းဆိုရင်တော့ဧည့်သည်လာရင်သူတွေ့ချင်တဲ့အိမ်ရှင်ကိုတယ်လီဖုန်းဆက်ပေးရတယ်။ဒါပေမဲ့ဒီမှာတော့ဧည့်သည်တွေကိုမေးလို့မကောင်းတဲ့အတွက်ကျွန်တော်တို့ကလည်းဘာမှမမေးတော့ဘူး။သူတို့ကအကူအညီတောင်းမှပဲကျွန်တော်တို့ကသက်ဆိုင်တဲ့သူစီကိုတယ်လီဖုန်းဆက်ပေးတာမျိုးလိုက်ပြပေးတာမျိုးလုပ်တော့တယ်ဗျ။ဒါမှမဟုတ်ရင်လည်းအလုပ်ကိစ္စတသက်လာတဲ့လူစိမ်းဧည့်သည်တွေဘာတွေကိုပဲလိုက်ပြပေးတော့တယ်။ဒီတော့သူဘသူစီလာလဲဆိုတာကျွန်တော်ကောင်းကောင်းမပြောတတ်ဘူး။အလေခံအတက်တဲ့ဓာတ်လီကားကြီးတဲ့ကိုဝင်သွားတာပဲကျွန်တော်သိလိုက်တယ်။ဒါဖြစ်လေသူဘယ်အထက်ကိုသွားတာလဲ။မသိဘူးဗျ။ဘာဖြစ်လို့လဲဒီအခါမှာရော်နယ်ကစိတ်အားထက်သန်စွာနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှအခန်းပြောင်းနေကြတယ်ဗျခင်ဗျားတော့သိမလားမစုံနိုင်ဘူးဒီတိုက်မှာခင်ဗျားအလုပ်လုပ်လာတာတော်တော်ကြပြီနော်အဲ့ဒီအခန်းနေတဲ့ကိုလည်းရောက်ဖူးတယ်မဟုတ်လားဥပမာဗျာဧကန်းနေတဲ့ကိုဆိုပါတော့ကျွန်တော်ထင်ပြောရမယ်ဆိုရင်တော့အခန်းတိုင်းလိုလိုကိုကျွန်တော်ရောက်ဖူးတယ်ထင်တာပဲဗျပီယာဆန်ကထူးထူးပြန်ပြောပါတယ်ကောင်းပြီလေပီယာဆန်ဒါလို့ဆိုရင်ကျွန်တော်တို့ဟောဒီလိုအခန်းတစ်ခန်းကိုလိုက်ရှာနေတာဗျတို့တို့ဆိုပြီးရော်နယ်ကသူတွေ့ခဲ့တဲ့အခန်းပုံစံကိုတတိယအကြိမ်ပြန်ပြီးပြောပြပါတယ်။ပီယာဆန်ရဲ့မျက်နှာဟာများစွာစိတ်ထိခိုက်တဲ့အတွင်ကိုဆောင်ရွက်ရှိနေပါတယ်။ရော်နယ်ရဲ့စကားဆုံးတဲ့အခါမှာပီယာဆန်လည်းခေါင်းကိုခါရမ်းပြီးတော့ဒီလိုဆိုရင်တော့အဲ့ဒီအခန်းကဘသူအခန်းမှမဟုတ်နိုင်ဘူး။ဆရာလေးပြောတဲ့အခန်းပုံစံမျိုးကဒီတိုက်ထဲမှာတခန်းမှမရှိဘူးဗျ။ဒီလိုနဲ့ပဲမနေ့လင်းအာကြီး၃နာရီခန့်မှာထိုလူတစုလိုဟာလည်းဆာရူဖက်ရဲ့အခန်းထဲမှာထိုင်ခဲ့ရှိနေပါတယ်။တယောက်မျက်နှာကိုတယောက်မကြည့်ကြပဲအမှုနဲ့ပတ်သက်ပြီးတော့လေသက်ဆိုင်ရာပလိတ်တို့ကစုံစမ်းစစ်ဆေးနေပြီဖြစ်ပါလေပလိတ်စာတင်တယောက်ဓာတ်ပုံဆရာတယောက်အုတ်ထုတ်မြင့်မြင့်ကြီးကိုစောင်းထားတဲ့ကိုလုံးကိုပေါက်ကြီးကြီးမျက်နှာချွတ်ချွတ်လူတယောက်တို့ကိုခေါင်းဆောင်လာတဲ့ခတ်သွက်သွက်စုံတော့ inspector တယောက်ဟာသူတို့အားလုံးထံကနေစစ်ချက်ကိုယူပြီးပြီဖြစ်ပါလေဒါပေမဲ့လေသူတို့စစ်ဆေးချက်တည်းဟာဘာမှထူးထူးခြားခြားတော့မပါဘူးရော်နယ်ကတော့နောက်တစ်ကြိမ်စိတ်ဆင်းရဲရပြန်ပါတယ်ဆာရူဖက်ရဲ့အခန်းထဲကိုဝင်လာတဲ့အခါမှာသူရောက်ခဲ့တဲ့အခန်းမင်းဖြစ်တယ်လို့ထင်လိုက်မိပါတယ်။တရေပြင့်အုပ်ထားတဲ့ကလထိုင်းမှန်အုပ်ထားတဲ့ဇပွဲပပူးရုပ်တွေစသည်တို့ဟာသူမြင်နေကြအိမ်မက်ထဲကအရာများနဲ့တူနေပါတယ်။ဘီရိုပေါ်မှာတော့ပကြီကားတကားကိုချိတ်ထားပါတယ်။သူပကြီကားဟာပန်းမွင့်များကိုငေးကြည့်နေတဲ့တငယ်မလေးတဦးရဲ့ပုံဖြစ်ပါတယ်။ဒီပကြီကားမဟုတ်ဘူးလား။အန်နီတာကထိုးသွင်းမေးလိုက်ပါတယ်။ပုံကတော့ပန်းမွင့်တွေကိုငေးကြည့်နေတဲ့ကောင်မလေးရဲ့ပုံပဲအတူတူပဲ။ဒါပေမဲ့ဒီအနေထားမျိုးတော့မဟုတ်ဘူး။ပြီးတော့ဒီပုံကစီစည်းနဲ့ရေးထားတဲ့ပုံ။အန်နီတာကသမင်လေးပြန်လှည့်ပြီးကြည့်လိုက်ပါတယ်။ပလိတ်တို့ရောက်မလာခင်သူမဟာအဝတ်စားများလဲလဲပြီးပြီဖြစ်ပါတယ်။မိတ်ကပ်ကလည်းလူသည်ထက်ပိုလို့ခတ်တူတူလိမ့်ထားတယ်လို့ရော်နယ်ထင်လိုက်ပါတယ်။ကဲပါရော်နယ်ပြီးပြင်လူတွေမလာခင်အန်နီတာကိုရှင်းရှင်းလင်းပြောစမ်းပါ။ရော်နယ်ပြောတာတွေကအမှန်တွေပဲလား။ဩအမှန်တွေပေါ့အန်နီတာရဲ့။ဘာလဲကိုပြောတာကိုမယုံလို့လား။အော်အန်နီတာဘာတိတာမှတ်လို့အန်နီတာကသာမှန်ရပြောစမ်းပါအဲ့ဒီလူကိုရော်နယ်များတတ်ခဲ့တာလားဟင်အန်နီတာရဲ့ထူစကားကိုရော်နယ်ကရှူးရှူးချာချာဖြစ်ပြီး
တစုံတရာပြန်ပြောမယ်အပြုမှာတော့အန်နီတာကရော်နဲ့ကိုအမြန်လှမ်းပြီးဟန့်တာလိုက်ပါတယ်။ဘာကြောင့်လဲဆိုတော့ဆာရူဖတ်၊ကော်နီယာနဲ့အီဗန်တို့ဟာအင်ဦးခန်းကနေဝင်လာတဲ့အတွက်ကြောင့်ဖြစ်ပါတယ်။သူတို့နဲ့အတူစုံတော့အင်စပက်တာနဲ့လိုက်ပါလာတဲ့ကိုလုံးခတ်တုတ်လူလည်းပါလာပါတယ်။တို့လူရဲ့အမိဟာဗိုလ်မှူးကြီးမတ်ဖြစ်မယ်လို့ထင်ပါတယ်။သူကလက်ကိုဝေယမ်းပြရင်းနဲ့ကျွန်တော်ကဒီလိုတရားဝင်လာတာမဟုတ်ပါဘူး။ဇပွဲရအပြန်မှာစုံတော့အင်စပက်တာဒေးဗစ်ဆန်နဲ့စကားပြောရအောင်ဆိုပြီးဝင်လာတာပါ။သူကလိုက်ခဲ့ဆိုတာနဲ့လိုက်လာတာပဲ။ဒီတော့ကျွန်တော်မိကူမိတာကိုမကြိုက်လို့ရှိရင်ရှင်းရှင်းပြောပါ။ဒါပေမဲ့ကျွန်တော်ကတော့စကော့တလန်ရဲ့မှာအမှုထမ်းနေတဲ့လူပါ။ဒီစကားကြတော့ကော်နီယက်ကကောက်ကျစ်စွာပြုံးလိုက်ပြီးတော့ဘုံမှုကြီးကိုကျွန်တော်သိပါတယ်ဗျ။ဘုံမှုကြီးကဒီသုံးကမဟုတ်လား။ဘုံမှုကြီးမက်ကခေါင်းကိုလေးနက်စွာညှိပြပါတယ်။အနောက်ရောက်ကိုအင်းကြီးရှည်ကြီးကိုဝတ်ထားပြီးအုတ်ထုတ်မြင့်မြင့်ကြီးတစ်လုံးကိုနောက်သို့ခက်လက်လန်ဆောင်းထားပါတယ်။စပင်ခက်ကြညာမျက်နှာဖောင်းဖောင်းချူတာနူးညံ့တဲ့မျက်လုံးပြပြတို့ရှိတဲ့အပြင်သူ့ကိုကြည့်ရတာဟာရုပ်ပြောင်စာအုပ်ထဲကဇက်လိုက်ကြီးတယောက်နဲ့တူနေပါတယ်။ဘုံမှုကြီးကအိုးကြီးကြီးဆေးတံကိုဖွာဆိုင်ရက်ရှိပြီးတော့သူ့ဆေးတံတောက်နေပုံဟာဆေးငွေများကိုပါဇက်ကရှူဆိုင်နေခြင်းမဟုတ်ပဲဥရဲကရှူဆိုင်နေတဲ့ပုံစံမျိုးဖြစ်ပါတယ်။ပုံစံကတော့အေးအေးဆေးဆေးပဲဖြစ်ပါတယ်။ဂျုံလုံးဂျုံကိုင်းမှုမေးတာပါ။ပြီးတော့ခင်ဗျားတို့အဖြစ်ကခက်ဆန်းဆန်းဆိုတော့ရုပ်တိရုပ်တာဘယ်လောက်ရှိမရှိဆိုတာစဉ်းစားကြည့်ရတာပေါ့။အကယ်၍ရွာတရွာကိုဝက်တွေဝင်ပြီးတောင်းချနေတယ်လို့သတင်းရရင်အဲ့ဒီသတင်းဟာယူသွနေတဲ့သူတယောက်ပြောတဲ့သတင်းလားမတော်တဆမှားယွင်းပြီးပြောတဲ့သတင်းလားလိမ်မိလွှင့်တဲ့သတင်းလားဒါမှမဟုတ်တကယ်အဖြစ်လားဆိုတာကျွန်တော်တို့အနေနဲ့စီစစ်ယူရတာပေါ့အဲ့လိုမစီစစ်ရင်ဘေးလူတွေမှာအလကားအချိန်ကုန်တယ်လေတခါတလေအဲ့လိုမဟုတ်မှန်သတင်းတွေကိုကျွန်တော်တို့မကြခဏရတတ်တယ်ဗျာအခုတော့ခင်ဗျားတို့အားလုံးကတညီတညွတ်တည်းထွက်နေကြတော့ဒီအဖြစ်ဟာနည်းနည်းထူးဆန်းတယ်လို့ကျွန်တော်ထင်တယ်ကျွန်တော်တွေမဟုတ်ပါဘူးစုံတော့အင်စပက်တာကြီးသူကလည်းဒီတိုင်းပဲယူဆနေတာပဲဒီတော့ခင်ဗျားတို့ကိုမေကွန်းနည်းနည်းလေးမေးရမယ်ဒီအခါမှာဆာရူဖတ်ကမေးပါကြိတ်တလောက်မေးပါမေးလိုက်တော့လည်းအမှုကိုဖြည့်ရှင်းရေးမှာပူပြီးလွယ်တာပေါ့အင်စပက်တာဒေးဗစ်ရှန်ဆိုတဲ့သူကလည်းလူတော်တယောက်ပါပဲဒီအခါမှာဘုံဘူးကြီးမက်ကအမှန်ပြောရမယ်ဆိုရင်တော့အင်စပက်တာဒေးဗစ်ဆန်ရဲ့အနေနဲ့ဒီပြဿနာကရှင်းပြီးသားဖြစ်သွားပြီဗျဘုံဘူးကြီးမက်ကထိုကဲ့သို့မျက်မှောင်ကျုပ်ပြီးပြောလိုက်ပါတယ်အားလုံးကလည်းတိတ်ဆိတ်နေပါတယ်ဘုံမှုကြီးမက်ရဲ့အမြဲတမ်းချူတာနူးညံ့တဲ့အတန်ထဲမှာတင်းမာတဲ့အောင်တဖြည်းဖြည်းပါလာပါတယ်ဘလို့ဘာဖြစ်တယ်ဖြည့်ရှင်းနေပြီဖြည့်ရှင်းပြီးသွားပြီဟုတ်လားကော်နီယက်ကမေးလိုက်ပါတယ်ဘုံမှုကြီးမက်ကရင်ကျေးတိမ်မွေ့စွာနဲ့ကဲဆာရူဖတ်ကစပြီးပြောရမှာပေါ့လေဆာရူဖတ်ဟာတေသူရန်ဒော့ကိုမသိဘူးလို့အင်စပက်တာကြီးကိုပြောပြပြီနော်အမှန်တော့ရန်ဒော့အင်္ဂလန်ကိုရောက်လာတာဆာရူဖတ်နဲ့တွေ့ဖို့လာတာပဲအဲ့ဒါလူတိုင်းသိတယ်ဗျဒီစကားကြတော့ဆာရူဖက်ကတုံ့ဆိုင်သွားပါတယ်ပြီးတော့ဆာရူဖက်ကသူ့ဘာကြောင့်လာတယ်ဆိုတာကျွန်တော်မသိဘူးဗျာဒီအပြင်ကိစ္စတွေလည်းပါခြင်းပါမှာပေါ့သူ့မှာကျွန်တော်တို့နဲ့တွေ့ဖို့အပြင်တခြားကိစ္စလေးတွေရှိလို့အင်္ဂလန်ကိုလာမယ်လို့အမေရိကကနေစာရေးလိုက်တယ်ဗျာခုအထိတော့ကျွန်တော်မတွေ့ရသေးဘူးကျွန်တော်လည်းသူ့ကိုတွေ့ဖို့မကြိုးစားသေးဘူးကိစ္စအတိတ်တော့မကောင်းတာဘူးဘာကိစ္စများလဲဗျာတနေရာမှာရှိတဲ့ကျွန်တော်မြေခွက်တစ်ခွက်ကိုဝယ်ခြင်းလို့ဗျာဘယ်နေရာဆိုတော့အရေးမကြီးပါဘူးတကယ်လို့ခင်ဗျားသိသိကျင်နေတယ်ဆိုရင်တော့ကျွန်တော်နှစ်ယောက်ချင်းပြောပါမယ်။ဒါနဲ့ဆာရူဖက်ကြီးအယောင်းမဲ့လုံမဲ့ကိစ္စကတော်တော်တန်ဖို့များလား။ဟုတ်ကဲ့4000လောက်တော့တန်မယ်ဗျ။ဒါဖြင့်လည်းသိတော့ကြီးကျယ်လာတဲ့အယောင်းဝင်မဟုတ်ပါဘူး။ဆာရူဖက်ကရောယောင်းမယ်လို့စိတ်ကူးတာလား။ကျွန်တော်ကတော့ယောင်းမယ်ပဲစိတ်ကူးထားတယ်။ဘုံမှုကြီးမတ်ရဲ့ခံငင်းငင်းမျက်လုံးတွေဟာဗီဒီယိုပေါ်မှာရှိတဲ့ပကြီကားစီကိုရောက်သွားပါတယ်။ဒီပကြီကားပေါ်ကမိမ့်မပြုံနဲ့ပန်းခွင့်များဆိုတဲ့ပုံဟာမက်ထရိုပိုလီတန်ရုပ်စုံမဂ္ဂဇင်းကနေသူ့ဆိုင်တန်ကူးဆွဲထားတာမဟုတ်လားဆာရူဖတ်ဟုတ်ပါတယ် CPR နဲ့ဆွဲထားတာပါတို့အခါချမှာပင်သတိထားမိသည့်နဲ့အားလုံးသူ့ကိုငေးကြည့်ကြပါတယ်သူ့ရဲ့စကားဟာသက္ကတာဝတ်သည့်နဲ့သူ့ဘာကြောင့်ထိုစကားကိုပြောကြောင်းဘယ်သူမှနားမလည်ကြပြီဟုတ်ကဲ့နောက်ထပ်မေးခွန်းတစ်ခုနှစ်ခုလောက်မေးပြရစီအောင်ခန်းစုံတစ်ခုမှမီးတို့ပါတို့အရေးပေါ်ကိစ္စဖြစ်လို့ရှိရင်အတူတူထွက်လို့ရတဲ့ထွက်ပေါက်တစ်ခုရှိတယ်မဟုတ်လားအဲ့ဒီကဆင်းသွားရင်နောက်ဖိဘက်ပန်းချံကိုရောက်တယ်လေဟုတ်ပါတယ်ဘာဖြစ်လို့လဲဒီတော့အဲ့ဒီအခန်းဆောင်နှစ်ခုရဲ့ရှေ့တက္ကမတွေဟာတော့အတူတူပဲမဟုတ်လားမဟုတ်ပါဘူးတော့ပေါက်တွေကတစ်မျိုးစီပါဟုတ်ပါပြီလေကျေးဇူးတင်ပါတယ်ဒီတော့ဆာရူဖတ်ပြီးပြီဆိုတော့ကျွန်တော်ကမစ္စတာကော်နီယက်ကိုမေးပြရစီမစ္စတာကော်နီယက်ကြီးခင်ဗျားအိမ်တော်နေလားခက်ဆော့ဆော့ပိုင်းအထိကော်နီယက်ဟာဘူမှုကြီးမက်ကိုမျှော်လင့်ချက်တကြီးစောင့်ကြည့်လျက်ရှိပါတယ်ပြင်းပေါက်မှန်ကိုခဲနဲ့ပြစ်ပြီးပြည့်ရန်ချောင်းနေတဲ့လမ်းမမှကလေးတစ်ယောက်ကိုသူကအလစ်ချောင်းနေခြင်းပုံစံဖြစ်ပါတယ်။
ยังคู่มาก่อนยากาเนี่ยมองก็เลยบีโร่จะน้องไอ้น้องไม่ใช่ดีบ่าวเบียเขาบ่าวแค่ยามาบ้านอาซูรุบารุอ๋อท่าดีละดีเมฆว่าเราตัวเลี้ยวเยี่ยเสียก้าวหน้าบีเบียอามันเบียวไอ้บุมูจีเอลีดันนี่มีบ่าวเนี่ยติดต่อมาก้าวมูเบียจะน้องรู้ใจกันมูเอ็นเดรนดาวเฟสต์แดงอาบุมูจีอยู่ก้าวก้าวตีบาร์เลยเช่นกันมีมูเนปัตตบีเดรนซาร์เรมาเดรนซาร์นาปาตัวเองแค่ยามาอยู่สูบเบียเมลูเจ๊งไงดีเรามาหูละดีเราจะน้องไปเปลี่ยนมีเบียสิจะน้องมาบ้านอาซูท่าดามาท่าดาไอ้น้องชีดามาชีดาเนี่ยกูเกิดสารในภาษาอังกฤษเลยก่อนยากาติโลพยามีบารีผู้มุจิเมตกาเลยลีนเนสวานเนตีสายนาบอบยาดีกามิสเตอร์เอนิดากาโอซูซามาโอขมิ้นลูกแก่ว่าบาลีจม้าเองแก่ลาบินเอลูลูบารีเอนิดากาเจ็บีพยามบอบารีตู้เย่บงาเซฟพอบพยามตัวเดนเน่ฮ่าฮ่าเป๊ะเป๊ะบารีเอนิดาฮากระทั่งเดลูมาไทมิโดเนี่ยยี่ทว่าเอาเย่เล่ชีบารีแต่จม้าเบลักไก่บัวกูทบีเนี่ยยี่มีกูตัวลูวันนี้บาร์เชนจะมาลุเองงานนี้อยู่ไล่เปลี่ยนในเมนคลีเดียวกันลูตั้งผู้ตะกุจูลในมาลาลุตัวเองมีวิโรกว่ากูเจมี่ดาบะทีข้ามาซารุเฟกอาดซงเดียเบียวมีพิมาผู้มุจิแมดกาวิ่งหันไล่ปีเอ็นดีดาเบียวบาร์เซโอมยาทั่วทุกเบียวไล่บาร์ทีรอเอ็นดีดากาตุมาเยสกากูเซบาร์จะมาตีตลาดส่วนใหญ่กูเข้มพิบาร์เอ็คังอาเปียวมาพิมาตัวในมาบูเอ็งงานจะชูรอจะมากูเรียนเปลี่ยนมีลาเปลี่ยนท่าบาร์อาคันไหนมาเสียงเปลี่ยนกระทั่งบีโรดีท่าร่าเลยแต่ปงสันเนี่ยบ่าวเองอาคันทุกคนเนี่ยทุกคนคุยในน้าสูรุปจีการเนี่ยมีเอาสาวนู่สาวเส้นเท้าดูไอ้ลูกตีพ่อพี่ซีดีเราไปกว่าเลยพี่พี่ซีดีเราทำเนี่ยทำเนี่ยด้วยจังสีลูกยามาเลยเขาบ่าวเองอันนี้ด่าลูกแต่ทำไมไอ้ลูกแต่ปีกาจะเฉลี่ยมาเบ้ไอ้ดิอาคันร้อนเนี่ยยาวตัวเลยทีเราลูกแต่ทำไมเลยพาลูกยามมาตีพี่นี่ด่าบ่ตู้คันเนี่ยเราจีเนี่ยแต่ละมีนี่เดือดสูรโรเน่เลยตู้ข้างก็งอกมามีมาบ่ถ้าพี่แม่ลูกแต่ตมาโรเน่กูย้ายไปแล้วเปลี่ยนข้ามาซวยทุบชาตาไล่เลยแล้วรถดัลลี่กันเนี่ยเอาทักกูเตะตัวเลยพี่รอตู้ข้างเปลี่ยนมีตู้ข้างเส้นเปลี่ยนเดียวเช็ดเช็ดเปลี่ยนไปไล่เลยทีนั้นรถตู้ข้างแล้วตู้เด็กข้ามาหอบผู้สุดเรียบปงจำอยู่เนี่ยเอซีซีไทยนี่ไล่ด่าบ่เอานี่ตายไม่น่าหานี่เยี่ยเลี้ยชีนี่บาร์เลยปู่มุจิแม่ก็ฮันจ่าเลยพี่อาถ้าจะมุดดีกี่สาวเขมียาเปลี่ยนไหนมาล่ะลูกเจ้าရှင်ပြောတာကိုကျမနားမလည်ဘူးရှင်။ဩခင်ဗျားပြောသူလူတက်သမားဟာအခန်းကိုပြန်ပြီးတော့ပြင်ထားတယ်ဆိုတာမဖြစ်နိုင်ဘူးဗျ။ခင်ဗျားပြောတဲ့အတိုင်းဆိုရင်ပြင်ထားတဲ့အခန်းတွေတဲ့ကိုဘယ်သူမှမရောက်ဘူးလို့ဖြစ်နေတယ်။ပြီးတော့လူတက်သမားကညာကြီးမင်းကြီးမှာမိအုပ်ဆောင်အစ်တီစာအုပ်စင်တောက်တွေပကြီးကားတွေကိုလိုက်ရှာရအောင်လို့ဖြစ်နေပြီ။အဲ့ဒါတော့ဘယ်ဖြစ်နိုင်မှာမလဲ။မဖြစ်နိုင်ဘူး။ဟုတ်လားရှင်။ဘုံမှုကြီးမက်ကမျက်နှာထားတီတီနဲ့ပြန်ပြောပါလေ။လူတက်သမားအခန်းတူတစ်ခုကိုလှောက်ထားရမယ်ဗျ။အဲ့ဒီအခန်းထဲမှာမိအုပ်ဆောင်အစ်စ်စာအုပ်စင်ထောက်အစ်စ်နာမည်ကျော်ပကြီးကားပုံတူနဲ့ကလကအစ်စ်တွေကိုလည်းပြင်ထားတယ်ဗျလူသက်သမားကရန်ဒော့ကိုအဲ့ဒီအခန်းအစ်စ်ထဲမှာလက်ခံတွေ့ဆုံတယ်အဲ့ဒီအခန်းမှာပဲရန်ဒော့ကိုတက်ပြစ်လိုက်တယ်အဲ့ဒီနောက်မှာအဲ့ဒီပစ္စည်းတွေကိုတခြားမှာဖျောက်ဖျက်ပစ်လိုက်တယ်ရော်နေရောက်သွားတယ်ဆိုတဲ့အခန်းကသူပြင်ဆင်ထားတဲ့အခန်းအတုပဲဗျဒါကြောင့်ဘယ်အခန်းရဲ့လူကောင်းကောင်းမမှတ်မိပဲဇဝေဇဝါဖြစ်နေတာပေါ့ဘာကိုမမှတ်မိတာလဲရော်နေကဝင်မေးပါတယ်ဘုံမှုကြီးမက်ကတည်ငြိမ်စွာနဲ့ခင်ဗျားဧကန်ကိုခင်ဗျားမမှတ်မိပဲဖြစ်နေတာဗောအရက်မမူးဘူးဆိုရင်လည်းခင်ဗျားကအခန်းမှားဝင်ကောင်းဝင်မိမှာပဲဒါပေမဲ့ခင်ဗျားရှမ်ပိန်တွေတောက်ထားတော့ကို့ပဂတိညံရဲ့စိတ်ဆော်ချက်အရာကို့အခန်းထဲကိုပဲကိုကတန်းပြီးဝင်တယ်မမူးရင်တော့မှအပြင်အစင်မတူလို့အခန်းမှားသလားတွေးအောင်ပါလိမူးနေတော့ဘာမှမတွေးနိုင်တော့ခင်ဗျားအသိစိတ်ကခင်ဗျားအခန်းအမှန်ကိုပဲတည့်တည့်ဝင်သွားတာဖြစ်ရှင်တော့လူသက်သမားကခင်ဗျားရဲ့အခန်းကိုလူသက်ဖို့အတွက်ပုံစံအစင်းရည်တွေကိုပြောင်းပြီးတော့အသုံးပြသွားတာပဲတို့ခိုက်မှာအခန်းထဲတွင်ဒကမာကြီးနှစ်ပေါက်ရှိတဲ့အနက်ဒပေါက်စီကနေယူနီဖောင်းပေါ်ပလေးတစ်ယောက်စီဝင်လာကြပါတယ်ဘုံမှုကြီးမက်ကအချက်ပြလိုက်တော့အင်စပက်တာဒေးဗစ်ဆန်ဟာရှေ့ကိုတိုးလာပါတယ်ကဲမစ္စတာအီဗန်မစ္စတာရန်ဒော့ကိုတတ်မှုနဲ့ခင်ဗျားကိုဖမ်းရလိမ့်မယ်ခင်ဗျားပြောတဲ့စကားတွေကိုရေးမှတ်ထားပြီးရုံးတော်မှာတက်တည်ခံအဖြစ်တင်မယ်ဆိုတာကိုလည်းခင်ဗျားကိုကျွန်တော်သတိပေးလိုက်မယ်နောက်တနေ့မှာဆာရူဖက်ရဲ့အခန်းကိုရောက်လာတဲ့အခါမှာတော့ဘုံမှုကြီးမက်ကအမှုကရှင်းပါလေဗျဈေးထဲမှာလိမ္မော်သီးခိုးတဲ့ကလေးကိုဖမ်းရတာကမှဒီအထက်ခက်ချင်ခက်အောင်မယ်အဖြစ်ပြက်ကဒီလိုလေဗျအီဗန်ကဆာရူဖက်ရဲ့လူယုံတော်ဆိုတော့ဆာရူဖက်ရဲ့အလုပ်ကိစ္စနဲ့ပတ်သက်တာတွေကိုအကုန်သိတယ်ဒီတော့အီဗန်ဟာလိန်လယ်မှုတစ်ခုကိုလုပ်ဖို့ကြိုးစားတယ်လိန်လယ်မှုနော်ဟောဒီကဆာရူဖက်ကမနေ့ကမန်ချက်စတာကိုသွားဖို့ရှိတယ်အဲ့ဒီမှာတပတ်လောက်နေဖို့အစီအစဉ်ရှိတယ်လေဒီအကြောင်းကိုရော်နေတောင်သိသေးတယ်မဟုတ်လားတကယ်လို့ဆာရူဖက်ကခရီးသွားရင်ဆာရူဖက်အခန်းအားနေမယ်အဲ့ဒီမှာနေအီဗန်ကဆာရူဖက်ဟန်ဆောင်ပြီးရန်ဒော့ကို
စာရူဖတ်ရဲ့အခန်းကိုချိန်တယ်။ဒီည7နာရီဒီဒီအခန်းကိုလာခဲ့ပါဗော။အလို့ကိစ္စစကားပြောရအောင်လို့မှားတယ်။ပြီးတော့ဒီညနေမှာမန်ချက်စတာကိုသွားစရာရှိတယ်။တကယ်လို့သွားပြစ်ခဲ့ရင်လဲအတွင်းရေးမှုကလိုအပ်တဲ့စာချုပ်စာတမ်းတွေကိုပြင်ဆင်လိုက်မယ်လို့ရန်ဒော့ကိုပြောလိုက်တယ်။ဒီနောက်တော့လွဲပါတယ်။အီဗန်ကစောစောကပြောတဲ့အရေးပေါ်တကားပေါက်ကနေပြီးစာရူဖတ်ရဲ့အခန်းထဲကိုဝင်လာတယ်။သူကစာရူဖတ်ရဲ့အတွင်းရေးမှုတယောက်အနေနဲ့စကားပြောမယ်။ရန်ဒော့ဆိုတဲ့လူကလည်းအယောင်းဝယ်ကိစ္စဖြစ်ရင်တန်းနဲ့ချီပြီးလုပ်ရတယ်လုပ်ငန်းပဲဖြစ်ဖြစ်ငွေလက်ငင်းချိတယ်ဒီတော့အီဗန်ကအယောင်းဝယ်စာချုပ်အတုကိုပေးပြီးငွေကိုယူထားလိုက်မယ်ရန်ဒော့အနေနဲ့ကလည်းဘာမှသင်္ကာမကင်းဖြစ်စရာမရှိတော့ဘူးလေစာရူဖတ်ဒီအခန်းမှာနေတယ်ဆိုတာကိုရန်ဒော့သိပြီးသားပြီးတော့ပကြီးကားနဲ့တွဲလျက်ရှိတဲ့စာရူဖတ်ရဲ့ပုံကိုမကြာခဏမြင်မှုပြီးသားမဟုတ်လားညဆောင်ပီယာဆန်ကိုမေးရင်လေအဲ့ဒီအခန်းကိုတန်းပြီးလိုက်ပို့မှာပဲညဆောင်ကစာရူဖတ်မရှိဘူးမန်ချက်စတာကိုသွားတယ်လို့ဆိုရင်တော့စာရူဖတ်ရဲ့အတွင်းရေးမှုရှိသလားသူနဲ့စကားပြောမယ်ဆိုပြီးရန်ဒော့ကအပုတ်ခိုင်မှအသေးချာပဲဒါပေမဲ့စာရူဖတ်ကမန်ချက်စတာကိုမသွားပြတဲ့အခါကျတော့လိန်လေဖို့လုပ်တဲ့အီဗန်အဖိုးကကြွားကြသွားတာပေါ့စာရူဖတ်ကညနေပိုင်းကျမှမသွားပြတော့ဘူးဆိုပြီးစိတ်ပြောင်းသွားတာကိုဒီတော့အီဗန်အဖိုးသူ့စီမံကိန်းကိုအကောင့်ထဲပို့ဖို့ခက်သွားတယ်ရန်ဒော့ကလည်းညဆိုရင်လာတော့မှလေဒါပေမဲ့အီဗန်မှာကလည်းပတ်စံသိပ်အသုံးလုပ်နေတယ်အဲ့ဒါမရလို့မဖြစ်ဘူးဒီရင်အီဗန်ကစီမံကိန်းကိုတမျိုးပြောင်းလိုက်တယ်စာရူဖတ်ကသူ့အခန်းမှာရှိနေမှာဆိုတော့စာရူဖတ်ရဲ့အခန်းကိုသုံးလို့မရတော့ဘူး။ဒါပေမဲ့အခန်းထဲကအပြင်အစင်အပလောက်ကလွဲပြီးကျန်တာတွေအလုံးတူနေတော့လေ။စာရူဖတ်ရဲ့အခန်းနဲ့တူအောင်အခန်းတစ်ခန်းကိုအမြန်အတုလုပ်ထားလိုက်တယ်။ရန်ဒော့ကိုအဲ့ဒီအခန်းကိုရောက်အောင်ခေါ်နိုင်ရင်ကျန်တာဘာပြဿနာမှမရှိတော့ဘူး။စာရူဖတ်ရဲ့အခန်းပုံစံမျိုးဖြစ်အောင်အတွင်းကအပြင်အစင်တွေကိုပြောင်းလိုက်ရုံပဲ။ရန်ဒော့ကည7နာရီမှာရောက်လာမှာဆိုတော့အီဗန်ကတူနေတဲ့အခန်းတကားကိုအသာပဲဖွင့်ထားလိုက်တယ်။ပြီးတော့စာရူဖတ်ရဲ့အခန်းနဲ့တူအောင်ပြင်ထားတဲ့သူ့အခန်းထဲကိုခေါ်သွားတယ်။အခန်းရှိရနံပါတ်ကလေးတွေကခက်တိတိလေးတွေလေ။ရန်ဒော့ဆိုတဲ့လူကခင်ဗျားတို့သိတဲ့အတိုင်းမျက်စိကခတ်မုံမဲမဟုတ်လား။ပြီးတော့အီဗန်ကသူနဲ့ရော်နယ်တို့ငှားနေတဲ့အခန်းထဲကိုရန်ဒော့ကိုခေါ်သွားတယ်ဗျာ။ဒီအခါမှာအန်နီတာကဝင်ပြောပါတယ်။ဟုတ်တာပေါ့။အဲ့ဒီညရော်နယ်ကလည်းလူပြိုပါတီကိုရောက်သွားတယ်မဟုတ်လား။ထုံးစံအတိုင်းဆိုရင်နိုင်ပြန်နှစ်ချက်သုံးချက်လောက်ကြာမှပြန်လာမှာလေ။ဒီတော့အီဗန်ဖို့အခွင့်ကောင်းရသွားတာပေါ့ဒါပေမဲ့ရော်နယ်ကခါတိုင်းလိုမူးအောင်မတော့ပဲဆော့ဆော့ပြန်လာတော့ဒီမှာတင်သူနဲ့ပတ်ပင်တူတာဖြစ်မှာပေါ့ရော်နယ်ကလည်းညီးတန်ဖြင့်ဝင်ပြောပြန်ပါတယ်ဒုက္ခပါပဲဗျာအီဗန်ကလူသက်သမားပေါ့ဟုတ်လားကျွန်တော်ဖြင့်ဘယ်နဲ့လို့မှမယုံနိုင်ဘူးဗျာဒီတော့ပုံမူကြီးမက်ကအစတော့ကတော့တတ်ဖို့မယူရပါဘူးငွေလိန်ယုံတော့ပါပဲဒါပေမဲ့ရန်ဒော့ကတခုခုတင်ငါမကင်းဖြစ်သွားတယ်လေသူတင်ငါမကင်းဖြစ်တယ်ဆိုတာလည်းပြောင်းပြောတယ်ဒီမှာရင်အီဗန်ကရန်ဒော့ကိုတတ်ပစ်လိုက်တယ်။ရန်ဒော့ကဘာကိုကြည့်ပြီးတော့သင်္ကာမကင်းဖြစ်လဲဆိုတာသိရလား။စိုးစမ်းပါဦး။အီဗန်ကမျက်စိဟာအယောင်ကန်းနေတဲ့မျက်စိပြ။အယောင်လေးကိုမှန်မှန်ကန်ကန်မခွဲတတ်ဘူး။ခုကျူးလွန်တဲ့ရာဇဝတ်မှုဟာအစတည်းကကိုကအယောင်ကန်းတဲ့လူတစ်ယောက်ကြံ့စည်တဲ့ရာဇဝတ်မှုဆိုတာထင်ရှားနေတယ်။တခြားအောင်မကြည့်နဲ့လေ။ဟောဒီကမစ္စတာကောညာဝတ်စာထားပုံကြည့်။ရှက်အင်ဂျီလိုဘောင်းမီလိုလေစီလိုအယောင်ရွေးပုံကဘာမှပြောစရာမရှိဘူး။အားလုံးအဆင်ပြေတယ်။သူ့မှာအိမ်တော်မရှိဘဲနဲ့ဒီလိုအဆင်ပြေအောင်ရွေးနိုင်နေဆိုတာအယောင်မှမှန်ကန်ကန်ရွေးတတ်တဲ့မျက်စိရှိလို့ပေါ့ဒါပေမဲ့အီဗန်ကျတော့အယောင်ကိုလုံးလုံးမခွဲနိုင်ဘူးအလောင်းကြီးကိုတက်လီကားနဲ့တင်ပေးလိုက်လို့အပေါ်ရောက်လာတော့အီဗန်ကအလောင်းသားကိုကတ်ကြည့်တယ်ဒီတော့ညဆောင်ပီယာဆန်ကအလောင်းသားကိုမကတ်နဲ့သွေးတည်းလို့ပြောလိုက်တော့အီဗန်ကသွေးခွက်ကိုမမြင်ဘူးလေဘယ်မှာလဲလို့မေးလိုက်တော့ခင်ဗျားတို့သတိထားမိလိုက်တယ်မဟုတ်လားမေးလို့သာမေးတယ်အပြာရောင်ရဘာကျန်းကင်းပေါ်မှာသွေးခွက်ကြီးကရဲလို့ဗျာအယောင်ကန်းနေတဲ့လူတွေကအနီအောင်အစိမ်းနဲ့အဝါအောက်ခံနေပေါ်ကလွဲရင်ကျန်တဲ့အယောင်တွေပေါ်မှာမခွဲတတ်ဘူးဗျဒါကြောင့်မို့ရန်ဒော့ရဲ့မိုးကအင်ကြီးကိုသူပြောင်းပြန်ဖို့ပေးလိုက်မိတာပေါ့ရန်ဒော့ဟာအခန်းထဲရောက်နေတာနဲ့မိုးကအင်ကြီးနဲ့အုတ်ထုပ်ကိုချွတ်တယ်အီဗန်ကရန်ဒော့ကိုမောင်းချတာနဲ့ထိုးတတ်ပြီးမိုးကအင်ကြီးပြန်ဖို့ပေးလိုက်တယ်မိုးကအင်ကြီးကချုပ်ရိုးမပါတဲ့အင်ကြီးဆိုတော့အတွင်းကအစိမ်းရောင်နဲ့အပေါ်ကအဝါရောင်သူမခွဲနိုင်ဘူးဟော်ဒီကရော်နယ်ကသူ့အခန်းတော်ကိုဖွင့်ပြီးဝင်လာတယ်ဒါကြောင့်ကျွန်တော်တို့အချင်းပြစ်တဲ့အခံကိုရှာလို့မတွေ့ဖြစ်နေတာပေါ့တော့များဘလောက်တူတူတော့တူဆိုတာလဲဘယ်တော့မှမရှိနိုင်ဘူးဗျဒီမှာဟော်ရီယာအန်နီတာကလည်းဒီအခန်းထဲကိုရန်ဒော့မြင်သွားတာကိုမြင်လိုက်တယ်ဒါပေမဲ့ဒီကိစ္စမှာရော်နယ်များဖြစ်နေမလားဆိုပြီးတော့အန်နီတာကလည်းစိုးရိမ်နေတယ်ဒါကြောင့်မို့သူ့ရည်စားကိုကာကွယ်ခြင်းလို့ဘယ်အခန်းမှမသိသလိုလုပ်နေတာလေဟုတ်တယ်မဟုတ်လားဟုတ်ပါတယ်ရှင်အန်နီတာကလည်းဟုတ်မှန်ကြောင်းပြောပါတယ်ဘူမူကြီးမက်ကဆက်ပြောပါတယ်ရော်နယ်ကကုတ်အင်ကြီးကိုပြောင်းပြန်လှန်ဝတ်ထားတယ်ဆိုတာကိုပြောတာအီဗန်ကကြာတော့မိုးကအင်ကြီးကိုသွားပြီးအတက်ပြန်ဝတ်ပြလိုက်တယ်အမှန်ကတော့အီဗန်ခင်ဗျားကိုဒဏ်ရာအနာတရားဖြစ်အောင်လုပ်ချင်တဲ့ရည်ရွယ်ချက်တော့မရှိဘူး
ဒါပေမဲ့သူလည်းမတက်နိုင်ဘူးလေခင်မားကမျက်မြင်တက်တည်ဖြစ်နေတော့ခင်မားကိုရိုက်လိုက်ရတာပေါ့ပြီးတော့မလွယ်ပေါက်ကနေပြီးနောက်ဖေးပန်းညံတွေကိုဆင်းသွားတယ်အဲ့ဒီမှာသူစောစောကဆာရူဖက်အခန်းနဲ့တူအောင်လှုပ်ထားတဲ့ပစ္စည်းတွေကိုဖျောက်ဖျက်ပစ်လိုက်တယ်ဒါပေမဲ့သူမှားသွားတာကပတ်စံတွေနဲ့မောင်းချတာကိုချက်ချင်းမဖျောက်ဖျက်လိုက်နိုင်တဲ့ကိစ္စပဲဗျာကျွန်တော်တို့လူတွေရှာကြည့်တော့သူ့ကိုယ်ပေါ်မှာအဲ့ဒီပစ္စည်းတွေကိုတွားတွေ့ရတယ်ပန်းညံတွေကပြန်တက်လာတော့အလုတ်ကပြန်လာတယ်လို့ဘာလို့လို့နဲ့ဘဟုတက်လီကားကြီးကနေပြီးတော့တက်လာခဲ့တယ်အခန်းထဲမှာခမရသတိမိတ်နေတာသူတော်တော်လေးစိုးရိမ်သွားတယ်ဗောလေအားလုံးကလည်းတိတ်ဆိတ်နေကြပါတယ်ဒီနောက်မှာဆာရူဖက်ကနေစမ်းမအောင်ဗျာအယောင်ကန်းတာနဲ့ဒီအမှုနဲ့ဘလို့များပတ်သက်နေလို့လဲလူသက်သမားအယောင်ကန်းနေဆိုတာခမရဘယ်နဲ့လုပ်ပြီးသိတယ်လဲပုံမှုကြီးမက်ကဆာရူဖက်ကိုစိုက်ကြည့်ပြီးခေါင်းကိုရမ်းလိုက်ပါတယ်ပြီးတဲ့နောက်မှာကုတက်တိမရှင်းသေးဘူးလားအဲ့ဒီအယောင်ကန်းတာကြောင့်ရန်ဒော့ဖ်ကလည်းသူ့ကိုသင်္ကန်းမကင်းဖြစ်သွားတာဗျာကျွန်တော်တို့ကလည်းအဲ့ဒါကြောင့်သူမှန်းသေးတာရန်ဒော့ကပကြီတို့ဘာတို့ကိုတိတ်ဝါသနာပါတဲ့သူမဟုတ်ဘူးဒီတော့အီဗန်အသာမိမပြုံနဲ့ပန်းမွေများဆိုတဲ့ပကြီကားကိုအယောင်နဲ့သာချိတ်ထားရင်အတူလားအစ်စ်လားဆိုတာကိုရန်ဒော့ခွဲခြားသိမှာမဟုတ်ဘူးအခုတော့အီဗန်ကစီပီယာနဲ့ရိုက်ထားတဲ့ပကြီကားကြီးကိုမဂ္ဂဇင်းကစုပ်ပြီးချိတ်ထားလိုက်တယ်ဗျာအဲ့ဒါအီဗန်ရဲ့အမှားပဲရန်ဒော့ကမျက်စိတော့မှုံမိမယ်အယောင်တော့ခွဲခြားသိတယ်ဒါပေမဲ့အီဗန်ကမျက်စိမှုံတဲ့လူနဲ့တောင်ခွဲကြတိတာနိုင်တဲ့အမားတစ်ခုကိုလှုပ်လိုက်တယ်ဗျာအဲ့ဒါကတော့အယောင်ကိစ္စပဲအီဗန်ဟာအယောင်ကန်းတဲ့လူဆိုတော့စီစေးပကြီကားကိုမဂ္ဂဇင်းထဲကစုပ်ပြီးချိန်ထားလိုက်တယ်လေအဲ့ဒါသူ့ရဲ့အမားပေါ်ဗျာအရှိန်မသိအယောင်မသိလို့အမိရတဲ့ဘာသာပြန်စုံတော့ဇလန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျနောက်ထပ်ဇလန်းလေးတစ်ပုဒ်ဖြစ်တဲ့သူ့နယ်လားကို့နယ်လားလို့အမိရတဲ့ဇလန်းလေးကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်ခင်ဗျဆက်ဆောင်စုံတော့ကအယ်ဘတ်ကင်ပီယန်ဖြစ်ပြီးတော့အင်္ဂလိပ်စာရေးဆရာမာဂျရီအယ်လင်ဟန်ရဲ့ဝတ္ထုတို့တပုတ်ဖြစ်ပြီးစုံတော့ဝတ္ထုတို့ကောင်တပုတ်ဖြစ်တယ်လို့ဆိုကြပါတယ်ထိုနေ့ညကလန်ဒန်မှာအလွန်ပဲပူအိုက်ပါတယ်မြို့ထဲမှာရှိတဲ့ကျွန်တော်တို့ပကြီးစတူဒီယိုအမိုးကကောင်းကင်ဘောက်ကြီးကိုဖွင့်ပြီးတော့အိတ်ကြရပါတယ်ချက်ခိုးတွေအောက်ကိုလွင့်ကျလာတဲ့အချိန်လေရရင်တော်ပြီလို့သဘောထားပြီးအမိုးကောင်းကင်ဘောက်ကိုဖွင့်ရခြင်းပဲဖြစ်ပါတယ်လန်ဒန်တမျိုးလုံးအိုက်ဆက်ဆက်ကြီးဖြစ်လျက်ရှိတာမို့တော်တော်နဲ့တော့အိတ်မပြောနိုင်ကြပြီ။အစောပိုင်းထုံညနေပိုင်းသတင်းစာတွေမှာလူတက်မှုအကြောင်းကပါပြီးပြီဖြစ်ပါတယ်။ညနေ3နာရီသတင်းစာရောက်လာတဲ့ကထိုအကြောင်းကိုကျွန်တော်ကဖတ်ပြီးပါပြီ။ကျွန်တော်ကသတင်းစာကိုပြင်းပြင်းရီရီဖတ်နေပါတယ်။မျက်ခွန်တွေလေးပြီးတော့အိတ်ချင်နေတာမို့ပုံနှိပ်စလုံးများဟာဝတ်တူဝါတာဖြစ်နေကြပါတယ်။လူတက်မှုအဖြစ်ပြက်ကထူးထူးဆန်းဆန်းတော့မဟုတ်ခိုက်ရိုးရိုးဟုကျွန်တော်ကထင်ပါတယ်။တစ်ဝက်လောက်ဖတ်ပြီးတဲ့အခါမှာကျွန်တော်လည်းသတင်းစာကို Elbert Kimpian ထံသို့ပြစ်ပေးလိုက်ပါတယ်။ Elbert Kimpian ကနေ့လယ်စာစားရင်ပြန်လာရင်အပူချိန်ပြင်းတာမို့ကြောင်ထဲမှာညိန်ပြီးတော့ထိုင်နေပါတယ်။မျက်မှန်နောက်ကသူ့ရဲ့မျက်လုံးတွေဟာမျက်တောင်တစ်ဖက်ဖက်ခန့်နေပါတယ်။သတင်းစာထဲမှာကထိုလူတက်မှုကို Code Code တနက်ပြစ်မှုလို့ခေါင်းစဉ်တက်ကြပါတယ်။အချက်လက်များကလည်းရှင်းလှပါတယ်။ထိုနေ့မနေ့စောစောတနင်္လာလောက်မှာလန်ဒန်မြို့အရှိမြောက်ပိုင်း Vacation Land တစ်လျှောက်မှာတော့တာဝန်ကျနေတဲ့ပလိတ်တယောက်ဟာလူတယောက်တရင်တရင်နဲ့ရှောက်လာပြီးလမ်းပေါ်မှာလဲကျသွားတာကိုမြင်လိုက်ပါတယ်။ထိုညဟာပူအိုက်တဲ့အတွက်အပူချိန်ကြောင့်မူးမိတ်လဲသွားခြင်းဖြစ်တယ်လို့ထင်ပြီးတာဝန်ကျပလိတ်သားကထိုလူရဲ့လဲစည်းကိုဖြုတ်ပေးပြီးတဲ့နောက်လူနာတင်ကားတစ်စီးကိုလှမ်းခေါ်လိုက်ပါတယ်။ဒါပေမဲ့လူနာတင်ကားရောက်လာတဲ့အခါမှာတော့ထိုလူဟာအသက်မရှိတော့တဲ့အတွက်အလောင်းကိုယင်ခွဲယုံသူယူသွားရပါတယ်။ပခုံးညှက်ရိုးနှစ်ဖက်ကြားမှာတနက်မှန်ပြီးတည်ဆုံသွားခြင်းဖြစ်ပါတယ်။ကြီးစံဟာကိုယ်ထဲကိုဝင်သွားပြီးတော့လဝဲပတ်အစုပ်ကိုဖောက်ထွက်သွားပါတယ်ဒီနောက်တော့နှလုံးကိုဖြတ်သွားပြီးခန္ဓာကိုယ်ရင်ယိုးကြဲမှညှက်နေပါတယ်ဒါပေမဲ့ပလိတ်ကဘာသာမှမကြားရတာမို့အတန်တိတ်ကရိယာတက်ထားတဲ့တနက်နဲ့ခံလန့်လန့်ကနေပြီးပြစ်ချင်းဖြစ်တယ်လို့ယူဆเสียရဖြစ်နေပါတယ်အယ်ဘတ်ကင်ပီယန်ကထိုသတင်းကိုဖတ်နေသည့်တိုင်စိတ်ဝင်စားခြင်းတော့မရှိလာပေပူလောင်အိုက်ဆက်နေရတဲ့အထဲအဖြစ်ပြက်ကလည်းဘာမှအတူတူချာမရှိကင်ပီယန်ကကျမ်းပေါ်မှာခြေဆင်းထိုင်ရင်းသတင်းစာကိုစိတ်မပတပါနဲ့ဖတ်နေပါတယ်ဒီလိုပဲတည်နေကြတာပါဗျာတိတ်တော့လည်းမဆန်းတော့ပါဘူးထို့သို့ပြောပြီးအတန်ကြာတိတ်ဆိတ်နေပါတယ်ဒီနောက်မှာကင်ပီယန်ကဘလို့နေရာကတော့တကယ်နေရာပဲပြို့ vacation land ဆိုပါလားဟေးမာဂျရီခင်ဗျားကအဲ့ဒီ land ကိုရောက်ဘူးသလားဗျာကျွန်တော်ကသူ့အမေကိုမဖြေလူတယောက်တည်သွားသည့်အတွက်စိတ်မကောင်းဖြစ်နေပါတယ်ခဏကြာတော့ Stanslaw Oak ရောက်လာပြီးထိုမှုနဲ့ပတ်သက်လို့အသေးစိတ်ပြောပါတယ်စလော့အုတ်ကညနေ4နာရီလောက်မှာကင်ပီယန်ကိုလာရှာခြင်းဖြစ်ပါတယ်။ထိုစဉ်ကတော့ပ
Slow Oha sung dao inspector to uphe bi, a ye jang shi yin, kim bi yan zi gu labi time me le shi bari. Thru ne yao sasan yi ha, toro tu zan ni sasan yi miu phe bari. Kim bi yan ha a pyoran alo sung dao phe bi ro, Slow Oga ro, wahin sung dao inspector ji phe di dain ao, thru ne yao ha tiyao gu tiyao, le za zwa sasan li shi ja bari. Kamiya naren phe de amu bhe bia, amu ga ro toro tu zan ni amu. Jelo so bi ro, Oga kala thai ma huyen thai lai bari. Turun ni awak abu senjau sekarang mampir naik jadi ber, adan jamnya tiga siswa Thailand jabari. Di nado inspektor Oga. Amuga adan saya yazu muka, yuzu gancin yang bija kacar ber. Kemarau aro seiwin saja mah seiwin sama bo. Tapi mele jono abu aro seiwin salu mampir bu bia. Pertama jangga luda tuare lu aswe kaya re duha, jelo lu mele luzam yu mahupu. Dudia jangga aro kau maline petelu jono tuada mah tuare. Di nasi jauh di emu jenawa seiwin zara be. Jelo biar ro kimbi yang a. Oh di kau malih dia di danji babi biar beroh masih macaya bu. Jenawa kurang a ro tu biar emeng keligo terkah mama mien bu babu. Jenawa ru niawa inspektor u biar sekarang kita nathong di jabari. U dia biar ya Josephine sura emeng keliha. Donovan sura luzu gangsang dia ye inga emeng keli dia pijang tiya bari. Kepen mien biar biar seven nene. Mena sisi ni pihbar eh, awak sah woi insa ini miago buat apa biro? Shuiju shui lawak kat ini, shui jendu sah si dari gu, boleh si bar eh. Tuma atakan segan si bar eh. Dono benga atak tungsang ani kan si bi, thong le seni jak hebu bar eh. Dono benga luyam hune thong seni jak bule biya. Tulu lalu kau malih ni tuiro, kau malih asa cawan ni bersih dire. Eri dia kau malih apain tengkar abe. Cenaru ha, udie sekam miago seven zaswa, na thong ni jabar eh. Tina do Oga, tesong lu Johnny ye jangu sebiyo bari. Tu ye su yaro Johnny ne Josephine nu neyao chini ja jang biyo biya bari. Chino le de lao se gu yinda de lu diyao mahu ba wu. Dabi me duru neyao ye achi gu ji bi, achi sura doro de gu sambaga ji de ya ba la sura, bo bau toa re biya. Di lu biyo biyo inspector Oga biyo nai bari. Mei ma se miya balao sanje de le su yin. Tu nanti ni dia Johnny tidur aku rasa yang kau yang dia langgu laji dia. Tapi macam Johnny utar dia luda sama aja lor. Eri luha, Johnny itu kan yang ada cengah di mana si babu suvi biar eh, dia lu biar bi luda sama aku agak kau biar biar. Tapi, tu tadi tu cakap dia lau yang macam biar, jangan biar jangan kau main mari ya si sanje bangku biar aja. Di lu biar ni ini audio sekali gu, kimpi yang aku si wenza za biar lebari. Tina dok kan biang aku biar barai. Ati si keliri biar biasa mau. Cenaru hanya ni terin sahup eh payah dia. Hanya itu tema kah ati sengsong ni lima bahu le. Tiro inspektor Oga kan biang aku si biar lebih pilihan lagi bi. Di jauh biar ada tu si biar buka ni. Apa biar kah bahama masamu. Tapi memang masam ini kan ni le. Di jauh kami asyik cenaru lagi dah be. Cenaru ni tulai biro kan pilih ni aku cina mula. Abu Shenga pilih nama Aluha yang dah ni jabari. Inspektor Oga nebu tercium gu kau kami. Pergi biarkan ye kuhan biar me Thailand sihir kalau Thailand mama kau cip biar bari. Koraga vacation lain biar. Liaga rot main ni balau sih me. Eri lama tawai ma kong lau yang diri bersih de. Kujono sweb biar ni aga. Teri teh tar eh bongji. Eri teh bongji ha balik ni awat awun cari yakuan nak hugu alaya pain tar eh biar. Teh bongji di mana balik dia, hubah mana balik dia. Eh, demo ani biro, lawai bagus, segai law tuanya. Mido izin langgu yau de. Mido izin lang suraga, tapi bayi langjar gelir kulle. Langbi tercet apa mak, kong law yang jiri gan nak joshi de. Eh, lang de isu mak, lapai izang gelir sain si de biar. Lapai izang alin sain me. Nama ro sabu nai daji, nanti law si de. Eh, jika alu temari ya, lala biro lapai tau jare. Lapai izang ro daya mui bahan biar thare alu boleh. Tergegar ro eh lapai izang ha. Dulu banyak thana jauh biar. Tu ye tu siapa nak jawab? Josephine ah, Eddie sama Thailand ni. Kau malik ni ada ni long sama Thailand lah, biar. Tu cilaan Emma di Amerika tu neng. Biar ni ye neng inspektor Oga sekarang ni lagi bar. Jono ha tu biar sekarang itu nathau ye neng. Pulau Aisyah dan Yago ni milio tu abi. Tu biar sama Thailand kau malik Josephine ni milio ni bar. Kena jaro inspektor Oga sekarang tu sebiar bar. Eddie lepik sama aborat tak kau gelir kuci ye biar. Tudi ada masuk baroli. Eri jenaru mesuji dua nuvanga ni ni soin eri masakan cari. Tu malay tu upang dene tu subaroli.
Di lor tu jenar lu alih wenpan ya mabe. Inspektor Oldga tu suai tarai pengjang gua ngunci ni bari. Di nau do tebung lu tarai kong ne tapi ikua ma. Jalai biro mibiu ne wain pia bari. Johnny di dia ni aga di nau do wain mabe. Pelik a di ni a dia masih ni de. Eri a ni bi Johnny ha. Lantam bijai na yau do yang di yang dah pipi leca tu orang gua mian lai de. Dan itu aku bayi aku tema yang ni de pelik gua lang kobi. Tu nabiu garis iu kau lai de. Eri di lor bapa mabe tu nama si deu. Tapi mesin saja ada cecah sih. Pertama ada cecah sapi lagi dong. Dunia van bayau ni le. Penaga ni bi pita le suri cecah be. Eri cina wa lainnya ma paling ni awsi ni le no. Tahu kami ada di tapa. Tanpa musa pita cina wa Neva Street langa paling dia oga. Kau tahu yang gua pergi berterang le ni le. Tapi me Filipo langa paling garo anak awai masih ni le. Cepat ni ane kai lese lau bayu le. Johnny leca doara tu bayu ni le. Tapi saya tanya dengan guru baru ro, macam mana ia boleh? Kediri ro jangan tiga naga, tanya guru bega pilai dale. Lain aku lo, pungkui ya sulu, tapi ia mama siu. Dua orang agak lebih zaini ya berong atau lale, belu atau lale. Biro belu lo biro lebih zaini ubian yau dale. Tua atau lebih pita aku, pelik lemah tu itu lo, kedua malam yang minta di mama siu. Lain biro pada cemas siri, konghau yang naya jiri ya, kongkiri naya tuji ribya. Bega ni tuai bida lalu lemah yau. Amu boleh ada labu sural, macam pihai mu. Kau nak yang amu jadi ya, mian jadi. Lepas ini saya ada kelihatan lalu pihai ni bi, kau nak yang ni ke apa ni aku temu jadi lalu sural. Belu lalu biro Johnny gua tanya ni pihai tulis sural macam apa? Tahu jono senja lalu miao. Oh, ye, dah kalau tu pihai mahu bulu berdua siapa sih dorah bo? Jono gua tu tu biola ibar. Inspektor Oldga jono gua tanya dulu lanci biro. Dulu van sural lalu jono gua kangkung tiada bo. Inglei lu mewah mata nak kain asal tu dia ubah sih dia. Dono bahan yu yau mata tu kain dari ni tu tangan ni cakap buat. Adi lu amu duku culong ni resoye. Dono bahan tu dolin yang tu abis bama lekang ngamu mamlu dobu buat. Johnnya tu kain dari dia dia uli. Johnnya tu kau malin ni pilih lo pilih ni makan bahu. Kain gule kelang kesan lu larau. Di lo dono bahan pakai ni le tu mana tak kau soga kain ada lu pilih dia. Kau malin le lu kain ada dia. Tisa pau dah le kain ada dia suro. Nama saya Sulen Nazia Boli. Inspektor Oldga sekarang juga bimbang lagi barai. Di dalam dunia pembaca ni biji mesin soin Johnny gua objek siapa mabe. Mesin lu lemah pihu. Ku siapa lah, nau siapa lah. Acheh ubeh juga mabe. Tu gay nari alam ale Johnny gua siapa lu nyolin ni jare. Tercah gay ni gale Johnny kaisau tu belu pihu siapa le sura saunji ni jare. Dunia pembaca le Johnny sura kau nampak tu sayu layan laji. Elu lari ekau ha, sayangu nausun yau de ekau pisi ya me elu jengtari. Dahane mani jaru aro Johnny ale yau lari. Johnny gua mieno kau malia mian thadua bu piore. Dahane Johnny le lanjali dia mian thalari. Lanchu yau do kui bi lama dan show lagi de. Elu show laro dunu vanga pita lagi dabe. Cemakin biyan, tercah peni ne ma pisi a jau mesiu. Agu ceno piodua le niwe piya me. Siamu aro boje mi tida piya me de. Tidur hari zaman ini tahun lihat biar macam ni nobe, leca tuar ebung boleh lu biar de. Nau jodoh deh hari zaman tuar ada. Tanah hari zaman uji lagi do, dono banyak tanah hari zaman. Kuda tiro tanah gua shalom betul deh. Tapi macam jenar lu jenis ni tanah mewu tu si mata leh si mata jari biar. Kuda jenar lu hari zaman tadi thoutha lu ni de. Dono banyak penyaya ganis jani bi belu biar lagi leh sura. Jenar lu tadi kengai lelong ya bi soye. Dono banyak jenar lu kau panai yang me. Kimpiannya, inspektor Oldga lanci bare. Mian mana gak kimpiannya mialoni ha, terus dia aku lihat nswa, tweeto dihan poni bare. Kita tapi di cima dulu van masih bu, tercau tuan ini lu tuan yo, belu le. Kimpiannya sekarang Oldga makan tuan lagi do. Ah, dulu van tercium boleh gak kan lihat masih bare. Bego mana tuan belu le tuan hari. Tiga ni tua sih le, di dalam itu semua be. Tu ne cai dengan ni ada kan lupa bunuh ni bersih dia. Kau malia dulu van baca ni kau kau bintu cepi daro, an allu masuk mubia. Dulu van bintu kau tua ya mubia. Apa orang kan ni masih ni yone, belum ma Johnny kita lumi ya bu, lama tapi pi ma pi nang lima. Kau malia dulu van kau kau bintu cepi dia surale, tu kan ye ti sah sah arale pi cepi ma bo, jangsi lupa lima. Kurang sih lah wakin biaya. Tuh bapa mama meja dengan ayah. Tuga dulu bahasa cina lu apa dah kahwin dengan si ni barai lu.
ဆိုကြည့်ပြောတာတော့နည်းနည်းလွန်တာပေါ့ဗျဟုတ်လားမစ္စတာအုတ်ခင်ဗျားတို့ကမစစ်ဆေးသေးပဲနဲ့သူကိုယ်တိုင်ကစပြီးပြောတာလားထို့သူကင်ဘီယန်ကပြန်မိပါတယ်အင်စပက်တာအုတ်ကခေါင်းညှိပြလိုက်ပါတယ်ကင်ဘီယန်ရဲ့တင်းငယ်ပြလိုက်တဲ့မျက်လုံးတွေဟာတောက်ပလာပါတယ်ဒီနောက်တော့အင်စပက်တာအုတ်ကအစ်ခံနာမှာကတ်ထဲကိုအပြေးလွှားရောက်လာပြီးအစ်ခံနာအပြားဒီလိုဟာမျိုးကျွန်တော်လဲတွေ့ဘူးပါတယ
ွားကြည့်ဦးကြည်ပြီးမှနင်းထွက်ချက်ကိုပြန်အစ်စ်ခံလို့ပြောလွှတ်လိုက်ရတယ်အာခင်ဗျားလည်းရက်ဆက်လိုက်တာဗျာဒီတော့ကောင်မလေးကဘာပြန်ပြောလဲမစ္စတာအုပ်အိုးထုံးစံတိုင်းပေါ့ဗျာငိုယိုနေတာပေါ့ထားပါလေဒါတလောက်စိတ်ဝင်စားစရာမကောင်းဘူးဂျိုးဇက်ဖင်လို့ကောင်မလေးကြီးဘာလုပ်လို့မလုပ်လို့အရေးမကြီးပါဘူးသူလဲသူတို့ကိုသူတို့ကာကွယ်ရမှာပေါ့သူတလောက်ပြောနေလို့လေကျွန်တော်တို့သူ့ကိုစကားတည်းထည့်ပြောနေရတာဒါမှမဟုတ်ရင်ထည့်ပြောဖို့တော့မလိုဘူးကျွန်တော်တို့အဖို့အရေးကြီးတာကဒိုနိုဗန်ပဲအခုကျွန်တော်သိချင်တာကဒိုနိုဗန်ဟာဘယ်ကနေပြီးဘယ်လိုလုပ်ပစ်လိုက်တယ်ဆိုတာပဲသိချင်တယ်ထိုအခိုက်မှာတယ်လီဖုန်းမိလာတာမို့အင်စပက်တာအုတ်ကကျွန်တော်ကိုလှမ်းကြည့်ပါတယ်ကျွန်တော်စီယူလာတာထင်တယ်ဗျခဏနေဦးကျွန်တော်ကင်လိုက်မယ်ကက်ကစာတင်ကြီးကိုခင်ဗျားတို့ဖုန်းနံပါတ်ကျွန်တော်ပေးထားခဲ့တယ်အရေးကြောင်ရှိရင်ဆက်ပါဆိုပြီးတော့ပေါ့အင်စပက်တာအုတ်ကတယ်လီဖုန်းကိုကောက်ယူနားထောင်လိုက်ပါတယ်တယ်လီဖုန်းနားထောင်ရင်သူ့ရဲ့မျက်နှာပြောင်းသွားပါတယ်ကျွန်တော်တို့နှစ်ယောက်လည်းသူ့ကိုစောင့်ကြည့်နေပါတယ်။အတန်ကြာနားထောင်ပြီးတဲ့နောက်အင်စပက်တာအုပ်ကတစ်ဖက်လူကိုပြောနေပါတယ်။အင်းဟုတ်လား။ဘာပဲဖြစ်ဖြစ်ကိစ္စမရှိပါဘူး။ရပါတယ်။ဘာဖြစ်လို့ဒီလိုလုပ်တာလဲ။ငါထင်သားပဲ။ဟုတ်ပြီဟုတ်ပြီ။အင်စပက်တာရဲ့မျက်နှာဟာအကြီးကျယ်အံ့အားသင့်ဟန်ကိုပြနေပါတယ်။ခက်ဆော့ဆော့ကသတင်းတစ်ခုကိုရယူတအံတော်ဖြစ်နေစဉ်နောက်ထပ်သတင်းတစ်ခုကိုကြားလိုက်ရတာမို့ပို့ပြီးအံ့ဩထိတ်လန့်သွားဟန်ရှိပါတယ်။တစ်ဖက်ကလူနဲ့ဖုန်းဆက်ပြောနေပါတယ်။ဒီနောက်တော့ inspector out ဟာပါဇက်ကနေတစ်ချက်နှစ်ချက်ပြပြနေနေချိန်ဆပြီးနောက်တယ်လီဖုန်းကိုချလိုက်ပါတယ်။ဘာလဲဗျ?အခုတတိဒိုနိုဗန်ကတက်ကိုအခန်းလေးထဲမှာပဲရှိတယ်လို့သူ့လူတွေကထွက်ဆိုနေတုန်းလား။ကင်ပီယန်ကမေးလိုက်ပါတယ်။ဒီတော့ inspector out ကဟုတ်တယ်ဗျ။အောက်ထပ်မှာရှိတဲ့ပုံနှိပ်တဲ့အလုပ်သမားနှစ်ယောက်ကလည်းဒိုနိုဗန်အဲ့ဒီနေ့ညကတညနေလုံးအပြင်းမထွက်ဘူးလို့ကြမ်းကြိမ်ထွက်သားကြတယ်။ပုံနှိပ်တဲ့အလုပ်သမားတွေကတော့စိတ်တက်ရရရကြမ်းကြမ်းမမလူတွေပဲ။ဒိုနိုဗန်ရဲ့တပည့်တွေလည်းမဟုတ်ဘူး။သူတို့ကလိန်ပြီးထွက်မှာမဟုတ်ဘူးဗျ။သူတို့ရဲ့ထွက်ဆိုချက်တွေကအားကိုးရမယ်။ဒါပေမဲ့သူတို့တွေဘလို့ပဲထွက်ထွက်ဂျွန်နီကိုတတ်တာကတော့ဒိုနိုဗန်တတ်တာပဲဗျ။အဲ့ဒါတော့သိကြတယ်။ခက်တာကဒိုနိုဗန်တတ်တာသိကြပေမဲ့ဒိုနိုဗန်ကလမ်းပေါ်မထွက်ဘဲနဲ့ဂျွန်နီကိုဘလို့မှပြတ်တက်လို့မရဘူး။ကျွန်တော်စဉ်းစားလို့ရတယ်လို့ဆိုရင်ဒိုနိုဗန်ဟာကုန်းဆောင်ယုံကြည်တစ်ခုရဲ့တောင်ချိုးကနေပြီးလှမ်းပစ်တာဗျ။ကင်ပီယန်ကြီးသူဘယ်လိုလုပ်ပြနိုင်မလဲဆိုတာစဉ်းစားကြည့်ပါဦးတိုးတိုးလှမ်းပြောပါတယ်အဖြေမပေါ်နိုင်တဲ့အတွက် inspector ကရှက်နေပုံလည်းရပါတယ်ကျွန်တော်စဉ်းစားလို့ရသလောက်တော့နှမျိုးဖြစ်နိုင်နေဗျကင်ပီယန်ကထိုးတိုးပြောပါတယ်ဒါဖြင့်လည်းမြန်မြန်ပြောစမ်းဗျဏီတန်းနေပါလေလုံနေနဲ့ကဲစူစမ်းပါဦးတစ်ချက်ကအပူချိန်ပေါ့ဗျနောက်တစ်ချက်ကတော့ခင်ဗျားတို့ကွန်ကရစ်ကုန်ထောင်ရုံနေရန်ကြီးတွေပေါ့ကဲပါဗျာအပူချိန်နေပါလေပြောမနေပါနဲ့ပြောမယ့်ကိစ္စကိုမြန်မြန်ပြောစမ်းပါကွန်ကရစ်နေရံကြီးကဘာဖြစ်တယ်လဲကင်ပီယန်ရဲ့ကင်ပီယန်ကထိုင်ကုန်ပေါ်မှာရေးထားတဲ့မြေပုံစရားကွက်ကိုငုံကြည့်နေပါတယ်ဟောဒီမှာကုန်းထောင်ရုံတောက်လက်ဝဲဘက်ကတော့ဂျွန်နီလဲကျတည်ဆုံသွားတယ်ဆိုတဲ့လမ်းမိတိုင်းရဲ့အဲ့ဒီအတိုင်းလက်ဝဲဘက်ကိုဆက်လျှောက်သွားလို့ရှိရင်ပလိတ်တယောက် Never Street လမ်းကြားထဲကိုဝင်ပြီးကွက်လက်တစ်ခုကိုသွားကြည့်နေတယ်သူ့ကိုလမ်းမကနေကြည့်ရင်မမြင်ရဘူးသူကလည်းမမြင်ရဘူးမိသွေးချင်းလမ်းရဲ့လက်ရာဘက်မှာလည်းပလိတ်တယောက်ရှိတယ်ဒီတော့တွေးကြည့်ရင်လူသက်သမားဟာကွန်ကရစ်နေရံကြီးနှစ်ဖက်နဲ့ပလိတ်နှစ်ယောက်ရဲ့ကြားမှာရောက်နေတယ်ဗျ။ဒါကြောင့်ဒီကြားထဲမှာပဲလူသက်သမားရှိရလိမ့်မယ်။ကင်ပီယန်ဟာ inspector out ကိုလှမ်းကြည့်ပါတယ်။ပြီးတဲ့နောက်ကင်ပီယန်ကဒီတော့ပလိတ်တယောက်ဟာနိုင်ငံကြီးတစ်ချက်လိုစိတ်ချရတယ်ဗျ။အဲ့ဒီပလိတ်တယောက်ဟာနိုင်ငံကြီးတစ်ချက်လိုစိတ်မချရတဲ့အခါမျိုးလည်းရှိတတ်တယ်။ဥပမာအခုလိုအပူချိန်သိပ်ပြင်းတဲ့အချိန်မျိုးကြတော့ကျွန်တော်တို့လန်ဒန်ပလိတ်တွေဟာလည်းနိုင်ငံကြီးတစ်ချက်မဟုတ်တော့ဘူးဗျ။ inspector ကသူ့ကိုစူးစိုက်ကြည့်နေပါတယ်။ဟုတ်တယ်ကင်ပီယန်ခင်ဗျားပြောတာမှန်နိုင်တယ်သူတို့နှစ်ယောက်ဟာခုံပေါ်မှာမြေပြူနဲ့ဆွဲထားတဲ့ဇရာကိုကြည့်နေကြပါတယ်အင်စပက်တာကကိုကိုကိုင်းပြီးလမ်းကျဉ်ကလေးတဲကအဝင်တနေရာကိုတက်ချီခတ်ပြလိုက်ပါတယ်အဲ့ဒီနေရာလမ်းမိတိုင်းပဲဗျကဲကျွန်တော်တယ်လီဖုန်းလှမ်းပေးစမ်းပါဦးဗျကျွန်တော်ဖုန်းခဏဆက်အောင်မယ်အင်စပက်တာအုတ်ကစိတ်အားထက်သန်စွာစကားပြောလျက်ရှိစဉ်ကျွန်တော်တို့ကကင်ပီယန်အားအကျိုးကြောင်းမေးမြန်းကြည့်ပါတယ်ကင်ပီယန်ကတော့သူ့ထုံးစံအတိုင်းချိုးသားနူးညံ့စွာနဲ့ဟိုဒီမှာတဲဘုံတွေ့တယ်မဟုတ်လားအဲ့ဒီတဲဘုံဟာပလိတ်နှစ်ယောက်တာဝန်ကျတဲ့နေနှစ်ခုကြာနေနမိတ်ပဲဗျအ
Eri nyaa pu le pu ai li do. Pali maunga doro li pe mani bi. Di dong tu ne dea lami de oma lu diang bu me bi lecha toa rago mien lai de. Eri lecha re lua le titi nyanya suro. Lecha re lu te bong ye te pe. Te cha pali ye ne dea lanta mi de aku shui me lu se gu yare. Dama tu da wong ke ma gu. Huba ne ma lecha ni ro. Tu da wong ma ho do bu li. Huba ka pali ye da wong pi toa bi. Di ro ala wong shui bi do te pe gu toa ta re. Tu pian om lu lu dong. Te pe ka pali ga tu zi yao la re. Tepat kapalik ka hulu tanah mami tiri surau mati tiro tu sejak malay bawa matu di duduk mepi tiu bo. Mangaroh lanceng li awal lepi saya pora kajin tede jimi ni ada piya. Nanti ni cama luda musurale tiyo. Lusui lay de pelia tu alam tua sui ragu bawa mami pioro be atag li jeng ni lay de. Papi lu le surau tu musui gini ya tu nere ma. Joni ka tini bida gu tiro tu damu pi ni bili. Tiri luga tu nere ma tiri ragu tu aku be tua sui lay ragu. Jiro luda mungkin leh tiup bah mampu pioro be tak lih tuan nyai ni rabe piyame. Tuh sih sema, inspektor utga telefon pion ni agan ni cah binau, wanda ayane. Pioya umeh piya. Luda temau sabi deh sura pelikaroh di ni mana be kuyung tuare. Luga ro lugau mabe, tapi me alang tu be pertemazon tuida. Tapi me tenan epi khayar lu mateme bumi binti tuara lu temu yare. Tu meida sedari lukanya mung mabo bumi piya. Kuna kemia pion ni dari alung jauh telefon pion ini nak tahu ni deh. Kemia pion apa ni? Saat lu mesti kemi ubi. Jiro di belakang kita cini panggu siapa biro? Mandai sirkan kain lu kemia pion tu lu dah tu sejak pagi ini no. Dono panggu jauh tu kau pun yang mebiu. Tu dia ti dua ni aga. Tepat belakang ni deh ma. Eri dia ti ni aha. Dono panggu tak kuat ni tenan ni kongkong ni lampi lu ya deh biar. Tapi lu mian, air ni amat ada tiri, subi, kemian lu ada tungtak heme, tu pakai me solusi. Dulu benda apa yang tuan ni bare, lama yang ni bare, subi lo, tu luri ya, sekarang ni me. Aku baru, alu sekarang mulu tapi ma, pelikah tiri dia amat tipe, tapi pelikah ni deh, lama ni aku tua sui lagi do. Dulu benda tak kuat ni pita dah belu, mama pinai no bu, lama tapi pita mana pinai no malai, tiro tu luri gale, dulu benda tak kuat ma bersih ni bare, lu tuca bijar orang. Tegale, sabun hei dega lu temari ale, lembu ma dunu vangu memieno, dunu vangha apora ma besi balik me lu tuajar emala, tiro sena ke tuajar abo bia, tegale ngaro, tibi mana ya masih kebu usoye, dunu vangta desura atagli tinsha bari, cenoru aloha atan jamnya nyenda ni jabari, tinau do cenoga, tapi yang kau malia o, ku beya dale, inspektor utga nyamang jual pinau macam macam pin me lay bari. Kau malih pihak orang tanah siapa? Betul tak sahaja dalam orang mati ubi ya. Mianlah yang ada lusu ya ro. Betul tak salah, tapi lusian adalah sudah kue lumi ya buure. Cenau biar emhula. Kau malih ada yang kau alibai tercepat biru. Cenau yang sah tengah cenau lancang jalan dari. Kau malih di ni mana yang kue yang tua cipi biar lah. Betul kan si aku thule cahai dari. Bukan biar dia biar. Inspektor kau ngu kaya lagi barai. Tunggu cia dale, terus si macam mana seni bung ya barai. Tiada tu inspektor uga kimi yang ngu lanci barai. Di sini malu kemiat tu niya luda bawa dia ngu temat tu be. Paling niya ngu cibi tu ada mana bi ibya. Tapi luda di paling niya dia dia uga tu negu negu. Tahu ti ti ne saume solusi. Tahu nama megen di emu ngu senaya dah terus ngu lema be ibya. Kimi yang ha mido ma wiban cima biu be, kama seni lagi barai. สั่นลี่การ์โรที่มาเป็นปีสงนาบีพิบารีเขมียะนอกจากเดินเสพมาการ์โรเลดูซาร์แอนลูอเมียร์เร่ส่งดาวสั่นลี่ไปพิบารีน่าเสียงขันซาจีจ้าบ่าวเนาะป้อมมาพิมีเข็นทารีเดินเสพยันเป็นผงาไม่มีเอ็ดเป็นผงจีเอ็งลูกคอร์เร่ซีมอนเทมปลากาจีเจสิดจ้าตัวบารีเอริเทปงาไม่จ้าดีมีเนียจุงาเทปงเสียจอมอริยายกุเคเร่เทปงพิบารีเอริเชนงาเทปงเสียริฮา เส้นกูน่าเมจิลูซูจิพิมากูจะอุบิติเมียนิจายุดลมดีตุนเดปงกูชิวดาวเบียมิวกันเลยเลวี่ยัยทากเกจจินพิบารีเจ้าปงเอามาปาชีเอตเรงาชีสามีน่านักกอลันยาชีบีโรจุ้งเบกูร้องยองไลบาดีเดตเรงยาโรยูพิอมีช่างเด็กเก่าเนลูจิลูกาวตะคูจิเส้นฮาน้าแทยาจูมูตะคูกูเย่เต็นจวัดจุลลมบีเดนเอาอิงเล็กเดียอุบิริกูช่างเด็กเฮชิจาวยาคูโซยินตุยเอมีฮาตเรงสามีอาเรมาสโลเมจิมีอาเนปานีบีพิจาว
အလဲခေတုံးကပေါ်ပေါက်ခဲ့တဲ့လူစုကြီးများကဲ့သို့ပဲတရားဥပဒေကိုရဲတင်းစွာချိုးဖောက်လျက်ရှိကြောင်းသူ့ရဲ့တရင်ဟာပြင်းရည်ညီငွေဖွယ်တရင်တွေအကြားစိတ်ဝင်စားစရာကောင်းလျက်ရှိကြောင်းဖြင့်ရေးသားပြီးသူ့ကိုခေတ်သစ်ရော်ဘင်ဟုလို့အမည်ပေးထားကြပါတယ်။သူ့ဇပွဲပြေးရှိဇပွဲတစ်လုံးမှာတော့ဇပင်လှလှနဲ့အင်္ဂလိပ်အမျိုးသမီးကလေးတစ်ယောက်ကဇပွဲတို့တစ်ယောက်ကိုလက်ဖက်ရည်ဖြုန်နေအကြောင်းပြင်သစ်စကားမတက်တတက်နဲ့ရှင်းပြလျက်ရှိပါတယ်။ယခုရှိနေတဲ့ကဖေးရိုင်ရဲမှာအခြားဇပွဲတွေမှာတော့စားတော့သူအသီးသီးဟာညနေသတင်းစာကိုဖတ်သူဖတ်ညစာမစားမီအရက်ချုံမီသူမီစကားပြောသူပြောညင်းခုံသူကညင်းခုံပလက်ဖောင်းပေါ်မှာဥတဟူသွာလာနေသူများကိုငေးကြည့်သူကကြည်လျက်ရှိနေကြပါတယ်လက်ထဲမှာသတင်းစာများကိုပိုက်ထားတဲ့ခရမ်းရောင်အုပ်ထုပ်ဆောင်းထားတဲ့သတင်းစာရောင်းတဲ့လူငယ်လေးကအော်နေပါတယ်ကဲညနေတော့ပါတီသတင်းစာတွေဆုံနေတော့ညနေထုတ်တွေပြုမြန်နေရှင်းဆိုင်အဆောက်အုံကနီယွန်ဆိုင်ဘုတ်ကြီးကလည်းလင်းလိုက်မှိန်လိုက်ဖြစ်လျက်ရှိပါတယ်ဒီလိုအခြေအနေမျိုးမှာမိမိရဲ့ရုပ်ပုံနဲ့တကွာမိမိရဲ့နောက်ဆုံးပြစ်မှုတွေကိုဖော်ပြထားတဲ့သတင်းစာများလူတိုင်းလက်ထဲမှာရောက်နေသည့်တိုင်အောင်အင်ဒရီမပြတ်နေနိုင်သူကတော့စိတ်တယောက်သာလင်ရှိပေလိမ့်မည်ဖြစ်ပါတယ်ဆီမွန်တမ်ပလာလို့ခေါ်တဲ့စိတ်ဟာဘယ်တော့အခါမှအင်ဒရီပြတ်တတ်သူတယောက်မဟုတ်ပေသတင်းစာကိုခောက်လိုက်ပြီးတဲ့နောက် secret တလေးကိုမီးညှိပါတယ်သူ့ကိုကြည့်ရတာအင်ဒရီတစ်ချက်မှမပြတ်ပေသူများမကအတိတ်ကရာဇဝတ်မှုကြီးတွေကိုကျူးလွန်ခဲ့တဲ့လူစိုးကြီးတယောက်နဲ့လာလာမှမတူပဲထင်ရှားတဲ့နိုင်ငံရေးသမားတယောက်ရဲ့ဟန်ပန်မျိုးပေါက်လျက်ရှိပါတယ်။အမှန်အဖြစ်လဲသူ့အဖို့ကြောင်ကလေးတစ်ကြောင်နဲ့မှသွားပြီးပုံနေစရာအကြောင်းတော့ဘာမှမရှိပေ။တစ်ဖက်စပွဲမှာတော့အင်္ဂလိပ်အမျိုးသမီးကပြင်သစ်စကားနဲ့လက်ဖက်ရည်ဖြော်နေအကြောင်းကိုပြောရင်းစပွဲတို့နဲ့လုံးလေချလဲလိုက်လျက်ရှိနေပြီဖြစ်ပါတယ်။သူမရဲ့စကားကိုနားထောင်နေရတဲ့စပွဲတို့ရဲ့မျက်နှာကလည်းတုံ့မှုန်သည့်ထက်တုံ့မှုန်၍လာခဲ့ပါပြီ။မိမပြူကအကူကြီးတောင်းတဲ့အနေနဲ့ပြာလေသောမျက်လုံးများဖြင့်စိတ်ကိုလှမ်းကြည့်လိုက်ပါတယ်။စိတ်ကလည်းသူမကိုပြန်ပြီးလှမ်းကြည့်ပါတယ်။ဒီနောက်စိတ်ကခင်ဗျားဆိုလိုချင်တာတွေကိုကျွန်တော်ရှင်းပြပေးလိုက်ရမလား။မိန်းကလေးကိုတို့တို့လှမ်းပေးပါတယ်။စိတ်ရဲ့အတန်ဟာလှီးနေစဉ်လှီးမှန်းမသိရတဲ့တမ်မဏိဓာတ်တစ်ချောင်းလိုထက်မြက်သလောက်နူးညံ့ပြီးချိုသားပါတယ်။ဇပွဲများကိုမျက်လုံးဝေးကြည့်နေတဲ့ဇပွဲတို့ရဲ့မျက်လုံးတွေဟာတန်လိုက်အိမ်မြောင်အနှချောင်းကြားကိုရောက်လာတဲ့တန်လိုက်တုံးလိုမျိုးစိတ်စီကိုအကြည့်ရောက်လာပါတယ်။ကဲဒီကညီမလေးပြောနေတာကလက်ဖက်ရည်ကြိုကန်ကြီးကြရင်အိုးမိကင်းမှုတိုက်ပေးရမယ်တဲ့ပြီးတော့လက်ဖက်ရည်ဦးရဲကိုလက်ဖက်ချောင်းနှစ်စွန်းထည့်ရမယ်တဲ့ဟုတ်ပြီလားပြီးရင်ရင်လွှဲထည့်ရမယ်တပတ်ပတ်စုနေတဲ့ရင်လွှဲကိုပြောတာနော်သူ့အတွက်လက်ဖက်ရည်ပြီးရင်အဲ့လိုလုပ်ပေးပါလို့ပြောနေတာကဲကောင်းလေသွားလုပ်ချီတော့စိတ်ကပြောတာကိုစပွဲတို့ကမျက်နှာခက်မုံမုံနဲ့ခေါင်းချိန်ပြီးရောင်တိရောင်ကန်ပြင်ထွက်သွားပါတယ်သူစပွဲတို့ရဲ့အထင်မှာတော့နိုင်ငံခြားသားတွေဟာသူတို့ပြင်သစ်စကားကိုသူ့လောက်မကျွမ်းကျင်လို့ထင်နေပုံရပါတယ်။ပြီးတော့သူ့ကိုဝင်ပြီးဩဇာပေးလို့လဲမချိမနဲ့ဖြစ်သွားဟန်တူပါတယ်။စပွဲတို့ကခန်းလန်းလန်းကိုရှောက်သွားပြီးတော့အခြားစပွဲတို့တယောက်နဲ့မျက်နှာချင်းဆိုင်ပြီးတဲ့အခါတော့ဒီအမေရိကန်ကောင်တွေတဲကြီးများတာပဲ။ထို့သို့ဆိုပြီးတရွေးတစ်ချက်ထွေးလိုက်ပါတယ်။အမှန်အားဖြင့်သူပြောလိုက်တဲ့စကားဟာတိုးလွန်းတာမဟုတ်ကြားနိုင်ပွဲရမရှိ။ဒါပေမဲ့လည်းအလွန်နားပါတဲ့စိတ်ကတော့သူ့စကားကိုတဲကွဲစွာကြားလိုက်ပါတယ်။ပြီးတော့စိတ်ကပြုံးလိုက်ပါသေးတယ်။အေးမြတဲ့ຫນွေဥရဲ့စီးစာဟာတဖြည်းဖြည်းလျှော့ကျနေပြီဖြစ်ပါတယ်။ပါရီရဲ့ညရှုခင်ဟာကြည်နူးစရာပျော်စရာဝမ်းနည်းစရာတို့နဲ့အစပြုလို့နေပါပြီ။စိန့်အဖို့ကတော့ကမ္ဘာမြို့တော်ကြီးတိုင်းဟာသူ့အတွက်ဥက္ကုံကလေးတစ်ခုသာဖြစ်ပါတယ်။သူအောင်နိုင်ရမယ့်လောကတစ်ခုသာဖြစ်ပါတယ်။အရာရာဟာဆွန်စားကန်းနဲ့ပြည့်နေပြီးတော့ယခုလိုစပွဲတို့နှစ်ယောက်ကိုနှံ့လိုက်ရခြင်းဒုက္ခရောက်နေတဲ့မိန်းမပြိုကလေးတစ်ယောက်ကိုကူညီပေးလိုက်ရခြင်းအစရှိသည်တို့ဟာဘာအကြောင်းမှမဟုတ်သူ့အတွက်ကငပြောသည့်အခွန်အွားစားတော့တာရှိပါတယ်စိတ်ငါကျေးနဲ့ရောင်ရဲစွာနဲ့ secret ကိုဖွာလိုက်ပါတယ်ခဏကြာတော့မိန်းကလေးရဲ့အနာကိုဒုတိယလက်ဖက်ရည်ကိုယောက်လာပြန်ပါတယ်မိန်းမပြိုကလက်ဖက်ရည်ကိုပကံထဲကိုလောင်းထည့်ပြီးမြည်ကြည့်ပြီးတဲ့နောက်မှာစိတ်ပြက်လက်ပြက်ဟန်နဲ့မျက်နှာကိုရှုံလိုက်ပါတယ်ကိုဆိုရင်တော့ဒီလောက်ညံ့တဲ့လက်ဖက်ရည်ကိုမတောက်တော့ဘူးမာတီနီကိုပဲတောက်တော့မယ်စိတ်ငါထိုမိန်းမပြိုကိုလှမ်းပြောပါတယ်ပြပြဆူဆူနဲ့စိတ်ကမာတီနီတစ်ခွက်ကိုလှမ်းမှပေးပါတယ်။မိမပြူကလည်းသူ့ကိုအားကြသည့်ဟန်နဲ့ကြည့်နေပါတယ်။ကျမလည်းရှင်းလုံးပြင်သစ်စကားတက်ချင်လိုက်တာရှင်။ကိုကတခြားကုံတရေရှိလူကြီးလူကောင်းတွေထက်ဒီလိုမကြာခဏရောက်လိမ့်ရှိတာကိုအရက်အရန်တောက်ကြတဲ့အမှုပညာကျောင်းသားတွေကိုငားတဲ့ဒူမာစလန်ကအိမ်တအိမ်မှာလည်းအိမ်ဆောင်လုပ်ခဲ့ဘူးတယ်။ကိုတို့အားလုံး absentee အရက်ချိုကိုတောက်ပြီးတော့ဂရီဘာအင်ဂျီတွေကိုဝတ်ကြရတယ်။ပြီးတဲ့နောက်တော့ကွာအဲ့ဒီတည်းကတော့ဝက်လောက်ကစုံတော့တွေဖြစ်နေတယ်ဆိုတာသိတာနဲ့ကိုလည်းအလုတ်ကထွက်လာတာပဲ
Saya ni sekarang sana, mungkin lagi je lebar. Dulu so ini pun saya pergi macam tu, nanti sama mana? Nanti ada sebab lo. Tiga ni malai tua je ni so ini. Pergi hal ini malai ya pergi bawa. Enjoy ya ni agak lagi leh sih. Masa ini ni ni lu pinjat dari leh sih. Apa cik lu yang ni lu buat sahaja ya gua dari sih. Satu pinjat karo mewah mika. Cepu tanya curhat bawa tu rokau na beno. Di sana ni kau tu kunci bongyari. Todo biar bawa. Tidak sehingga. Siapa boh? Cepu biar ni kau surah ha. Lu bawa mak mienzong no lewat caj dia be. Adi lewat caju, alam na piu seni tu de. Akak kiri tu dua jam biro, aje dua de gu. Dua jam petang ke jaya de tu de beti jare. Di nau do sehingga biro segera gu mewah mika. Lainu biro mihni bare. Sekarang tahu perlu gua turut gua sahaja beli nama pihak polisi de, jinu mu jinu mu mewu, mialu miaga cenyen papiak ya sini bari. Ede rosi ne tu ya lah, cuma tipu rabe. Siapa sahaja ia ia oleh titi nyanyi cinta de, biro sahaja susu mewu ni oleh mewu. Tu bawa mas senha, ia terdorong miaga gua isi titi nyanyi soal lakukan kebu bari. Tapi me, ya kulo mewu tu terpo cimo nama mewu ro, tu dekah mama jaga bu be, biro senha pihak biar bari. Sesuatu mereka ni aro saudara lu memilih apa? Nada memilih apa? Ia sedih yang si dia sura galai, tidak masa mau. Guru lu luzu tak kau sura, dorong dengan kisah mungkin pada bi, tapi mendung lu tak jauh mau lah. Mereka mika segera pahin ne, segera ngeri gu, mana je si gu mau tahu lagi pare. Cuma ini jenis sekali ni biasa si dia. Mereka lu sura sekali, kami mian mau lah. Jadi cuma lu ni awak sungguh ya bunga, terus email sana no. Cuma lu ni awak, ye no awak letak kah mama tuh ibu. Nampak letak cuma tuh ya ma. Cuma lu ni awak tuh jawab bunga, terkaya selain doli no. Nampak sudi selain gu, mami cuma no, mami jama. Tapi le, eri selain ni malu jangan apa mami temu, hode no. Baris sih, eri lu jangan abu maji tu ube. Eri abu maji yang nama ule sih, jawab jen jawab mawo. Tu nama ya maji Norway de. Norwich sura amigo sehingga jauh barai. Sehingga atletan zarega jomongsia kanduri cangu agong tidu pih barai. Longer sebuah jitu yang amaji Norwich ha kepiat terhiji tu pih la ke barai. Nampai maro amaji Norwich ga panaju me atolu de longane cha longane guba tuche lokami lawaji o longan seni tu pih la barai. Macam amiga ro amaji Norwich ha tu ye longan kisamya gu tatami de le le piau mivi. Parimu masih ada sen ini dalam isi zaman ini terlihat si barai. Tuk jauh orang kujar bule, tercalu dia kau tuh sulit dia ni ama, tapi tuh biar naik teh macam jauh dari jalan subaroh. Amu tu mika mati ni kubai ngus sulit ni sen piora ku, tapi baca di ni kau tuh senyap biar barai. Amu tu mika tu sendiri aku senjana ni hal itu barai. Pima tu baku sakne lebiro, cuma ada je, emdan cici dia biar wajib mui kata mi ama. Mengkli dia juga begu mian tua lu kau mian lu cene, cudu mi bari. Oh, kuda suino, eri mengkli gu same je tempat kanga, same je ya gua masih de, biar boleh zayung dia, pay mami. Eri mah ini cencang le si de, dek le dek si de. Kebab mama akang zong suri cewu satu jole ya nengen. Biro eri ani bi, kasih biro kebab mama akang zong suri. Krusali di like kafe utawa bi kopi tau nengen de, kopi tau bi nol le kujai de niau ku tua zayung mo. Tapi ni, air ni ada juga mata tuan lagi dah sih. Di lor sehingga yang ada cakup jauh sebuah bahagian yang terbiabi sebuah ruku kau yang kau lagi bari. Sebuah ruku tadi ini paman di dekat cuit ruku terbiar sehingga biar amari. Keh, tuan jazu. Di nado turun udah le biar ruku terlalu cabari. Taxi di sini shock nengkel ramu turun yang le taxi hotel lagi cabari. Ede ji, cuma nyasana naiti ari no. Mewut mika terdu biar bari. Tapi Mia senarai tangan itu rana, tapi yang ini engkau pernah mebo. Cinderella bumi ni alu, kau tuh mati ya ni ni, panci ni lirik kau bercanggih me, alu lah. Oh, mahuk babu, engkau mepian di bumi. Di ni jama cuma engkau engkau pau tuin saya si dia, tiba lah. Di nau tanja zakam piu piu cabe, piu piu saya engkau yau dek kama. Nama jo atanya je ujogu saja ya bare. Mengkli ga tu mae tetet tama. Jelau kau ni tanya cewu jago masabu tiba lalu subari. Cewu jaga tergegu bapa lalak line. Pengu engu jatadi ne nujualu ni bare. Atuenga yang ngale ni bibi sui yang tamiro. Cewu mbi bibi kau jodajin pi bare. Di nado mewu mika sekasa pi bare.
အမကြီးနော်ဝေကကျမနဲ့ဦးလေးတော်တယ်ရှင်ကျမနာမည်ကမော်လီပါစိတ်ငါထူစကားကြောင့်ကြောက်အံ့အံ့မဖြစ်တော့နော်ဝေအကြောင်းကိုခုနကသူပြောလိုက်တာတွေကယဉ်ကျေးခြင်းမရှိပေမဲ့လည်းအခုတော့မတတ်နိုင်တော့ပြီဒီနောက်စိတ်ငါမင်းကလေးကိုနှစ်သိမ့်နဲ့လေးတန်းဖြင့်ဒီလိုဆိုရင်လည်းမင်းတို့ဘက်မှာတို့ရှိပါတယ်ကွယ်ထို့သူပြောပါတယ်ဒီတော့မင်းကလေးကပြန်ပြောပါတယ်ကျမအဖေက Oxford တက္ကသိုလ် Engineer ဌာနမှာပါမုခပါကျမအဖေနာမည်ကတော့ရှင်ကြားပူခြင်းမှာကြားပူမယ်ကျမအဖေနဲ့ကျမဦးလေးဟာညီအကိုသာဆိုပေမဲ့ဇေယိုက်နည်းနည်းမှမတူကြဘူးဦးလေးနော်ဝေကပဆန့်လောက်ကိုပဲကြည်တာလေဖေဖေကြတော့လေပဆန့်ကိုနည်းနည်းလေးမှမမှတ်ဘူးသူ့ဘာသာသူအေးအေးပဲနေတယ်အလုတ်ခွင်ကထွက်လိုက်တာနဲ့ဖေဖေကကလေးတယောက်လိုဖြစ်နေတယ်သူတို့နှစ်ယောက်စလုံးကအောက်ခြေရဆတက်လာကြပြီးတော့သူတို့လိုချင်တဲ့ရည်မှန်းချက်တွေကိုရသွားကြပါတယ်ဦးလေးနော်ဝေကတထေးကြီးဖြစ်သွားပြီးဖေဖေကတော့စာကျူးစာရင်းနဲ့ Ruskin Scholarship ဆုရပြီး Oxford တက္ကသိုလ်ကိုရောက်သွားတယ်ခုတော့ပမုခကြီးဖြစ်နေပြီလေအဲသူတို့နှစ်ယောက်ကြားမှာပြဿနာဖြစ်လာတာကတော့ကျမရဲ့အမေပဲဦးလေးကအမေကိုကြိုက်တယ်ဒါပေမဲ့အမေကတော့ဖေဖေကိုလက်ခံလိုက်တယ်စိတ်ငါအကောင်းကြီးပါတယ်ဒီနောက်မင်းကလေးကဦးလေးနော်ဝေဟာဖေဖေပေါ်မှာတိတ်ပြီးအခဲမကြေလာဘူးအမှန်ကတော့မမေကိုသူတကယ်မချစ်လို့ပါတကယ်မချစ်လို့ပတ်စံနဲ့ကြော်ကြားမှုနောက်ကိုလိုက်သွားတာပေါ့ဒါပေမဲ့သူ့ရဲ့ပတ်စံနဲ့ကြော်ကြားမှုတွေကမမေရဲ့အချစ်ကိုဝယ်ယူလို့မရဘူးလေသူ့ပါဇက်ကတော့ထုတ်မပြောပါဘူးဖေဖေကိုအရင်တော့ကလိုပဲပုံမပြတ်ဆက်ဆံတယ်။ဒါပေမဲ့ဖေဖေကတော့သူ့ကိုတတ်မဲ့လူတက်သမားဟိုတော်မှာမေတ္တာရှိထားနိုင်တဲ့လူမျိုးဆိုတော့ဒါတွေကိုဘာမှအမှတ်မထားပါဘူး။ကျမဦးလေးနော်ဝေအရှင်နေကိုမြင်တော့ဖေဖေကိုပြောပြတယ်။ဖေဖေကကျမစကားကိုမယုံဘူး။မယုံတဲ့အပြင်ဦးလေးနော်ဝေရဲ့လုပ်ငန်းကိုကူညီလုပ်ကင်ပြီလို့ဦးလေးကပို့ပြီးချမ်းသာတီထက်ချမ်းလာလာတယ်။ဖေဖေကဆက်ဘိန်းတို့ဘာတို့ကိုတီထွင်လာလို့လဲဝါသနာပါတယ်လေ။စစ်ဖြစ်တုန်းကဖေဖေကဆက်ပစ္စည်းတစ်ခုကိုတီထွင်ပေးလိုက်တယ်။သူတီထွင်ပေးလိုက်တဲ့ပစ္စည်းကြောင့်ဦးလေးနော်ဝေရလိုက်တဲ့ပစံนี่မနှဲမနှောပဲဒါပေမဲ့ဖေဖေကိုပေါင်90ပဲပေးတယ်ဘလို့လဲကျမပြောတဲ့အဖြစ်အပျက်ကိုနားထောင်ရတာစုံတော့ဝတ္ထုဖက်နေရတယ်မတူဘူးလား음နည်းနည်းတော့တူလာပြီဒါပေမဲ့ကိုကလည်းအဲ့ဒီလိုစုံတော့ဝတ္ထုမျိုးဆိုရင်ကြိုက်တယ်ဒီလိုဆိုရင်တော့သိကောင်းတာပေါ့လွန်ခဲ့တဲ့တစ်နှစ်ခွဲလောက်တုန်းကဖေဖေကဂီယာအမျိုးမျိုးထိုးလို့ရတဲ့မော်တော်ကားအင်ဂျင်တစ်ခုကိုတီထွင်နေတယ်ရှင်အဲ့ဒီကဘရိတ်ဖန်တာလေးမောင်းလို့ရတယ်အတက်တို့အစင်းတို့မှာလဲဆက်ကိုအချိန်မတက်ပဲဂီယာပြောင်းယုံနေမောင်းလို့ရတယ်ရှင်အချိန်ကိုမလျော့စေရဘူးထားပါတော့လေကျမပြောနေတာတွေကတိတ်ပြီးတော့အသေးစိတ်ကြာနေမလားတော့မသိဘူးဒါရီကိုဖေဖေကပြောနေကြဆိုတော့ကျမလည်းနားရီဝနေလို့ပြောမိတာပါကျမပြောချင်တာကဖေဖေရဲ့တီထွင်မှုဟာဆက်မှုပညာဘက်မှာအရင်တော့ကဘယ်သူမှမလုပ်ဘူးသေးတဲ့တီထွင်မှုလို့ပြောချင်တာပဲသူ့တီထွင်ချက်ကြောင့်တန်းချီပြီးချမ်းသာတဲ့သူကချမ်းသာသွားပြီဒါပေမဲ့ဖေဖေကတော့ဘာအကျိုးကျေးဇူးမှခံစားရတာမရှိဘူးဖေဖေကလည်းသူ့ရဲ့ engine set ကိုအကောင်းဆုံးဖြစ်အောင်လုပ်ချင်တယ်။အထူးသဖြင့်ရေးလေဆုံးအကောင်းဆုံးဖြစ်အောင်လုပ်ချင်တာပေါ့။အဲ့ဒါတခုပဲကြံတော့တဲ့အတွက်ဖေဖေလည်းတတ်နိုင်သမျှစူးစမ်းနေတာပဲ။လွန်ခဲ့တဲ့3လလောက်တုန်းကတော့အဲ့ဒီကိစ္စအတွက်စမ်းသပ်မှုတွေကိုလုပ်လိုက်တာနဲ့ဖေဖေရှိတဲ့ပတ်စံလေးတွေကကုန်သွားပြီ။ဒါနဲ့ဖေဖေလည်းနော်ဝေးစီကိုသွားပြီးအကူအညီတောင်းနေလေ။အော်ဒါဖြင့်နော်ဝေးကသူ့ကိုအကူအညီပေးမှာပေါ့။ဟုတ်လားမော်လီ။မထင်ပါနဲ့ရှင်။လွယ်လွယ်နဲ့တော့ပဲအကူအညီမလဲ။ဖေဖေကိုပေါင်တထောင်ချီးပါတယ်အာမခံပေါ့လေအဲတရားဥပဒေသဘောအရာဖြစ်အောင်ဆိုပြီးနည်းနည်းပပစာချုပ်ချုပ်ရတာလေးတွေတော့ရှိတာပေါ့ဒီလောက်ဆိုရင်ရှင်ရိတ်မိလိမ့်မယ်ထင်ပါတယ်ရိတ်မိမယ်ထင်တာပါပဲအာမခံဆိုတာတခြားမဟုတ်ဘူးရှင်ဖေဖေရဲ့ဆက်ပုံစံချမ်းကိုဦးလေးနော်ဝေကသူ့မိခင်တင်တာတွေမှာထည့်ထားလိုက်တယ်လေအကျိုးခံစား권တွေကိုလည်းဦးလေးနော်ဝေကိုလွှဲပေးပါမယ်ဆိုတာလက်မှတ်ထိုးထားရတယ်အကျွေးပြန်ဆက်သည့်အထိဦးလေးနော်ဝေကအကျိုးခံစား권ရှိနေတယ်ဆိုပါတော့ဒါတော့စာချုပ်ထဲမှာရေးမထားပါဘူးနှုတ်နဲ့အာမခံရတာပေါ့ဖေဖေကလည်းဥပဒေသဘောတွေဘာတွေကိုသိနားလေတာမဟုတ်တော့အဲ့ဒါတွေအားလုံးကိုလက်မှတ်ထိုးပေးလိုက်တယ်အဲ့ဒီတော့ကကျမကလည်းအိမ်မှာမရှိဘူးကျမပြန်ရောက်လာတော့လက်မှတ်ကထိုးပြီးနေပြီကဲဒါဖြင့်ခုညမင်းဖောက်ထွင်မယ်ဆိုတာအဲ့ဒီအိမ်ဆိုပါတော့စိတ်ငတ်ဒီလိုမေးတော့အမျိုးသမီးကသူ့ကိုလှမ်းကြည့်ပါတယ်ဒီမှာမိတ်ဆွေကြီးကျမတို့နှစ်ယောက်ဟန်ဆောင်တန်းမကစားနေကြပဲရှင်းရှင်းပဲပြောကြတာပေါ့ဒီလိုဟန်ဆောင်တန်းနေမကစားခြင်းလို့လေရှင်ကျမဒီအကြောင်းကိုဖွင့်ပြောနေတာပဲဟုတ်တယ်မဟုတ်လားဒီနေ့ညကျမဦးလေးနော်ဝေးအိမ်ကိုဖောက်မယ်ကျမသူ့အိမ်ကိုဖောက်ထွင်ပြီးတော့တော့ရှာမယ်ပြီးတော့မိကန်တစ်တာကိုဖွင့်မယ်ဖေဖေလက်မှတ်ထိုးထားတဲ့စာရွက်စာတမ်းတွေကိုပြန်ယူမယ်အခုဆိုရင်ဖေဖေကသူ့ရေးလဲဆုံးပြီးအောင်မလုပ်ရသေးဘူးလုပ်ပြီးတယ်ဆိုရင်လည်းသူ့အချွေကိုပြန်ဆက်နိုင်မှာမဟုတ်ဘူးဒါကိုဦးလေးနော်ဝေးကသိတယ်အဲ့ဒီကားအင်ဂျင်ပုံစံကိုပြင်သစ်မော်တော်ကားကုမ္ပဏီတစ်ခုကိုရောင်းမှုဦးလေးနော်ဝေးကစကားတော်ကန့်လှမ်းထားပြီးပြီကျမတို့အနေနဲ့သူ့ကိုတရားဥပဒေအရဘာမှမလုပ်နိုင်ပဲဒီတိုင်းလက်ပိုက်ကြည့်နေရတော့မှာပဲ။ तू ကလက်ရှိဖြစ်နေတာဟုတ်ရှင်။တရားဥပဒေသဘောနဲ့ကြည့်ရင်လက်ရှိရပဲနိုင်မှာပဲ။
စာချုပ်နဲ့ပုံစံတွေဒါကျမတို့လက်ထဲရောက်ဖို့အရေးကြီးတယ်။ကျမတို့လက်ထဲကိုရောက်တယ်ဆိုရင်ဦးလေးနော်ဝေလည်းတရားရုံးတက်ပြီးတရားစွဲရမှာမဟုတ်ဘူး။ဘာလို့ဆိုတော့သူချုပ်ထားတဲ့စာချုပ်စည်းကမ်းချက်တွေကတရားနည်းလမ်းမှမကြတာ။တရားရုံးကိုသူဘယ်တက်ရဲပါမလဲ။ဒီလိုပြောတော့ရှင်ကျမကိုယူနေတယ်လို့ထင်သွားလား။တိတ်တော့မထင်ပါဘူး။နည်းနည်းပပလောက်ပေါ့။အမျိုးသမီးကဝိုင်းကလပ်မှလက်ကင်ပွားကလေးကိုလက်ဖျားကလေးဖြင့်လှည့်၍ကစားလိုက်ရင်းနဲ့ဟုတ်ရှင်လဲဟုတ်မှာပေါ့လေ။ဒါထက်နာမည်ကျော်တခိုးကြီးစိတ်ဆိုတဲ့လူအကြောင်းရှင်ချမကြဘူးလားမသိဘူး။အော်ခစ်တစ်ရောဘင်ဟုလို့တော့ပြောကြတာပဲသူ့ကို။ဟုတ်တယ်ဒီလိုကိစ္စမျိုးမှာသူဆိုရင်တော့တိတ်စိတ်ဝင်စားမှာပဲ။အလုတ်ကတရားဥပဒေနဲ့ဆန့်ကျင်ပေမဲ့တရားမျှတတဲ့အလုပ်မဟုတ်လား။ခုနေ तू နဲ့တွေးလိုက်ချင်တာရှင်။ तू နဲ့များတွေးရရင်ဘလောက်ကောင်းမလဲမသိဘူး။သူသာဆိုရင်ကျမအခြေအနေကိုသဘောပေါက်မှာပါ။ကျမဒီလိုလောက်တာကိုလည်းအားပေးမှာပဲ။ဒီကအဲ့တဲ့ကြီးကလည်းကျမပြောတဲ့စကားကိုစိတ်ရှိရှိနားထောင်နေဆိုတဲ့ကကျမကိုကူညီတာနဲ့အတူတူပါမယ်။ခဲပါရှင်။ကျမပြောချင်တာတွေပြောပြီးပြီ။ရှင်ပြောချင်တာကိုလည်းပြောပါဦး။ပြီးရင်တော့ရှင်ပြောတဲ့ coffee ဆိုင်ကိုသွားပြီး coffee တောက်ကြတာပေါ့။ပြီးရင်ကျမပြောတာတွေကိုမေးလိုက်ပါ။မင်းကလေးကဒီလိုပြောတော့စိတ်ကပြုံးလိုက်ပါတယ်။စိတ်ကနောက်ဆုံးကျန်တဲ့ဝိုင်ကိုငှဲ့လိုက်ပြီးဖန်ခွက်ကိုမြှောက်လိုက်ပါတယ်။ဖန်ခွက်နှခမ်းပေါ်ကကြော်ပြီးမိမ့်မပြိုကိုရဲတင်းစွာနဲ့ပဲခြေအဆုံကောင်းအဆုံသိမ့်ကြုံပြီးကြည့်နေပါတယ်။ရဲတင်းတဲ့စိတ်ရဲ့အကြည့်ဟာပမာမခန့်နဲ့ပုံစံပေါ်ပြီးတော့ဆောင်ပြောင်းတယောတဲ့ဟန်တွေကလည်းသူနဲ့အထူးလိုက်ဖက်ပါတယ်။ကိုကတော့မင်းပြောတာတွေကိုသိမမိချင်ဘူး။မင်းပြောတဲ့တကူကြီးစိတ်ဆိုတာတခြားလူမဟုတ်ပါဘူး။ကိုပါပဲ။မင်းပြောတဲ့မိကန်တစ်တာဆိုတာကိုဖွင့်လို့မရအောင်လုပ်ထားတဲ့မိကန်တစ်တာမျိုးမဖြစ်နိုင်ပါဘူး။ကဲပြောနေကြတယ်။မင်းဦးလီနော်ဝေအိမ်ကိုသွားကြမယ်။ဒီနောက်တော့အမျိုးသမီးကသူ့ရဲ့အစီအစဉ်နဲ့သူမရဲ့ကားကိုယူပြီးသူတို့နှစ်ယောက်ဦးလီနော်ဝေအိမ်ကိုထွက်လာကြပါတယ်။ဒီအိမ်မှာရှင်အမျိုးသမီးကဒီကိစ္စရှိတာမို့ကားကိုတကူတကစီစဉ်ထားပြီးဖြစ်ပါတယ်။ယခုတော့စိတ်ကမောင်းလာပြီးနော်ဝေရဲ့ခြံဝန်းကြီးအရှိကိုရောက်လို့နေပါပြီ။အမတ်ကြီးနော်ဝေရဲ့အိမ်ဟာနပိုလီယံခေတ်ပုံစံအတိုင်းစောက်ထားတဲ့ရှေးဆန်အိမ်ကြီးတစ်လုံးဖြစ်ပါတယ်။ခြံဝန်းကျယ်ကြီးထဲမှာရှိတဲ့တောင်ကုန်းထိပ်တစ်ခုပေါ်မှာစောက်ထားပြီးတော့ပေတရာလမ်းနဲ့လည်းအတော်လှမ်းဝေးပါတယ်။စိတ်ကထိုင်ကုန်းပေါ်မှာထိုင်နေရကနေအိမ်ကြီးကိုလှမ်းကြည့်ပါတယ်။ခိုင်ခန့်ပြီးတော့လေးတောင်ကျတဲ့အိမ်ကြီးအထက်ပိုင်းကိုမီးခိုးရောင်မှန်မှန်တုတ်ထားတာကိုမြင်နေရပါတယ်။ကော်ဖီဆိုင်မှာတော့ငါအမျိုးသမီးဆွဲပြတဲ့ဦးလေးနော်ဝေရဲ့အိမ်ပုံစံနဲ့ယခုအရှိရနေလှမ်းမြင်နေရတဲ့အိမ်အခြေအနေတွေကိုကြည့်ပြီးတဲ့နောက်မှာတော့စိတ်ဟာအိမ်ထောက်နိုင်အခန်းတိုင်းကိုကောင်းစွာမျက်စိထဲမှာပုံဖော်နိုင်ခဲ့ပြီးဖြစ်ပါတယ်။ထိုညမှာလာရောင်ကြဲရောင်တို့ကင်းမဲ့တဲ့ညတစ်ခုဖြစ်ပြီးမှောင်တိကျတဲ့ညမျိုးတော့မဟုတ်ပေ။သူတို့နှစ်ယောက်အတွက်တော့အလုလုလို့အနေတော်ပဲဖြစ်ပါတယ်။စိတ်က secret mini တဲ့အခါမှာတစုထိုးလုံးမဲ့ထင်ရှားပြတ်သားတဲ့မျက်နှာကအထင်းသားပေါ်နေပါတယ်။ဒီနောက်မင်းကလေးကစိတ်ကိုကြည့်ပြီးမေးပါတယ်။ကျမအတွက်ဘာလို့များဒီလိုလိုက်လုပ်ပြီးလဲဆိုတာကျမမစဉ်းစားတတ်အောင်ပဲ။ဒီတော့စိတ်ကပြန်ပြီးပြောပါတယ်။ဒါကတော့ကို့ဝါသနာမှုပါ။ကို့ကဒီလိုကစားနည်းမျိုးကိုကစားရတာပျော်တယ်လေ။ကို့စိတ်မှာလည်းနော်ဝိတ်လိုငှက်မျိုးကိုပြစ်ချင်နေတာနဲ့အတော်ပဲ။အခုကိစ္စမျိုးကတော့အင်မတန်ရှားပါတဲ့ကိစ္စမျိုးပဲ။ဒီလိုဇလန်းမျိုးကိုဘယ်သူမှထွင်ပြောနိုင်မှာမဟုတ်ဘူး။ဒီလိုမျိုးလုပ်ရလို့ကတော့မိုင်းမောင်းများစွာကပြေးလာဆိုလေကိုကတော့ပြေးလာမှာပဲ။လို့ဆိုရင်ကျမအဖို့ရှင်နဲ့တွေ့တာကံကောင်းတာမို့နော်စိတ်ကဘာမှပြန်မပြောပဲ secret ကိုအစုတ်ထဲရောက်အောင်အငွေရှိုက်လိုက်ပါတယ် secret မိကိုနဲ့အတူငွေပြန့်တဲ့တည့်ရွက်နဲ့များကိုပါရပါတယ်ဒီလိုကိစ္စမျိုးကကိုဝါသနာပါတဲ့ကိစ္စဆိုတော့လက်တွေ့ကြပါတယ်ဒါနဲ့တကယ်လို့ဦးလေးနှောဝိတ်နိုးနေရောဩချက်ချင်းနှင်းနှင်းချက်ချက်ပြန်အိတ်သွားအောင်အိတ်မွေးချရမှာပေါ့ဟုတ်ပါပြီတကယ်လို့ရှင်ရောအစီအကံတွေကဝိုင်းဖန်ကြရင်ရောဖန်တဲ့သူတွေကို၃ယောက်တည်းစီကျိုးနဲ့တုတ်ပြီးကိုကအမှောင်ထဲကနေထွက်ပြေးမှာပေါ့။ထားပါတော့လေတကယ်လို့အဲ့လိုထွက်ပြေးတာမိတယ်ဆိုရင်ရောစိတ်ငါရဲလိုက်ပါတယ်ပြီးမှပြန်ပြောပါတယ်။ကို့ကိုမိသွားတယ်ဆိုရင်ကဘာကြီးပျက်စီးလို့နေပါဖြစ်သွားပြီဆိုတာမင်းသဘောပေါက်လိုက်။ဒါတော့လည်းစိတ်မပူပါနဲ့လေ။တကယ်လို့ကို့ကိုမိတယ်ဆိုရင်အထက်ကစူးစူးညံ့ညံ့အတန်ကြီးတော့မင်းကြားရမှာပဲ။အဲ့လိုကြားပြီဆိုတာနဲ့ကားမောင်းပြီးလစ်ပြီးတော့ကို့ဖမ်းမိခဲ့ရင်လည်းမင်းကိစ္စအတွက်လာတာလို့မပြောပါဘူး။ကိုဘာသာကိုအိမ်ဖောက်တယ်လို့ပြောမယ်စိတ်ချပါဟုတ်ပြီလားဒီနောက်စိတ်ငါကားပေါ်ကဆင်းလိုက်ပါတယ်ခဏအကြာမှာပဲစိတ်ဟာအမှောင်ထဲမှာပျောက်ွယ်သွားခဲ့ပါတယ်မြတ်တော်ရဲ့မှာကြောင်တကောင်ရဲ့ယုံကြည်စိတ်ချခြင်းမျိုးနဲ့စိတ်ငါပေါ်ပါလှမြင်စွာရှောက်လာပါတယ်အိမ်အင်းကြီးကိုရောက်တဲ့အခါတော့အိမ်ရှိပင်းပေါက်များကအလင်းရောင်ပြူထွက်နေတာကိုမတွေ့ရပေဒါပေမဲ့သေချာစီအောင်ဆိုပြီးအိမ်ကြီးကိုတပတ်ပတ်ပြီးကြည့်ပါတယ်စိတ်ရဲ့မျက်လုံးတွေကအမှောင်ထဲမှာကြာရှည်ကျင်သားရခဲ့ပြီဖြစ်တဲ့အလျောက်ခဏအကြာမှာပဲအံဝင်ခွင်ကြအမောင်နဲ့ဖြစ်သွားပါတယ်စိတ်ငါခြေထောက်အောက်မှာမျက်ပင်ကလေးတစ်ပင်ကိုမှမလှုပ်စေရပဲတွက်လက်ပေါ်ပါစွာရှောက်လာပါတယ်
အောက်ထပ်မှာတော့ဗရင်ပေါက်ရှည်ကြီးများမုတ်ဦးကြီးများတက်ထားတဲ့နေရန်ကြီးဖြစ်ပြီးအခန်းများဟာဝတ်တစ်ချက်တကားများကလည်းအထူးကြီးတွေနဲ့ဖြစ်ပါတယ်လူတယောက်ဖွင့်ဖို့မပြောနဲ့လူအုပ်ကြီးနဲ့ချီပြီးတုံးကြီးနဲ့တိုက်ဖွင့်ရင်တော့တော်တော်နဲ့ပွင့်နိုင်ပြီမဟုတ်ပေဒါပေမဲ့လည်းအရှိတ်ဘက်မှာခန္ဓာကြီးတစ်ခုလိုအခိုင်အမာဆောက်ထားတဲ့အိမ်ကြီးတွေဟာအနောက်ဘက်မှာတော့အခွင့်မရှိမဝင်ရဆိုတဲ့ဆိုင်းဘုတ်ကလေးမှာအပတခြားဘာအကာအကွယ်မှမရှိတတ်တာကိုပေါက်ထွင်းဝိဇ္ဇာကြီးစိတ်ကသိရှိပြီးဖြစ်ပါတယ်ဒီနောက်တော့စိတ်ဟာခက်ဟာဟာဖြစ်နေတဲ့ဗရင်ပေါက်ပေါင်ပေါ်ကိုအသာတက်ပြီးအောက်ကိုရှော့ချလိုက်ပါတယ်ဒီနောက်မိဖို့ကန်းထဲကိုဝင်လာပြီးတော့အိတ်ဆောင်လက်နှိပ်တံမီးကလေးတစ်လက်ရဲ့အကူအညီနဲ့ပင်မတက်အားပေးခလုတ်ကြီးကိုလိုက်ရှာပါတယ်ရှာလို့တွေ့တော့အထဲကဖျူးစ်ကိုဖြတ်လိုက်ပါတယ်တကယ်လို့အရေးကြောင့်ရှိရင်အိမ်မှာရှိတဲ့အဆောက်အအုံတွေဟာမီးအလင်းရောင်မရှိတာမို့အခက်ခဲတွေ့ကြရတော့မှာပဲဖြစ်ပါတယ်စိတ်အဖို့ကတော့အမှောင်ကိုကျင်သားရပြီဖြစ်တဲ့အတိုင်းပူပင်စရာမရှိပေဒီနောက်တော့အလေခမ်းမဆောင်ကြီးတိုင်လျှောက်လာပြီးဝတ်တစ်ချတကားကြီးများကိုမင်းတို့ဖြုတ်ပါတယ်အချို့ကိုတန်ချိုးဖြည့်ပါတယ်အချို့ကိုလည်းတော့ဖြင့်ဖွင့်လိုက်ပါတယ်သူ့ရဲ့မျက်လုံးတွေကအရေးရှိရင်အသင့်ဖွင့်နိုင်အောင်အပေါက်များကိုလိုက်ကြည့်ပြီးတဲ့နောက်စာကြည့်ကန်းပရင်းပေါက်များအားလုံးကိုလည်းဖွင့်ထားလိုက်ပါတယ်ထိုကိစ္စတွေပြီးမှသူကမိခံတစ်တာကိုရှာပါတယ်အမျိုးသမီးကတော့မိခံတစ်တာရှိတဲ့နေရာကိုအတိအကျပြောလိုက်ပြီးဖြစ်ပေမဲ့မိခံတစ်တာဟာနိုင်ငံထဲမှာမြုပ်ရထားတယ်လို့ဆိုပါတယ်မိကန်တစ်တာရှိမှာတော့စာအုပ်စင်လေးတစ်ခု꿰ထားပြီးခလုတ်ကိုနှိပ်လိုက်တာနဲ့စာအုပ်စင်ကလေးဟာတကားတစ်ချက်လိုဘေးသို့ရွှေ့သွားပါတယ်။စိန်ကလက်နှိပ်တက်ပြီးနဲ့မိကန်တစ်တာကို3စက္ကန့်လောက်အကဲခတ်ကြည့်တော့ခါတိုင်းမိကန်တစ်တာများလိုစရိုးကလေးတစ်ချောင်းဒါမှမဟုတ်တန်ဘူးဖွင့်တဲ့ပစ္စည်းကလေးကိုသုံးလိုက်ုံနဲ့ကိစ္စပြီးနိုင်တဲ့မိကန်တစ်တာမျိုးတော့မဟုတ်ပေ။ယခုမိကန်တစ်တာကတော့ထိုပစ္စည်းများကိုသုံးလို့ဘလို့မှအဆင်မပြေနိုင်ပေ။စိန်ကအလေခမ်းမကြီးဘက်ကိုပြန်ထွက်လာပြီးတော့သွက်လက်ပေါ်ပါတဲ့ခြေလမ်းနေနဲ့ကျေပြန့်တဲ့လှေကားကြီးအတိုင်းအပေါ်တက်ကိုတက်လာပါတယ်သူ့မှာခါတိုင်းဆောင်နေကြပေါက်ထွင်းကိရိယာတွေထဲတဲ့အိတ်ကလေးတော့ပါမလာခဲ့ပြီဒါပေမဲ့လည်းဒါကတော့ကိစ္စမရှိပါဘူးမိကန်တစ်တာများဟာအများအားဖြင့်တော့တော့ရှိတဲ့မိကန်တစ်တာများသာဖြစ်ကြပြီအဲ့ဒီတော့တွေဟာလည်းပိုင်ရှင်နေထံမှာလုံခြုံစွာတင်ထားတတ်ကြောင်းကိုစိတ်ငါသိပါတယ်ဒါကြောင့်လည်းပေါက်ထွင်းသမားများအဖို့တော့မိကန်တစ်တာဖွင့်ရန်ဆိုပြီး Nitroglycerin နဲ့ Oxyacetylene ဓာတ်တွေကိုမှုတ်ပြီးဖွင့်ရတဲ့ပိုက်ကလေးများယူဆောင်လာကြလေရှိပါတယ်ဒါပေမဲ့ယခုတော့စိတ်မှာထိုပစ္စည်းတွေပါမလာခဲ့ပြီ။အခန်းထဲကိုရောက်တဲ့အခါတော့အမတ်ကြီးနော်ဝိတ်ဟာနှိမ့်ချိုက်စွာအိပ်ပျော်လျက်ရှိတာကိုတွေ့ရပါတယ်။အထူးသဖြင့်တော့လေချောင်းစီကမြည်နေတဲ့ဟောက်တန်ကိုစိတ်ငါသတိပြုမိပါတယ်။နိုးလာတဲ့တိုင်အောင်လဲထိုမြပေါ့ပါတွက်လက်တဲ့သူ့အိတ်ခန်းတကားကိုတွန်းဖွင့်လိုက်တာကိုနော်ဝိတ်သိနိုင်မှာမဟုတ်ပေ။ပြီးလို့အန်ဆွဲတဲ့ရသို့ထုတ်ယူတာကိုလည်းနော်ဝိတ်ဘလို့မှသိနိုင်မှာမဟုတ်ပေ။ဒါမျှမကနော်ဝိတ်ရဲ့လက်ဘေးမှာချိတ်ဆွဲထားတဲ့တော်သေးတဲ့ကတော့တချောင်းကိုဖြုတ်မယ်ဆိုရင်တော့နော်ဝိတ်တိနိုင်မှာမဟုတ်လို့စိတ်ငါတွက်ပြီးသားဖြစ်ပါတယ်ဒီနောက်တော့စိတ်ဟာတစ်စီတကောင်လိုလှစ်ခနဲ့အောက်ထပ်ကိုဆင်းလာခဲ့ပြန်ပါတယ်တော်တွဲတဲ့ကတော့တချောင်းနဲ့ဖွင့်ကြည့်လိုက်တဲ့အခါတော့လေးလံတဲ့မိကန်တစ်တာကြီးဟာတံမဏိတကားကြီးကအသာလေးပွင့်သွားပြီးဒီလောက်လွယ်ကူတဲ့အတွက်သူ့ကိုယ်တိုင်ပင်အံ့အားတင်သွားရပါတယ်စိတ်ငါလက်နှိပ်တက်မီကိုခလုတ်ဖွင့်ထားပြီးတစ်တာတွင်တနေရာမှာထောင်လိုက်ပါတယ်လက်နှိပ်တက်မီရအယောင်ကြောင့်မိကန်တစ်တာဟာကောင်းစွာမြင်နေရပါတယ်စိတ်ငါလက်အိတ်ဆွတ်ထားတဲ့လက်တွေနဲ့လှုပ်ရှားရှိသည့်များကိုတော်လက်စာလုတ်ပါတယ်သူလုံနေတာကလိုအပ်တာထက်တော့နည်းနည်းပိုကြာလို့နေပါတယ်ဒါကလည်းအကြောင်းရှိပါလိမ့်မယ်တချီမှာသူ့အထက်ကောင်းစီကနေကြွီကနေမိတံကိုကြားလိုက်ရတာမို့သူ့တကူလုံးဟာကြောက်ရွံ့ကြည့်လို့အေးဆက်ပြီးမတုံမလှုပ်ဖြစ်သွားပါတယ်ဒါပေမဲ့သူ့ကြောင့်အတန်မြင်ခြင်းမဟုတ်တဏှာကမြင်ခြင်းဖြစ်ပါတယ်ဒါကြောင့်စိတ်လည်းအလုတ်ကိုဆက်ပြီးလုံနေပါတယ်အင်ဂျင်ဆက်ပုံစံအကျမ်းများဟာဖူးစကက်ဆောင်ရွက်ပေါ်မှာရေးထားပြီးဖူးစကက်ဆောင်ရွက်များကိုတိတ်ဖြင့်ကတ်ထားပါတယ်အညွှန်းနေရေးထားတဲ့ဆောင်ရွက်တွေကိုတော့ရှည်လျားတဲ့စာအိတ်ကြီးတစ်ခုထဲမှာထည့်ထားပြီးစာအိတ်ပေါ်မှာပီဂိဆက်ဘက်ဆုံပြောင်းကီယာလို့ရေးသားထားပါတယ်။ထိုစာရွက်များနဲ့အတူကြွေရောင်စက်ကူပေါ်မှာရိုက်ထားတဲ့စာချုပ်တစ်ခုကိုလည်းတွေ့ရပါတယ်။အဲ့ဒါအပြင်နာမည်ကျော်ပြင်သစ်မော်တော်ကားကုမ္ပဏီကပေးစာတွေကိုလည်းတွေ့ရပါတယ်။စိတ်ကနောက်ထပ်10မိနစ်ခန့်အလိုများလျက်ရှိနေပါသေးတယ်။သူ့ရဲ့ကိစ္စတွေနဲ့စိတ်ဝင်စားလျက်ရှိတာမို့တာမန်အချိန်နေမှာသူ့အလွယ်တကူကြားနိုင်တဲ့အတန်တက်တက်ကိုသူသတိမထားလိုက်မိတော့ပေ။သူ့ကိစ္စအပြီးမှာသူပထမဆုံးကြားလိုက်ရတဲ့အတန်ကအပြင်ဘက်ဈေးညံကဖော့ပြီးနင်းလိုက်လာတဲ့ခြေတံများနဲ့တီတိုးပြောတံများဖြစ်ပါတယ်။ဒါကြောင့်စိတ်ကခေါင်းကိုဆက်ကနေမော့ပြီးနားဆွင့်လိုက်ပါတယ်။ဒီနောက်တော့သူ့မျက်လုံးတွေဟာခက်ဆော့ဆော့ကသူ့ပြန်ပိတ်ခဲ့တဲ့မိကန်တစ်တာစီကိုအလိုလိုရောက်သွားပါတယ်။ဤတွင်သူခက်ဆော့ဆော့ကသတိမထားမိခဲ့တဲ့အရာတစ်ခုကိုတွေ့ရပြီးဖြစ်ပါတယ်။ထိုအရာကအခြားမဟုတ်ပဲကျမ်းမြင်ကနေတလက်မမရှိတရှိထိုးထွက်နေပြီးတော့မိကန်တစ်တာအောက်တံမှန်သလင်းအပေါက်ထဲကိုမြုပ်ဝင်နေတဲ့ပိုက်လုံးတစ်လုံးဖြစ်ပါတယ်။မိကန်တစ်တာကိုဖွင့်ရင်အချက်ပေးတယ်ဝါယာကြိုးထည့်ထားသောပိုက်လုံးဖြစ်ပါတယ်အမျိုးသမီးကတော့အချက်ပေးခလုတ်များမရှိလို့သူ့ကိုပြောလိုက်ပြီးဖြစ်ပေမဲ့နော်ဝိတ်ဟာသူ့အချက်ကိုတော့ဘယ်သူမှမသိအောင်လျှို့ဝှက်ထားဟန်တူပါတယ်ဒါကြောင့်အမျိုးသမီးကလည်း
ဒီအချက်ပေးစနစ်ကိုမသိခြင်းဖြစ်ပါလိမ့်မယ်။ယခုတော့စိတ်လည်းအလစ်အငိုက်ခံလိုက်ရပြီဖြစ်ပါတယ်။တို့ရှိစင်မှာမှောင်ရိပ်ထဲကနေလက်နှိပ်တံမီးအောင်တေးသေးလေးတစ်ခုကပောက်ကွဲမှုတစ်ခုလိုမျိုးရုတ်တရက်ပေါ်ထွက်လာပါတယ်။စိတ်ကအမောင်ထဲမှာပရင်းပေါက်စီကိုလှမ်းခုံပြီးပရင်းပေါက်ကိုပိတ်လို့မင်းတို့ချလိုက်ပါတယ်။အခန်းအလေကောင်ကိုပြန်လာရင်းနဲ့မျက်နှာအောက်ပိုင်းကိုလက်ကင်ပေါ်အဖြစ်စီးလိုက်ပါတယ်။အမောင်ထဲမှာတက္ကမကြီးစီကိုလာခဲ့ပြီးတော့တကားလက်ကင်ပူကိုဖမ်းကင်ပြီးအသာလှည့်ပါတယ်။အောက်ကိုတဖြည်းဖြည်းလျှော်ပြီးဆန်းလိုက်တော့တော့ပေါက်ထဲမှာတော့ကိုမတွေ့ရပါ။စိတ်ရဲ့အုံနောက်တွေကလှင်မြန်စွာအလုလုလျက်ရှိနေပါတယ်။သူအုံနောက်ဟာအကြက်တဲကြုံလာရင်တော့ထက်မြက်လာတတ်ပါတယ်စိတ်ငါတကားကိုရုတ်တရက်တွန်းဖွင့်လိုက်ပြီးအလေခမ်းမဆောင်တဲ့ကိုလှမ်းဝင်လိုက်ပါတယ်သူ့လက်ရဘက်အိမ်နောက်ဖေးကိုထွက်တဲ့လမ်းမှာအရမ်းမြင့်ကိုလုံးကိုပေါက်တုတ်ခိုင်တဲ့ဘန်နာဆိုးကြီးကရက်လျက်ရှိပါတယ်လေကားရင်မှာတော့အင်ရှင်အမကြီးနော်ဝေကလက်တစ်ဖက်မှာဖျောင်းနိုင်ကိုကင်ထားပြီးတော့အခြားလက်တစ်ဖက်မှာခြောက်လုံးမျိုးကိုကင်လျက်ရှိပါတယ်ဘောင်းမီတို့ဆွကြဲရိုးကိုတာဝတ်ထားတဲ့လူငယ်တစ်ယောက်ကလည်းအင်ရှိအပေါက်ကိုထွက်တည်လမ်းမှာအတင်းဆောက်နေပါတယ်။စိတ်ငယ်ပဝါစီးထားတဲ့အောက်ကနှကန်းလေးပေါ်မှာလောင်ပြုံးကလေးတစ်ခုပေါ်လာပါတယ်။ဒီနောက်စိတ်က"အော်မိတ်ဆွေကြီးတို့လား။ကျွန်တော်တို့ရောမျောလင့်ထားကြဖို့မပေါ်ဘူးထင်တယ်။ကျွန်တော်အဲ့ခံတဲ့အခါမှာအဖိုးစားပြေဆုံးဖို့ပြီးမှအဲ့ခံကြတာများတယ်ဗျ။အခုခင်ဗျားတို့ကအဖိုးစားကိုယုတ်ကာရနဲ့တော်တော်ကြည့်မကောင်းဘူး။ဒီအဖိုးစားတိုင်းဆိုရင်တော့ခင်ဗျားတို့အဲ့ခံတာကိုကျွန်တော်လက်မခံနိုင်ဘူး။ထို့သောပြောပါတယ်။ဒီနောက်စိတ်ဟာရုတ်တရက်အထဲကိုပြန်ဝင်ပြီးတကားကိုပိတ်လိုက်ပါတယ်။ဘန်နာဆိုးနဲ့လူငယ်လေးကရုတ်တရက်ကြောင်ပြီးကြည့်နေပါတယ်။ခဏကြာမှပဲသတိပြန်ရလာပြီးတကားစီကိုပြေးလာခဲ့ကြပါတယ်။တကားကိုအတင်းတွန်းဖွင့်ပြီးတော့အနောက်ကလိုက်လာခဲ့ကြတဲ့အခါအမတ်ကြီးနော်ဝေကလည်းသူတို့နှစ်ယောက်အနောက်ကနေဖျောင်းနိုင်ကိုကင်ပြီးကပ်ပြီးလိုက်ပါလာပါတယ်။အခန်းထဲကိုရောက်တဲ့အခါတော့ဟာလာဟင်းလင်းဖြစ်နေတဲ့စာကြည့်ကန်းကိုပဲတွေ့ရပါတယ်။သူတို့သုံးယောက်ဟာကြီးကန်းတောင်းပေါက်မျက်လုံးနေနဲ့အခန်းပပက်လေးကိုကြည့်နေကြပါတယ်။နောက်ဆုံးမှာတော့ဘန်နာဆိုးကသတိပြန်ရလာပြီးစတင်လှုပ်ရှားတယ်။ဘန်နာဆိုးကခြေပြားထောက်ပြီးတော့ရှေ့ကိုတိုးလာပြီးစာကြည့်ကန်းတောက်မှချာထားတဲ့ဆိုဖာကြီးတစ်လုံးရဲ့နောက်ွယ်ကိုငုံကြည့်ပါတယ်။လူငယ်ကလည်းဘန်နာဆိုးရဲ့နမူနာတိုင်းပရင်းပေါက်စီကိုပြေးပြီးတော့ခန်းစည်းကြီးကိုဘေးဆွဲကြည့်ပါတယ်။အပြင်ဘက်မှန်တကားကနေသူတို့ကိုကြည့်နေတဲ့အခြားသောအိမ်စီနှစ်ဦးရဲ့မျက်နှာကိုတွေ့လိုက်တော့အပြန်အလှန်အလက်နကြားနောက်ဆုတ်ကြပါတယ်။အမကြီးနော်ဝေကတော့မိတော့ရင်းရံလျက်ရှိတဲ့ဖျောင်းနိုင်ကိုမြောက်ကင်ပြီးတော့အခန်းထဲမှာရက်နေပါတယ်။စိတ်ဟာကြီးမားတဲ့စာအုပ်စင်ကြီးတစ်ခုရဲ့ထိတ်မှလဲလျောင်းနေရကနေကြက်တစ်တကောင်လိုဖြက်လက်ပေါ့ပါစွာအောက်သို့ခုံဆင်းပြီးတော့နော်ဝေရဲ့နောက်ကိုရောက်သွားပါတော့တယ်။ဒီနောက်တော့နော်ဝေရဲ့ခေါင်းကစပင်ကိုအသာဆွဲကင်ပြီးခေါင်းကိုနှိမ့်ချလိုက်တဲ့အခါအမတ်ကြီးနော်ဝေကအလန်တကြားအော်ပါတော့တယ်။စိတ်ကနော်ဝေကိုခက်ပြင်းပြင်းနဲ့ရှေ့ကိုတွန်းချလိုက်တော့နော်ဝေလည်းမှောက်ရက်လဲကျသွားတယ်။ပြီးတဲ့နောက်မှာဖျောင်းနိုင်မီကလည်းဟုတ်ကနေငိမ့်ပြီးတခန်းလုံးမှောင်အတိကျသွားပါတော့တယ်။အမောင်ထဲမှာတော့ဂျိန်းငနဲ့တကားပိတ်တန်ကိုကြားလိုက်ရပါတယ်။ဒါကတော့တကားကိုအောင်မြင်စွာနဲ့ဂျိန်းကနေမြေအောင်စောင့်ပိတ်ပြီးတော့စိတ်ငြေထွက်သွားတဲ့အချိန်ပဲဖြစ်ပါတယ်။ကဲခုနေမျိုးရဲပြန်သွားရင်ကာပွဲယုံသွားပြီးတချီတမောင်းလောက်တော့အချိန်ရသေးတယ်။စိတ်ကအမောင်တဲကနေရုတ်တရက်ကြီးအမျိုးသမီးရဲ့အနာကိုကတ်ပြောပါတယ်။ဒီတော့မော်လီဆိုတဲ့အမျိုးသမီးလည်းအလန်တကြားဖြစ်ပြီးတော့လန့်လိုက်တာရှင်ကျမအောင်များတမင်လန့်အောင်လုပ်နေသလား။စိတ်ကရဲနေပါတယ်။နော်ဝေးရဲ့အင်ဂျင်နာကဖျက်လာကြတဲ့အခါမှာတော့အိမ်ထဲကနေပြောနေဆိုနေတဲ့အမိန်ပေးနေတဲ့ညီကိုကားမောင်းရင်နဲ့ကြားနေရပါတယ်။ထိုးတန်ဒီဟာမြေခွေးတကောင်ကိုလိုက်နေတဲ့အမဲလိုက်ခွေးများရဲ့အတန်ကဲသို့စိတ်အဖို့တော်သားရနာပြောဝဲကောင်းနေပါတယ်။ဆက်ပူအောင်ဆိုပြီးရှင်မရှိတော့ကျမတပတ်ရှောက်မောင်းထားသေးတယ်။ဟုတ်လားလိန်မာလိုက်တဲ့မင်းကလေးရဲ့မော်တော်ကားကသူ့ကားရှိမီးရောင်တွေကိုအတင်းတိုးဝင်ပြေးလျက်ရှိပါတယ်။စိတ်က secret တလေးကိုဆန်းထုတ်ပြီးတော့လက်တစ်ဖက်ပြင်ညှိပါတယ်။ဘယ်နဲ့လဲအဆင်ပြေတယ်မဟုတ်လားရှင်။ကိုပြောပြီးပြီမဟုတ်လားဟုတ်ပါပြီထားပါတော့ဒါပေမဲ့အထက်ရအတန်နေပါတယ်ကဘာဖြစ်တာလဲအော်မိကန်တိတ္တတကားကိုခွင့်လိုက်တော့အချက်ပေးကောင်းလောက်အောင်သွားမိတယ်ထင်တယ်မင်းကကို့ကိုကြိုတင်မှမပြောလိုက်ပဲကိုဒါပေမဲ့လည်းအဲ့ဒါတိတ်အေးမကြီးပါဘူးကွာသူ့လူတွေကတော်တော်နဲ့ရောက်မလာကြပါဘူးသူတို့ကိုခန္ဓာဝဝဖမိုက်ကြီးတွေကိုမြင်လိုက်ရင်မင်းအံ့အားတော့တင့်သွားအောင်မယ်အမျိုးသမီးဟာသူ့လက်မောင်းကိုစိတ်လှုပ်ရှားစွာလှမ်းပြီးစုပ်ကင်ပါတယ်တကယ်ပါပဲရှင်ကျမတို့ယုံတော့မယုံနိုင်ဘူးအားလုံးအဆင်ပြေတယ်နော်ကြည့်ပါဦးလက်ဆက်သက်တော့ကျမလည်းနာမည်ကျော်တခိုးကြီးစိတ်နဲ့အတူစွန်းစားကန်ဖွင့်လာပြီပေါ့ရှင်ပင်မန်းနေရင်ကျမကားမောင်းမေးရမလားအမျိုးသမီးကပြောပြောဆူဆူနဲ့ကားဟွန်းကိုလှမ်းနှိမ့်လိုက်ပါတယ်ထိုဟွန်းတန်ဟာညှိအမှောင်ထဲမှာအောင်မြင်ခံရစွာပေါ်ထွက်လာပါတယ်စိတ်ကတော့သူ့အတွေ့နဲ့သူပြုံးလိုက်ပါတယ်ဒီနေ့ညမှာသူတို့နှစ်ယောက်အောင်ပွဲခံလာပြီးတော့လူချင်းတဲ့ပစ္စည်းကိုရလာခဲ့ကြပြီးလမ်းကိုတော့ရှင်းအောင်လှုပ်ထားမှဖြစ်ပါမယ်အပေါ်ထဲမှာတယ်လီဖုန်းရှိနေတာမို့တယ်လီဖုန်းနဲ့ရဲကိုအကြောင်းကြားရင်လမ်းမှာရဲတို့ဘာလို့ရောက်လာပြီးတော့တားဆီးတာမျိုးဖြစ်နိုင်ပါလေ
น้องวัยกาเลยเทลิฟงเสมาอธิจาร์ไปพิบารีกูยังคู่กูอยากแค่นี้มารอก้ากูเชิญโชว์ไล่บารีแล้วมาอุกันแล้วพิบิดาทาร์เรมินิลคู่กูมีอารอเซิงเลยจะวิจวานเนี่ยบริกูตาสวยไล่บารีทุลารงอ่ะที่นี่มามินิมีชีวะบุเซิงอ่ะเดือบเบียวรอมีอุตมีเอกูขันอาหารต้องเต้นตัวมารีปัญหาเลยมันติบุมีอุตมีก็ขัดตัวเบียวบารีเซิงอ่ะรอปกคงอุดต้องไล่บีก้ากูจะไล่บารี ก้าเสกงามีนี่เนี่ยต้องไกลเราด่าวีรามูเชื่อมาบอลนั่นยิ่งตาทารากูเลยมีอะไรที่น่าด่าเส้นเนี่ยนั่งเทงูอีสันมาจอยเอียดคู่กับก้าเป็นมาอพยพงานนี่ลาเท่าด่ากูตีไล่ไปเลยถ้าจังตุเลจีรอก้าบีมาโกเอ็นยิ่งเชื่อจีเนี่ยลูดิอาเยี่ยเลียชีบีตุเลเทกาตันนั่นเนี่ยเส้นกูเท่าท่าจินพี่ไปเลยพี่บีบอกกูรู้ทุกทุกก้าเปลี่ยวไปเลยแต่ข้าตู้บีก้ามีอุตมีสิ่งงานนี่ลูกชายดันจารามูเส้นงานเลเลจีไปเลย มีอุตมีก้ากับบอกกันเส้นตัวบีโร่แต่ข้ากูไปไล่บีไม่เว้ยกันเนี่ยกูเอ็นยูวัดทารีลูเบมาพี่วิตัวยาบารีจะมาดีเดียวไม่เส้นเลยยี่ขรมเองเนาะเอเดจีอ๋อก็มีเลยเส้นงาทุกตัวเลยนะเอเลเนี่ยเปียวบารีเอมาเย็นนี่เรื่องดูกาตั้งแต่เปียววันเนี่ยเส้นเนี่ยนั่งเทงกูเข้าไปมีทัวร์เองเป็นมาเลยปงสันสายวัดดิเส้นงาตัวเอ็นยูเอเดียนะสายวัดมีกูทุกปีบารี ทุกสายวัดดีกูมีอุตมีกับแฟนอยู่บีโร่ก็ตัวเองมีกูพูดมีสายวัดสานมีกูเสียสีบารีตัวมาเอกเขาเงาช่วยยังสมิงลีดีฮะนับผู้บอกดูเวชเชียร์สีบารีที่นั่นเราอุตมีกับแฟนกูเปียวบารีแม้จีโนวีมาออสฟูเต็กดูปามุขาลงนี่กูเย่รู้มาชิวเช่จะมาเลยตัวเนี่ยบาฮามาสวยมีมดดูที่นั่นชักก็เลยเนาะเจเนชัดดีอาลงจะมาเปียวกันอ่ะแม่ไหมโนวีกับดีเซปงซันดีกูรูมีเนียอินเจเนียร์ลีดีเอาสียานี่มันจะยากเลยนี่เนี่ยยุ่งยากไป จะมาเปลี่ยนใจคู่ดีสักปงสันดีกูเป็นที่มอดก้ากงนี่คู่ยาวน้อมรู้เช่นอ๋อที่เราเมียดาริวบาลุ่มรู้เลยกว่าเส้นงาพยามีบารีที่เราโมลิสุเรียเมงคลีกาสตูแกมยูกาโมโตก้ากงนี่คู่อะไรที่ปงสันดีอยู่ใต้ลูเจนี่เดลีคู่จะมารู้สิวน้องเนี่ยมาซาปูทาร์เรมีอุตมีกามีนี่พยาทาร์เรวาดังกูเพลย์ไลบีเดนเอาที่ปงสันกูจะมารู้จูบจูซานี่ดาร์เป็นลาวชีบีเช่ ทีนี้ยามาจะมารู้กูเรื่องวิญญาณบ่เบ้ทับไปแม่เช่นเดียบงูตรินซาร์เรมาตุยไลบีโร่ทีนี้ยามเปียวเวซายุมาเช่นเนตุยไลยาระจะมารู้สิ่งเปียวไลเดทีลมอยู่เช่นถ้าจวนเจเนลุมามาชีเบ้มาฮู้บุล่ะทีลมเชี่ยวเวคายารุราบ่ทุกทุกเปียวโร่เซิงอ่ะเป็ดรินซาร์เรมากูบ่ตุยไลดาเล่ก่อนที่นี่เดลิเมดรินซาร์เรมาบ่อ๋อแล้วนั่งอ่ะตรินซาบ่มีอุตมีกับขันยันยันลีเจบีโร่เปียนเปียวไปเลย เอาเด้ทับไปแม่วันนี้บาร์เรเอเดจีเอเชื่อเราจะมาใจตัวบีอ๋อกูเล่วันนี้บาร์เรคลีมาเอกูเล่ไม่ยอมใจเด้มีอุตบีฮะแต่จ้ามามาลงมาเชียร์ยันนี่บาร์เรที่น่าดองงูมีร้อเส้นเนี่ยนักแข่งกูชกคะแนนนั่นไรบาร์เรที่เชี่ยมากูเอ็นยี่เชียร์ได้ลุยเอตั้งแต่เปียงว่ากันเลยเส้นเนี่ยนักแข่งกูตาเรนเนี่ยอ่อนทุ่มเวลาบาร์เรเก้มาเอาหน้ากูรู้เชื่อไม่รู้มาเจอเนาะสบายมั้ง ถ้าเป็นที่เก่าเขามีอารมณ์พิมพ์อยู่ตลอดเวลาถ้าเมียเก่ามาหัวละมอลี่เอ๊ะเส้นงาพิมพ์บีบาร์เลยที่รอก็เอ็นยี่สิบวัฒนาเรื่องก็ขั้นหลังลองเจ็บบาร์เลยมอลี่ก็เลยพิมพ์บีบาร์เลยจะมารู้มาช้ากับบาร์เลยเลยเสียงบอดเดนี่โดนจะช้ากับจะอยู่จะมาตัวอยู่ลากันเลยเก๋มาไม่รอเส้นงาเกี่ยวพิมพ์ลายบีกันแล้วก็เนี่ยลายบาร์เลยเก๋เอเดจีตัวรอเนาะมีอุตมีกับนักเสพบาร์เลยเส้นงาเลยเลือดพักกูไม่เอาพิมพ์บีบาร์เลย เลี้ยจีเจมันพิวรอเบ้แต่เจมมองทว่าเขี้ยบารีที่เมงคลีฮับดูเล่บลูเมงคลีเล่ถ้าหาตู้ตัวดอกเจ้ามาหอบเบ้น้อยเวียตุมาเย็นจูลี่สุเรตุมอดอกก้ามเอาตีส่งยังกูแล้วนางานนี้เส้นอยู่หลายเดือนสามเรามาแต่ปงเนี่ยกว่าเส้นงาตุยบิดาเพี้ยบารีถ้าเจ้ามูน้อยเวียตุมาหันเสาเนี่ยสุดากูซาซาตีจีเนก้าเส้นงาตีบิดาเพี้ยบารีที่ตัวเจ้าเลยแม้จีน้อยเวียซาจีเจ้าเนี่ยมารุงาเสพปงเจมยานเนี่ยอันยองเนี่ยกูอัดูเลบี ยักคู่ไปไล่เดชสายเทมาเล่เทไปไล่บีเพี้ยบารีเส้นทางงานนี้อยู่ตัวเรทูปงใจอันยองนี่ฮะอัดูพี่นี่จะงูตีเนาะยักคู่น่ากังวลเลยเปล่าที่เราทบอะไรจะมาโก้มาดูในไหนบีที่ลงในเส้นหามอดอกก้าโก้เส้นพิ้นส่วนเมาส์นี่บารีตู้โก้จะไปย้ายเขยเรตุเรโก้ตู้ก็ยักคู่พี่มีหน้าพี่นั่งไงบีเพี้ยบารีตู้รู้ดีโก้ตั้งนานอยู่ไม่ปีที่ลูกสาวไว้มาจะพัฒนาตั้งนานอยากทำมือบารีพี่อันนี้ลูกมาเพี้ยเล่ดูซาซันยังมาหุบบาร์ละ ถ้าเป็นตัวแทนจริงตัวก็อู้อ่างยาวผูกอะไรเส้นตัวยี่จีบาร์เลยเส้นเอ๋ก็เอ็นยี่เอเทมาที่ว่าสวัสดิ์เจนี่เด้ปงจันเนี่ยอันนี้เสด็จอาลงโอเส้นอาสตูเกะก้าโกมินิโกยังสาบุตรเอ
အရှိန်ပြင်းစွာနေပဲစတုဂတ်ကိုဥတီပြီးကားမောင်းသွားပါတော့တယ်ဟုတ်ကဲ့ပါခင်ဗျစာရေးဆရာကြီးများတန်တင်ဘာသာပြန်ရေးသားခဲ့တယ်လဲသူစားတန်းဆိုတဲ့စုံတော့ဝတ္ထုအစဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျပရိသတ်များလည်းဒီဇလန်းလေးကိုကြိုက်နှစ်သက်ကြဖို့မျှော်လင့်မိပါတယ်ဒီစိတ်ဆိုတဲ့ဇက်ကောင်ဟာသူတော်စိတ်လို့ဘာသာပြန်လို့ရပြီးတော့ James Bond မင်းသားကြီး Roger Moore ကိုတာမန်ဘဝလေးကနေပြီးတော့နာမည်ကျော်မင်းသားဖြစ်အောင်ပြောင်းလဲပေးခဲ့တဲ့ဇာတ်ရုပ်တစ်ခုလည်းဖြစ်ပါတယ်ခင်ဗျစာရေးဆရာကြီးရွှေဦးတောင်ကလည်းသူတော်စိတ်ဆိုတဲ့အမည်နဲ့ရေးသားခဲ့ပါသေးတယ်လဲသူစားတန်းလို့အမည်ရတဲ့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျနောက်ထပ်ဇာတ်လမ်းလေးဖြစ်တဲ့လှုပ်ကြံမှုလောမတော်တဆလောလို့အမည်ရတဲ့ဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်အင်္ဂလိပ်စာရေးဆရာဂျွန်ရူ့ဒ်ဤဝတ္ထုတစ်ပုဒ်ဖြစ်ပြီးတော့သူ့ဆက်ဆောင်ဟာစိတ်ပညာပါမောက္ခဒေါက်တာပရက်စလီဖြစ်ပါတယ်အပျော်တန်းစုံတော့များတဲ့မှာဆရာဝန်မျက်မမြင်ကောင်းပွိုင်သိပ္ပံပညာရှင်စသည်တို့ပါတဲ့ကဲ့သို့စိတ်ပညာပါမောက္ခတူလေပါလာတာကိုတွေ့ရပါတယ်စုံတော့များဟာတချို့ကသိပ္ပံပညာတချို့ကစီးပညာအားဖြင့်ကျန်းကျင်ရာပညာရည်နဲ့ပြဿနာကိုဖြေရှင်းလေးရှိပြီးတော့ယခုဆက်ဆောင်ဆုံးတော့ကတော့သိပ္ပံပညာကိုအသုံးပြုပြီးကောက်ချက်ဆွဲသူတူဖြစ်ပါတယ်ထူးခြားရယ်ဆုံးတော့ဆက်ဆောင်တယောက်ဖြစ်တဲ့အတွက်ဤလေရေးစဉ်ဝတ္ထုထဲမှာထည့်သွင်းလိုက်ပါတယ် Inspector Hansley ကညနေထုတ်သတင်းစာတစ်စောင်ကိုလှမ်းပေးရင်ပါမုခကြီး Presley ကိုပြောပါတယ်ပါမုခကြီးဟောဒီမှာဆရာကြီးစိတ်ဝင်စားမဲ့သတင်းတစ်ပုဒ်ပါတယ်ဗျာသတင်းကောင်းစင်ကနာမည်ကျော်ကုံတယ်ကြီးတူအသက်ခံရတဲ့သတင်းပဲဆရာကြီးဖတ်ကြည့်ပါဦးစိတ်ဝင်စားမလားတော့မသိဘူးစိတ်ပညာပါမောက္ခကြီးဒေါက်တာပရက်စလီကမျက်မှန်ကိုပြင်၍တက်လိုက်ပြီးတော့သတင်းစာကိုဖတ်နေပါတယ်ပါမောက္ခကြီးနဲ့သူ့ရဲ့အတွေ့အကြုံမှုဖြစ်တဲ့ကျွန်တော်ဟာရိုမီယာဖီတို့ဟာဇွန်လတညနေညစာစားပြီးမှပါမောက္ခကြီးနေထိုင်တဲ့ဝက်စ်ဘုံနေအိမ်မှာထိုင်နေကြတော့အင်စပက်တာဟန်စလက်ကရောက်လာကြောင်းအစီအကံကသတင်းလာပေးပါတယ်ဒီနောက် inspector နဲ့တွေ့ဆုံခြင်းပဲဖြစ်ပါတယ် inspector hanslet ကကျွန်တော်တို့ရဲ့မိတ်ဆွေရောင်ရင်ကြီးတူဖြစ်ပြီးသူစုံစမ်းရတဲ့အမှုများနဲ့ပတ်သက်ပြီးတော့ပါမုခကြီးထံကိုမကြာခဏလာရောက်တိုင်ပင်တက်သူတူဖြစ်ပါတယ် hanslet ကပလိတ်တို့လိုက်ပြီးမရနိုင်တဲ့ပေါက်ထွေးမှုတစ်ခုနဲ့ပတ်သက်ပြီးပါမုခကြီးထံလာရောက်အကြံဉာဏ်တောင်းရင်းနဲ့ပြန်ငန်းနီးမှအမှတ်ရပြီးတော့အထက်ပါအတိုင်းပြောလိုက်ခြင်းဖြစ်ပါတယ်ဒီတော့ဒေါက်တာ presley ကခင်ဗျားအမှုကဒီလောက်စိတ်ဝင်စားစရာမကောင်းလှဘူးဗျတရင်အဆိုရတော့တီးလီပါရီပူရာကို3:20ရထားဆိုင်တော့မင်းရထားပေါ်တာကတွဲတွေကိုလိုက်စစ်တယ်အဲ့ဒီတော့မစ္စတာဖာဂူဆန်ဆိုတဲ့လူတစ်ယောက်ရဲ့အလောင်းကိုပထမတန်းတွဲပေါ်မှာသွားတွေ့တယ်တဲ့ဂျိုးဆောင်ကိုတစုံတစ်ခုနဲ့ခပ်ပြင်းပြင်းအရိုက်ခံရတဲ့အတွက်တည်ဆုံးသွားပုံရတယ်လို့ပြေးထားတယ်ဒါပေမဲ့အနီးနားတစ်ဝိုက်မှာတော့ဒီလိုတန်ရာမျိုးကိုရစီလောက်တဲ့လက်နန်းဆိုလို့တစ်ခုမှရှာလို့မတွေ့ဘူးတဲ့တရင်ထဲမှာပါတဲ့အချက်တွေကတော့ဘာမှရေးရမရှိဘူးဗျဒီတိုင်းဆိုရင်ကောက်ချက်တွေတရာစင်လောက်တော့ထွက်လာနိုင်သေးတယ်။ဒါဖြင့်လည်းဥပမာဘလို့ကောက်ချက်မျိုးလဲဆရာကြီး။ Inspector Hanslet ကမေးပါတယ်။ဒေါက်တာ Presley ကမျက်မှောင်ကျုပ်လိုက်ပြီးမှခင်ဗျားလည်းကျွန်တော်ကြောင့်သိတာပဲ။ထင်ကြေးတွေပါရှင်းလျှောက်မပြောချင်ဘူး။အချက်လည်းမရှိပဲထင်ကြေးတွေနဲ့အလုပ်လုပ်ခဲ့ကြလို့ကဘာဦးရဲ့အမားတွေဒုနဲ့တွေတွေ့ခဲ့ရပြီ။ဒါပေမဲ့လည်းသတင်းုံဖတ်ပြီးတော့ကျွန်တော်ကောင်းနဲ့ပေါ်လာတဲ့ကောက်ချက်တွေကတစ်ခုနှစ်ခုတော့ပြောလိုက်မယ်။မစ္စတာဖာဂူဆန်ကတီးပါရီမရောက်မီမှာအသက်ခံလိုက်ရပြီးတော့လူသက်သမားကယထားပေါ်ကဆင်းသွားတယ်ဗျလက်နက်ကိုတော့တနည်းအားမှာဖျောက်ပြက်ပစ်ခဲ့တယ်ဒါမှမဟုတ်ရင်လေမစ္စတာဖာဂူဆန်ကယထားဆိုင်ခံနေနေတော့ယထားအပြင်ဘက်ကိုခေါင်းပြူကြည့်မှာယထားလမ်းဘေးမှာရှိတဲ့တခုခုနဲ့တိုက်မိပြီးဒဏ်ရာရလို့သိတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လေသူကလက်ရဘက်မှာထိုင်နေတာဆိုရင်ယထားပရင်ဘောက်ကခေါင်းပြူကြည့်နေတော့မင်းနဲ့ချင်းဆိုင်ကလာတဲ့ယထားနဲ့ပုတ်မိလို့တည်သွားတာမျိုးလည်းဖြစ်နိုင်တယ်ဒါပေမဲ့သတင်းနဲ့ပါတာလောက်နေတော့ကောက်ချက်ဆွဲလို့ကမမှန်နိုင်ဘူး။ဒီတော့ဒီထက်သတင်းပြည့်ပြည့်စုံစုံရဖို့လိုတယ်။ Hanslet ကပြုံးလိုက်ပါတယ်။ဒေါက်တာ Presley ကအချက်လက်ကိုလွန်စွာအားကိုးသူဖြစ်တာမို့ထင်ကြီးပြရမှာကိုဝန်လေးတက်ကြောင်း Hanslet ကတည်ပြီးသားဖြစ်ပါတယ်။ပြောလို့သာပြောရတာပါလေ။အမှုကကျွန်တော်လက်ထဲကိုရောက်ချင်မှရောက်မှာပါ။ကျွန်တော်လက်ထဲရောက်ရင်တော့ဆရာကြီးကိုအချက်လက်တွေအကုန်ပေးပါမယ်။အမှုကရိုးရိုးစင်းစင်းဆိုတော့တရက်နှစ်ရက်လောက်ဆိုရင်အချက်လက်တော်တော်ပြည့်ပြည့်စုံစုံရမှာပေါ့။ကဲ good night ဆရာကြီး Hanslet ထွက်သွားသည့်အထိတကားပိတ်ပြီးတော့ဒေါက်တာ Presley ကစောင့်ဆိုင်နေပြီးမှသူ့အဖို့ခက်နေပြီမဲ့တို့အဖို့တော့အလွယ်ကလေးဆိုတာမင်းကိုမကြာခဏပြောခဲ့မှသာပဲဒါပေမဲ့ तू ကရိုးရိုးစင်းစင်းလို့ပြောလိုက်တဲ့အမှုတိုင်းတော့အခက်တကြီးပဲဖြစ်နေတတ်တယ်ကွာအင်းမကြာခင်ဆိုရင်တော့သူ့စီကနောက်ထပ်သတင်းလေးပါလေရလိမ့်မယ်ထင်ပါတယ်ပါမောက္ခဒေါက်တာ Presley ကျွန်တော်ကိုပြောတဲ့အတိုင်းပါပဲ Hanslet ကျွန်တော်တို့စီကို
ลาเปียวตาเรนี่ฮะสนิทนิพพิบีเรนเอาจ้าตาบรีนี่ย่าสั่งซาจินเรามาแฮนส์เล็กก้าเอาไหนเนี่ยมีนาทานเนี่ยจันโอรุสิกูยาวลาเบียมาเลยคือยี่ยอมใส่เบย์แฮนส์เล็กก้าเสียจีฟากูสันหูจ้าอุตรียาดีเดียมฮู้ละคู่จันโอเลเทอเอริหูยาวลาบีเบียเอเซกเนปเลก้าสกอตแลนด์ยากูคู่นี้ดาวน์เนาะย้อนจูกาจันโอดาวน์เป็นไรเดคู่จันโอพิเศษไรด้าลิซ่าเชนัยดวงเชียงบีดาบีเบียมาฮามูละมิสเตอร์ฟากูสันตะขยันร่าก้า แฮนส์เล็บเปียวรักกูจะกำมาส่งเงินเท่าจะเพรสลีกาเล็กกูกาเปียไลเงี้ยเนี่ยเขมียาเอ็มมิสเตอร์ฟากูสันลูตันหัวท่าจะมาเอาจะนอนมาจากหน้าเปียวเลยได้ดีกี่สาหรี่มาจะนอนส่งสันเนี่ยสุรากาวาดนาอยากเอาหน้ากูลูกปีจินลูกเปียแต่นี่เปียวเองจู่จังเสร็จด้วยคนเรียนอยู่ต้องจีอยู่ตั้งแต่เบจะนอนว่ากูเรียนกูจะไล่ปีส่งสันเนี่ยมาไม่หูเลยผู้เขมียาพี่เปียกูเปียวเรียนเนี่ยมาส่งงานในสาเปียวนี่เลยที่เราจะนอนหน้าท้องจีจีพี่เปียกูพี่ปีจ
ဒီလိုပြောတော့ Hans လက်ကရှက်အန်းအန်းနဲ့ကောင်းပါပြီဆရာကြီးကျွန်တော်တိကျရတဲ့ပထမအချက်က Ferguson ကဘလို့အသက်ခံရတယ်ဆိုတဲ့အချက်ပဲရုတ်တရက်ကြည့်လိုက်ရင်တော့ခေါင်းကိုပစိန်လိုမျိုးလက်နဲ့တစ်ခုနဲ့ရိုက်လိုက်လို့တည်သွားတယ်လို့ထင်ရတယ်ခေါင်းရဲ့လက်ရဘက်ဂျူဆောင်းမှာနှစ်လက်မလောက်ရှိတဲ့ဒဏ်ရာကြီးတစ်ခုတွေ့တယ်ဒါပေမဲ့အလောင်းကိုခွဲကြည့်တော့စစ်တပ်သုံး rifle ကြည်စံနဲ့ပစ်လိုက်တယ်လို့ဆိုတာကိုတွေ့ရတယ်ဗျာကြည်စံကအဲ့ဒီကနေဖောက်ပြီးအုံနောက်ထဲကိုရောက်သွားတယ်အင်းလူတက်မှုမှာ rifle တနက်နဲ့ပြတ်တက်တဲ့အမှုမျိုးကတော့ခက်ရှက်ရှားပဲအလောင်းကတွဲတဲ့အဖေနေရာမှာတွေ့တာလေလက်ရဘက်တောင်းနေမှာဆရာကြီးစက်ကောင်းဘက်ကိုမျက်နှာမူပြီးလဲကျနေတယ်ဒါပေမဲ့ဒီအချက်ကတလောက်တော့အရေးမကြီးဘူးနောက်ကြတော့တွေ့လာမှာပါနောက်တစ်ဆင့်အနေနဲ့ Ferguson ဆိုတဲ့လူအကြောင်းကျွန်တော်စုံစမ်းကြည့်ဖို့လိုလာတာပေါ့သူ့ကိုဘသူကဘာကြောင့်တတ်တယ်လဲဆိုတာပေါ့ဒီလိုအမှုမျိုးမှာအမှုကျူးလွန်တဲ့ရည်ရွယ်ချက်ကိုရှာဖို့သိအရေးကြီးတယ်ဆရာကြီး Ferguson ကသမီးလေးတစ်ယောက်နဲ့ Stanford ဆိုတဲ့ရပ်ကွက်မှာအိမ်ကြီးတစ်လုံးနဲ့အတူနေတယ် Stanford ဆိုတာကတီးပါရီနဲ့ South Anger မှာရှိတဲ့ဆိုပါတော့လေလွန်ခဲ့တဲ့စနေနေ့တုန်းကတော့ Ferguson က French Chat Land ဘူတာနားမှာရှိတဲ့သူ့အလုပ်တိုက်ကနေပြီးနိုင်ပြန်တစ်ချက်လောက်မှာပြန်တယ်အနီးမှာရှိတဲ့ပျော်ဝင်းစားရုံတစ်ခုကိုဝင်ပြီးတော့နေ့လယ်စာစားတယ်2နာရီ15မိနစ်ပေါ့အဲ့ဒါနဲ့ယထာအမီ French Chat Land ကဘူရာယုံလာခဲ့ပါတယ်သူ့အလောင်းတွေ့တာကလည်းအဲ့ဒီယထာဘုံမှာဖြစ်လေတော့ဒီနေရာကိုဘလို့လိုက်ပြီးစုံစမ်းနေဆိုတာကျွန်တော်အသေးစိတ်မပြောတော့ပါဘူးဒေါက်တာ Presley ကထိုစကားကိုခေါင်းနှိပ်လိုက်ပြီးဟုတ်ပါပြီလေခင်ဗျားပြောတဲ့အတိုင်းပဲထားလိုက်ပါတော့ဟုတ်ကဲ့ဆရာကြီးဒီတော့ရာဇဝမှုကျူးလွန်တဲ့ရည်ရွယ်ချက်အကြောင်းကိုပဲကျွန်တော်ဆက်ပြီးပြောမယ် Ferguson ကသူ့တူတယောက်နဲ့ဆက်ပြီးစီးပွားရေးလုပ်ငန်းတစ်ခုလုပ်နေတယ်သူ့တူကလည်းခက်ရင်ရင်ခက်ချင်ချင်သူ့နာမည်က Robert Holiday တဲ့ကြည့်ရတာတော့ Robert ရဲ့အမေ Ferguson ရဲ့ညီမကလုပ်ငန်းထဲမှာငွေတော်တော်မြှုပ်နှံထားတော့သူ့အကိုကြီး Ferguson တေလို့ရှိရင်ဒီငွေတွေကိုသူ့သားသုံးဖြုံးပြစ်မှာတော့တော်တော်စိုးရိမ်နေတယ်လို့ယူဆရတယ်ဒီလိုနေတော့လွန်ခဲ့တဲ့နှစ်နှစ်လောက်က Robert ရဲ့အမေဆုံးသွားတယ်ကြံရစ်ခဲ့တဲ့တည်တန်းစာကလည်းခက်ဆန်းဆန်းပဲဗျသူ့မြှုပ်နှံထားတဲ့ငွေတွေကိုတားဖြစ်သူကိုမပေးဘဲလုပ်ငန်းထဲမှာပဲဆက်လက်ထားရှိဖို့နဲ့သူ့အကို Ferguson တေသွားတဲ့အခါကျမှပဲသူ့သားကိုပေးဖို့ရည်ထားခဲ့တယ်ဒေါက်တာ Presley ကလက်နှစ်ဖက်ကိုပို့ရင်နဲ့ခက်လှန်လှန်ပြောပါတယ်။အေးဒါလို့ဆိုရင်အမှုကျူးလွန်တဲ့ရည်ရွယ်ချက်ကိုသိရောဆိုပါတော့။နောက်ထပ်အချက်လက်ရှာစရာမလိုတော့ဘူးပေါ့။ဟုတ်လား။ခင်ဗျားကောက်ချက်အတိုင်းဆိုရင်လုပ်ငန်းတွေရပတ်စံတွေကိုလိုချင်တဲ့အတွက် Robert Holiday ကသူ့ဦးကြီးကိုတက်လိုက်တာပေါ့။ Robert ကခက်ချင်းချင်းခက်ရရန်လို့ခင်ဗျားကပြောခဲ့တာပဲ။အရေးကြီးတာကတက်သည့်အထောက်အထားဗျ။တက်သည့်အထောက်အထားမရှိရင်ဘာမှလုပ်လို့မရဘူး။ဒေါက်တာ Presley ကထိုးသွင်းပြန်ပြောတော့ Hans Lack ကစိတ်ဆူးဆူးနဲ့ဆရာကြီးကတော့ကျွန်တော်လှောက်မှာပေါ့ဆရာကြီးကအမှုတော်တော်များများမှာကျွန်တော်မစင်းစားနိုင်ခဲ့တာတွေကိုစဉ်းစားပေးခဲ့တာကိုကျွန်တော်အကူအညီခဲ့တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ခုကိစ္စမှာတော့ကျွန်တော်တွေးတဲ့အတိုင်းမုတ်ချမှန်ရမယ်ဗျဘယ်နည်းနဲ့မှမလွဲနိုင်ဘူးသူ့ဦးကြီးရဲ့အလောင်းတွေးတဲ့အတွေ့အထဲမှာပဲ Robert လိုက်လာတယ်ဆိုရင်ဆရာကြီးဘာပြောအောင်မလဲဩအချက်လက်တွေကတော့အကုန်မသိသေးဘူးလေဒါပေမဲ့ကြုတ်ပြောလိုက်မယ်အဲ့ဒီလိုတွေးတဲ့လိုက်လာတဲ့အတွက်ကိုပဲဒီတငယ်အပြစ်မရှိကြောင်းကိုအထောက်အကူပေးနေတယ်လို့ဖြစ်တယ်ဗျဒီလိုပြောတော့ Hans Lack ကမျက်စိတစ်ဖက်မှိတ်ပြပြီးတော့လည်းလောက်တယ်မကားသေးဘူးဆရာကြီး Robert ကနေချားစောက်တက်မှာအမှုထမ်းနေတယ်အဲ့ဒီနေရာ uniform ဝတ်ပြီးတော့လန်ဒန်ကနေလိုက်လာတယ်သူ့လက်ထဲမှာလည်း rifle တနက်တက်လက်ပါလာတယ်ဗျမျက်စိကောင်းမိမယ်လက်ကတော့မဖြောင့်လှဘူးသူတို့တပ်ဖွဲ့ကတနက်မဖြောင့်တဲ့သူတွေကိုရွေးပြီးစနေနေ့တိုင်း Parkley မှာရှိတဲ့တနက်ပစ်ကွင်းကိုသွားပြီးကြင့်ခိုင်းတယ် Parkley ဆိုတာကတော့လန်ဒန်နဲ့ Tilbury ကြားမှာရှိတဲ့ဘူရာကလေးတစ်ခုဗျRobert ကအဲ့ဒီနေရာကြီးစံတော်တော်များများနဲ့လေ့ကျင့်ပြီးညနေပိုင်းကျတော့လန်ဒန်ကိုပြန်လာတယ်။အင်းဟုတ်ပြီလေ။ကျုပ်ကတော့လူငယ်လေးကိုသနာတယ်ဗျ။ပထမကျူးလွန်တဲ့ရည်ရွယ်ချက်ကိုတွေ့ပြီ
ตุเดียหมูจิ๋วหลงโบอควินยะเดสุดาทินชาบีจิเลตุอูจีเนี่ยตะด้วยเดปาลาเดขาวตะนัดเนี่ยฉิ่งเนี่ยพี่รอขาวมาตะนัดตันหยาตุยเดดีรอเค้ามะเนี่ยกวนแซจีเดมาหาก้วยเยหลูชาลุไม่ล่วยบุผิดนี่เดเปียดาวูฮันสเลกก็ไม่จีแน่หันเนี่ยเสียจีเปียวตะหลอกเลยไม่ล่วยดีบ่าวตุอูจีเนี่ยตะด้วยเดปาลาราเราไม่เข้าบ่าวไอ้นี่กะตุอูจีเนี่ยเอาเปี้ยนๆทันๆสกามะเกจ่ารออตุๆไม่ไล่ล่ะเบตะด้วยสิคว้ยไล่ล่ะเกจ่าเด
ဆန္ဒရဲ့လူတော့မတွေ့ချပါဘူး။ဒါပေမဲ့ခုခေတ်လူငယ်တွေကလူကြီးကိုအယူသေးလို့ဘာလို့မပေးတတ်တာလို့တော့ရှိပါတယ်။သူဦးကြီးရတဲ့ဒါကိုမကြိုက်နိုင်ပဲဖြစ်နေတယ်လေ။ရောဘတ်ဟာလီဒေးကိုစစ်ကြည့်တော့သူကတတိယရန်တွေမှာပါလာတာတဲ့။ဒီအထားမှာသူဦးကြီးပါလာတာကိုလုံးဝမသိဘူးလို့ကြမ်းကြိမ်ထွက်တယ်။ဩဒါဖြင့်ခင်ဗျားကသူ့နဲ့တွေ့ခဲ့ပြီပေါ့။ဟုတ်လားဟန်စ်လက်။ဟုတ်တယ်ဆရာကြီးတွေ့ခဲ့ပြီဗျာ။သူ့အဆိုကတော့သူရောက်သွားတော့ယထာထွက်ခံနေနေပြီတဲ့။ဒါနဲ့သူလဲကမန်းကရန်ပြေးလာပြီးမိယာတွဲတွဲတွေကိုခုံတက်ပြီးလိုက်လာခဲ့တယ်ပြောတယ်။ဗာကင်ဘူရာကိုလွန်လာတော့တွဲထဲမှာသူတယောက်ပဲကျန်တော့တယ်တဲ့။အဲ့ဒီတော့သူကထွက်ချက်ပဲ။ဒါဂျင်ဟန်နဲ့ရင်ဟမ်ကြားကိုယထာလာတော့ငါယထာချင်းင်းခုံမထွက်ပြီးဘေးကရက်လိုက်လာတာဟာဘာဖြစ်လို့လိုက်လာတာလဲလို့ကျွန်တော်ကမေးတယ်။ဒီတော့သူကယထာပရင်ကခေါင်းပြူကြည့်လိုက်တော့သူ့ရှေ့သုံးလေးတဲ့အကွာမှာသူတို့တက်ကရဲဘော်တွေကိုလှမ်းပြီးမြင်လိုက်လို့အဲ့ဒီဘက်ကိုကူးမလို့ထွက်ကြည့်တာတဲ့။Inspector ကြီးရဲ့နှီးတွေကတော့မှတ်သားလောက်ပါပြီလေဗျာ။ဒါနဲ့နေစမ်းမအောင်အဲ့ဒီ Robert ဆိုတဲ့သူငယ်လေးကခြေနင်းခုံပေါ်မှာတွေ့လိုက်လာတာကိုခင်ဗျားကဘယ်လိုလုပ်သိတာလဲ။ဩ uniform ဝတ်ပြီး rifle လေထားတဲ့တပ်သားတယောက်ခြေနင်းခုံပေါ်တွေ့လိုက်သွားတာကိုမိထအလုပ်သမားတယောက်ကမြင်လိုက်တယ်တဲ့။ဩဩဟုတ်ပြီလေ။ဒီတော့ဒီလူဟာ Robert ဖြစ်ရမယ်လို့ခင်ဗျားကကြောက်ချက်ဆွဲလိုက်တယ်ဗော။တခါတလေကျတော့လေထင်ကြီးတွေကတခင်းမှန်တက်တာတွေရှိတတ်ပါတယ်လေ။ဒီတော့အမှုကျူးလွန်ပုံနဲ့ပတ်သက်လို့ခင်ဗျားဘယ်လိုကြောက်ချက်ချလဲ Hanslet ။ရှင်းပါတယ်ဆရာကြီးရောဘတ်ကသူ့ဦးကြီးယထာတွဲပေါ်တက်သွားတာကိုစောင့်ကြည့်နေတယ်ပြီးတော့နီးရတွဲတွဲပေါ်ကိုခုံတက်ပြီးလိုက်သွားတယ်တနေရာကျတော့သူ့မှာကြည်ပစ်ထိုးထားတဲ့ rifle ကြီးလွှဲပြီးသူ့ဦးကြီးလိုက်ပါလာတဲ့အတွဲကိုတွေ့တက်တယ်သူ့ဦးကြီးကိုပရင်ပေါက်နာကနေပြီး rifle နဲ့ပစ်တယ်ပြီးတော့သူ့အပေါ်မှာတန်တရားကင်းအောင်ဆိုပြီးသူ့မိတ်ဆွေတွေရဲ့တွဲကိုတွားနေတယ်ဒီအချက်ကလဲပြင်းမှာဆင်သွားတယ်လို့ထင်ရှားတယ်ဗျာအင်းမော်လေးပြစ်မယ်ဆိုရင်ပြစ်နိုင်တာပါပဲဟန်စ်လက်ဒီမှုနဲ့ပတ်သက်လို့ခင်ဗျားဘာလို့မစိတ်ကူးသလဲဒီလိုပြဆရာကြီးပလေးစစ်ပြီးလို့ရှိရင်တော့သူ့ကိုကောက်ဖမ်းလိုက်အောင်ပေါ့ Inspector Hanslet ကထိုကဲ့သို့ကြေနပ်စွာပြောပါတယ် Dr. Presley ကလည်းအတန်ကြာမှငြိမ်သက်နေပါတယ်ပြီးတော့မှ Dr. Presley ကခင်ဗျားတခုခုမလုပ်မီကြုတ်ကိုတိုင်မြင်နေဆိုရင်တော့အားလုံးအတွက်ကောင်းမယ်ထင်တာပဲလေဒီလိုပြောလိုက်တဲ့အခါ Inspector Hanslet ရဲ့မျက်နှာပေါ်မှာတော့ဝေခွဲမရတဲ့အမှုရာပေါ်လာပါတယ်အကျိုးရှိတယ်ဆိုရင်တော့တိုင်ပင်ရမှာပေါ့ဆရာကြီး။ဒါပေမဲ့ဘယ်ယုံကိုတက်တက်တရခံကတော့ကွိကနေနေတော့မှာပဲ။ဘယ်နည်းနဲ့မှပြေးလို့လွတ်တော့မှာမဟုတ်ဘူးဗျ။ကျွန်တော်မှတက်သေးအထောက်ထားခိုင်ခိုင်လုံလုံရှိနေပြီ။ Hanslet ကဒီလိုပြောတော့ Dr. Presley ကခွတ်တက်တက်ပြန်ပြောပါတယ်။အဲ့ဒါကြောင့်မို့ခက်နေတာပေါ့ဗျ။တချို့ jury လူကြီးတွေဆိုတာခင်ဗျားတို့တော့စဉ်းစားကြံထက်မြတ်မှုရှိတာမဟုတ်ဘူး။ကဲဗျာဘယ်နဲ့လဲ။တခုခုမလုပ်ခင်ကြုတ်တိုင်ပင်မယ်လို့ခင်ဗျားကတိပေးနိုင်လား။ရပါတယ်ဆရာကြီးရဲ့။ Hanslet ကထိုးထိုးခက်တူတူပြောပြီးတော့တခြားအကြောင်းအရာများကိုလှီးလွှဲပြောဆိုလျက်ရှိပါတယ်ခဏကြာတော့ Hanslet လည်းနှုတ်ဆက်ပြီးပြန်သွားပါတယ်ကျွန်တော်တို့ဟာလည်းကိုယ်အလုံးနဲ့ကိုယ်ရှုပ်နေကြတာမို့ Mr. Ferguson အသက်ခံရတဲ့ကိစ္စကိုမေ့လူမေ့ခင်ဖြစ်လာကြပါတယ်နောက်တရညက်နေမှာတော့ကျွန်တော်တို့ရဲ့အိမ်ပေါ်အမျိုးသမီးကလေး Mary ကအထဲဝင်လာပြီး Miss Ferguson ဆိုတဲ့မိမပြိုလေးတယောက်ရောက်နေကြောင်းနဲ့ပါမုခကြီးကိုအရေးတကြီးတွေ့လို့ကြောင်းလာရောက်ပြောဆိုပါတယ်ဒီအခါမှကျွန်တော်လည်း Mr. Ferguson အသက်ခံရမှုအကြောင်းကိုသတိရပါတော့တယ်ဒီတော့ကျွန်တော်ကမစ္စတာဖာဂူဆန်ရဲ့သမီးမဟုတ်လားဗျအခုလာတာသူ့မှာသမီးတယောက်ရှိတယ်လို့ဟန်စလက်ပြောသွားတယ်ဆရာကြီးသတိရသေးလားအင်းဟန်စလက်ရဲ့ကောက်ချက်ကိုတဲ့မှတ်ပေးမယ်ဖြစ်နိုင်ချက်တခုတော့ပေါ်လာမှာပဲလို့ငါတွတ်ထားတယ်အခုတော့ထင်တဲ့အတိုင်းပေါ်ပြီဟေ့ကဲမေရီရေအဲ့ဒီတငယ်မလေးကိုအထဲလွှတ်လိုက်ကပိုကူယူနဲ့လှတဲ့အလှတစ်မျိုးကိုစောင့်နေပါတယ်ပါမုခကြီးမေးလိုက်တဲ့အခါမှာသူ့မျက်နှာပေါ်မှာတော့ရှက်သွေးရောင်လွှမ်းသွားတာကိုမြင်လိုက်ရုံနဲ့သူပြောမယ့်စကားဟာအမှန်ဖြစ်ကြောင်းကိုကျွန်တော်ကတော့ခံမှန်းလိုက်မိပြီဖြစ်ပါတော့တယ်။အလိုက်ကန်းစိုးမသိလာတယ်လို့မအောင်မိပါနဲ့ဆရာကြီးရဲ့။ကိစ္စကတော့Robert Holiday ပေါ့။ Robert Holiday ကဆရာကြီးအကြောင်းကြားဘူးလေတော့ဆရာကြီးနဲ့သွားတွေ့ပါလို့ကျမကိုလှုပ်လိုက်လို့လာတာပဲ။ဒီစကားကြတော့ပေါမုခကြီးကမျက်မှောင်ကျုပ်လိုက်ပါတယ်။မိမိစုံစမ်းထောက်လှမ်းနေတဲ့အမှုနဲ့ပတ်သက်ပြီးသူ့နာမည်ပါသိနေတယ်ဆိုတာကိုပေါမုခကြီးကနှစ်သက်လေးမရှိပေ။ဒါပေမဲ့ပါမုခကြီးကဘလို့ပဲဖုံးဖိထားသည့်တိုင်အောင်လူအများစုကတော့ကြိုသိနေကြပြီဖြစ်ပါတယ်။
မစ်ဖာဂူဆန်ကပမုခကြီးဒီလိုမျက်မှောင်ကျုံထားတာကိုသူမလာတာကိုမနှစ်သက်တာမို့မျက်မှောင်ကျုံနေခြင်းဖြစ်တယ်လို့ထင်ပြီးတွတ်တွတ်နဲ့တောင်းပန်နေပါတယ်။ဆရာကြီးကိုနောက်ဆုံးအားကိုးရအနေနဲ့လာတာပါဆရာကြီးရဲ့။ကျမလည်းဘလို့မှမကြံတက်မစီတတ်အောင်ဖြစ်နေပါတယ်။လွန်ခဲ့တဲ့စနေနေ့ကကျမအဖေဟာတီးလ်ဘာရီဘူရာယုံကယထားရွဲပေါ်မှာအသက်ခံရတယ်ဆိုတာဆရာကြီးသိပြီးဖြစ်ပါလိမ့်မယ်။ပမုခကြီးကခေါင်းညှိလိုက်ပြီးတော့မယုံမလွန်ဖြေပါတယ်။အင်းအချက်လက်အချို့ကိုတော့သတိထားမိပါရဲ့။ငယ်မအောင်စိတ်မချမ်းမသာဖြစ်အောင်ဒီအချက်လက်တွေကိုထပ်ပြီးအပြောခိုင်းမနေတော့ဘူးဒီတော့ကျုပ်ကဘလို့နီးနေများကူညီနိုင်မလဲဆိုတာပြောပြမိမပြူကတစ်ချက်ရှိုက်လိုက်ပါတယ်အဖြစ်ကတော့တော်တော်ဆိုးတယ်ရှင်ပလိတ်ကဖဖေးကိုတတ်တဲ့အမှုနဲ့ကျမအကူရောဘတ်ကိုတန်တဲ့ရဖြစ်နေတယ်သူတို့ပါဇက်ကတော့ထုံမပြောသေးဘူးပေါ့လေဒါပေမဲ့ရောဘတ်ကိုမေးခွန်းမေးနေပုံကတော့ကြောက်စရာပဲပမုခကြီးကတော့တခုခုလုပ်ပြီးနိုင်မယ်လို့ထင်ပြီးပမုခကြီးကသူ့ကိုစိုက်ကြည့်နေတာမို့မစ်ဖာဂူဆန်ရဲ့အတန်ဟာတိမ်ဝင်သွားပါတယ်ဒီမှာတငယ်မကျုပ်ကမျက်လဲစရာမဟုတ်ဘူးဗျကျုပ်ကအင်စပက်တာဟန်စလန်နဲ့တွေ့ပြီးစကားပြောကြည့်ပြီးသူ့မှာတော့တငယ်မရဲ့အကူကိုဆွဲဖို့သူ့အထောက်ထားနဲ့သူခိုင်းလုံနေတာပဲဒါပေမဲ့သူပြောတာတွေကိုဆရာကြီးမယုံဘူးမဟုတ်လားမစ်ဖာဂူဆန်ကထိုးသူကြားပြတ်မိပါတယ်ယုံလားမယုံလားဆိုတော့ကျုပ်ကတော့သူပြောတဲ့လောက်ပဲသိရတာကိုဒီထက်ဘာမှပူသိတာမှမဟုတ်ပဲဖြစ်နိုင်မယ်ဆိုရင်တော့ကျုပ်မင်းကိုဘေးကူနေနဲ့မေးချင်တယ်မင်းဖြေနိုင်မလားမေးပါရှင့်မေးပါကျမသိတဲ့လောက်တော့အကုန်ပြောနိုင်ပါ रे ကောင်းပြီစနေနေ့ညနေဆိုရင်မင်းအဖေဟာ2:15မိနစ်ယထာနဲ့ French Chef ဘူတာယုံကယထာစီပြီးပြန်လေးရှိလားမပြန်ပါဘူးရှင်ယုံမှာအလုပ်များလို့ခါတိုင်းထက်နောက်ကျမှအဲ့ဒီယထာနဲ့ပြန်ပါ रे ပုံမှန်ဆိုရင်တော့မပြန်ပါဘူးဟုတ်ပြီမင်းအဖေနဲ့မင်းအကိုတို့ရန်ဖြစ်တာကဘာကြောင့်ဖြစ်တာလဲအဲ့ဒါကိုပြောနိုင်လားဒီလိုမေးတော့ Miss Ferguson ကတွေ့ဝေစုံဆိုင်သွားပါ रे အတန်ကြာမြတ်တိတ်ဆိတ်နေပြီးမှပြက်သားစွာဆုံးဖြတ်ချက်ချပြီးဟန်နဲ့ရုတ်တရက်ပြောပါတယ်။ဆရာကြီးကိုပြောပြလို့ကတော့ကျမတို့မှာဘာအန္တရာယ်မှမရှိပါဘူး။အမှန်ပြောရမယ်ဆိုရင်တော့ရောဘတ်နဲ့ကျမတို့နှစ်ယောက်ဟာရီးစားတွေပါ။တော်တော်လေးကြာပါပြီ။အဲ့ဒီစနေနေ့ကတော့ရောဘတ်ကဒီအကြောင်းကိုဖေဖေကိုပြောမယ်လို့ဆုံးဖြတ်လိုက်တယ်။ဖေဖေကတော့အယူသီးတဲ့ရှေ့လူကြီး။ဒီထက်မှရောဘတ်ကလည်းတိတ်သဘောမတွေ့ဘူး။သဘောမတွေ့ဘူးဆိုတာရောဘတ်ကရန်ရန်ကားကားနေလို့တော့မဟုတ်ပါဘူး။ဒါပေမဲ့လူငယ်တွေနဲ့တက်တော့ဆဆပြပြပပနေတာကို तू ကလက်မခံဘူး။ဒါနဲ့စနေနေ့ကျတော့ရောဘတ်ကဖွင့်ပြောလိုက်တော့ဖေဖေနဲ့အကြီးအကျယ်စကားများကြတယ်။ရောဘတ်ရဲ့အနေထိုင်တွေကိုပြုပြင်ပြောင်းလဲခြင်းမရှိသမျှဒီအကြောင်းကိုလက်မပြောနဲ့လို့ဖေဖေကပြက်ပြက်သားသားပြောလိုက်တယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဖေဖေကို तू ဒီလိုမလုပ်တာကတော့သိကြတယ်။ဘလို့မှမဖြစ်နိုင်ဘူးရှင်။သူ့ကိုသိတဲ့လူတွေကတော့ဒါကိုဘယ်နည်းနဲ့မှလက်ခံမှာမဟုတ်ဘူး။ရောဘတ်ကဒီလိုလုပ်တယ်လို့ဆရာကြီးရောယုံသလား။မယုံမှနဲ့နော်။သူမရဲ့အတန်ကတောင်းမှန်တူးလျိုးတဲ့အတန်ပေါက်နေပါတယ်။ပမုခကြီးကအခက်ဖြည်းဖြည်းနဲ့ဟုတ်ပါတယ်ကွယ်ကျုပ်မယုံပါဘူး။မင်းတို့စိတ်သက်သာရရအောင်ပြောနေတာမဟုတ်ဘူးနော်။ရှင်းရှင်းပြောရရင်ကျုပ်ကအစတည်းကမယုံခဲ့ဘူး။နေစမ်းပါဦး။ပလိတ်စစ်ချက်ကဘတော့ယူမာတယ်လေ။မစ်ဖာဂူဆန်ရဲ့မျက်နှာပေါ်မှာကျေးဇူးတင်တဲ့အရေးအယံလို့ရှက်တန်းရေးသွားပါတယ်။ဆရာကြီးရဲ့ကျေးဇူးတင်လိုက်တာ။ဝမ်းတာလုံးလို့ဘယ်လိုပြောရမှန်းတော့မသိတော့ပါဘူး။ပလိတ်စစ်ချက်ကလာမယ့်စနေနေ့မနက်မှယူမှာပါ။ဆရာကြီးလာမလားရှင်။ပမုခကြီးကခေါင်းယမ်းပြလိုက်ပါတယ်။ကျုပ်မလာနိုင်ဘူးထင်တယ်ဗျ။အဲ့ဒါကကျုပ်တို့အလုပ်မဟုတ်ဘူးလေ။ဒါပေမဲ့အဲ့ဒီနေ့မတိုင်ခင်ကျုပ်စုံစမ်းစရာရှိတာတွေကိုစုံစမ်းကြည့်ပါဦးမယ်။မင်းကိုမမှန်ကန်တဲ့မျှော်လင့်ချက်တွေတော့မပေးချင်ဘူး။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ရောဘတ်အပေါ်မှာရှိနေတဲ့တန်တရားတွေကိုတော့ပြောက်အောင်လုပ်နိုင်ကောင်းပါရဲ့လို့ထင်တယ်။ခုလောလောဆယ်တော့ကျုပ်လည်းဒီလောက်ပဲပြောနိုင်မယ်ထင်တယ်ဗျ။မစ်ဖာဂူဆန်ဟာဝန်တာလွန်းတာမှုမျက်ရည်တွေဝဲလျက်ရှိပါတယ်။ဝန်တာလိုက်တာရှင်ဒီစကားလေးတခွန်းဟာကျမတို့နှစ်ယောက်အတွက်တန်ဖိုးဖြတ်လို့မရပါဘူးရောဘတ်လည်းဒီကိစ္စကြောင့်တော်တော်လေးစိတ်ဒုက္ခရောက်နေတယ်အခြေအနေကိုကြည့်လိုက်တော့သူ့အတွက်မကောင်းဘူးဆိုတာမြင်ရလေလေစိတ်ဆင်းရဲလေလေပါပဲပြီးတော့ဖေဖေကိုဘယ်သူတတ်တယ်ဆိုတာကိုသူလည်းစဉ်းစားလို့မရနိုင်အောင်ဖြစ်နေတယ်ကျမသိတဲ့လောက်ပြောရမယ်ဆိုရင်တော့ဖေဖေမှရန်သူဆိုလို့လည်းတရားမှမရှိပါဘူးတေးကြရဲ့လားကွတေးကြပါတယ်ရှင်ဖေဖေအကြောင်းကျမအကုန်သိပါတယ်ကျမဖုံးကွယ်ထားတာဆိုလို့ဘာတစ်ခုမှမရှိပါဘူးမစ်ဖာဂူဆန်ကကျွန်တော်တို့နဲ့အတန်ကြာပြောဆိုပြီးတဲ့နောက်တော့ပြန်သွားခဲ့ပါတယ်။ဒေါက်တာပရက်စလီကသူမထွက်သွားပြီးအတန်ကြာတဲ့အထိစကားမပြောဘဲထိုင်နေပါတယ်။အင်းကလေးမလေးသနာပါတယ်ကွာ။သူ့ခင်ဗျာမှာအဖေလည်းအသက်ခံရ၊ချစ်သူကလည်းလူသက်မှုနဲ့အစွဲခံရဆိုတော့ဘလောက်စိတ်တော့ကရောက်လိုက်မလဲမသိဘူး။ဟာရိုးကြီးလန်ဒန်နဲ့တီးဗာဒီအကြားတလက်မစကီးနဲ့ဆွဲထားတဲ့မြေပုံနဲ့မိယထအချိန်စီးရင်နေ။ဟောပေးစမ်းပါကွာ။ကျွန်တော်ကသူလူတဲ့အရာများကိုရှာပြီးတော့ဒေါက်တာပရက်စလီကမြေပုံကိုဖြတ်ပြီးပေးတဲ့တချောင်းကွန်ပါတလက်နဲ့အလုပ်များနေပါတော့တယ်။ဒီနောက်ကျွန်တော်ကိုရုတ်တရက်မော့ကြည့်ပြီးတော့ငါထင်တာထက်စိတ်ဝင်စားစရာကောင်းနေပြီ။အဲ့ဒီနေ့တနေ့လုံး
ဒေါက်တာပရက်စလီဟာမြေပုံများနဲ့အလုပ်များလျက်ရှိပြီးတော့ညနေပိုင်းမှာပဲကျွန်တော်ကိုစကားပြောနိုင်ပါတော့တယ်အမှုကတော့တော်တော်လေးစမ်းနေကွမျက်စိလဲစရာကြီးပဲအဲ့ဒီဘူရာနှစ်ခုကြောင်ငါသွားကြည့်ချင်တယ်မနေ့ပြန်မနေ့ပါဖလီကိုထွက်မဲ့ယထာတစီရှိတယ်ဆရာကြီးကောက်ချက်ဆွဲနိုင်ပြီလားဗျကျွန်တော်ကလည်းစိတ်အားထက်သန်စွာနဲ့မေးလိုက်ပါတယ်ကျွန်တော်ရဲ့မျက်စိထဲမှာတော့တနာစရာကောင်းတဲ့မစ်ဖာဂူဆန်နဲ့သူ့အကိုရောဘတ်ဟာအပြစ်မရှိဆိုတဲ့မိမ့်မပြိုရဲ့ယုံကြည်ချက်ကိုအလေးပေးပြီးစဉ်းစားမိခဲ့တာဖြစ်နေပါတယ်ဒေါက်တာပရက်စလီကကျွန်တော်ကိုမျက်မှောင်ကိုပြကြည့်ပြီးတော့အချက်လက်တွေကဘယ်လောက်အရေးကြီးတယ်ဆိုတာငါခဏခဏပြောဘူးတယ်မဟုတ်လားမနေ့ပြန်သွားမယ့်ခရီးကအချက်လက်တွေကိုတည်ချသွားအောင်ကြည့်ရမယ့်ခရီးကွာအချက်လက်အားလုံးမသိပဲထင်ကြီးလျှောက်ပြောနေရင်အလကားပဲဘာမှအကျိုးမများဘူးဒေါက်တာပရက်စလီဟာသူ့အကြောင်းကိုနောက်ထပ်မပြောတော့ဘူးနောက်တဒီမနေ့ယထားဘော်ကိုကျွန်တော်တို့ရောက်တဲ့အခါမှာပဲသူ့အကြောင်းကိုစကားစာပြန်ကောက်ပါတယ်ဒေါက်တာပရက်စလီကပထမတန်းတွဲတွဲကိုယူပြီးတော့လက်ရာဘက်ရှိတောင်းတောင်းကထိုင်ကုန်းကိုရွေးရည်ထိုင်ပါတယ်။ဘူရာမယထာထွက်လာပြီးအရှိန်တော်တော်ကလေးရတဲ့အခါမှာဒေါက်တာပရက်စလီကကျွန်တော်ဘက်ကိုလှည့်ပြီးတော့ဟာရိုမင်းတနက်လက်ဖြောင်းနေမဟုတ်လား။အသင့်တင်တော့ရပါတယ်ဆရာကြီး။ဒါပေမဲ့တနက်မကင်တာတော့တော်တော်လေးကြာပြီဗျ။စစ်တပ်ကထွက်ခရေရဆိုပါတော့လေ။ကဲဒါလို့ဆိုငါတုတ်ကောက်ကိုယူပြီးတနက်ကင်တယ်လို့ကင်ကြည့်စမ်း။ပြီးတော့ယထာတွဲထိတ်ကိုသွားပြီးတကားအောင်မှီပြီးရက်နေ။ကဲဟုတ်ပြီဒုတ်ဖျားထိတ်ကိုငါ့မျက်လုံးတည့်တည့်ကိုချိန်တာဟုတ်ပြီနော်ငါ့ကိုပြင့်မဲ့ပုံမျိုးပေါ့ကွာအဲ့ဒီတိုင်းရက်နေမလှုပ်နဲ့ဒေါက်တာပရက်စလီကတစ်ဖက်ကိုလှည့်ပြီးသူယူလာတဲ့အိတ်တလုံးထဲမှာအဝေးကြီးမှန်မြောင်းတစ်လက်ကိုထုတ်လိုက်ပါတယ်ဒီနောက်တော့ပရင်းပေါက်မှာထိုင်ပြီးရှူကင်းများကိုမှန်မြောင်းဖြင့်ကြည့်နေပါတယ်ဒီလိုနဲ့တလန်းလုံးကြည့်၍လိုက်လာခဲ့တော့ပါဖလစ်ကိုရောက်တဲ့အခါမှာမှန်မြောင်းကိုတင်လိုက်ပါတယ်ဒီတော့မှကျွန်တော်တို့လည်းယထာစဉ်ညံဘော်ကိုဆင်းလာခဲ့ကြပါတယ်ရာသီဥတုတော်တော်တာယာရဟိလမ်းလျှောက်လို့ကောင်းမယ်ကွာပါဖလစ်ကတနက်ပြစ်ကွင်းနေဘက်ကိုအရင်သွားကြည့်မယ်တငယ်လေးကတနက်ပြစ်ကွင်းမှာလာပြီးတနက်ပြစ်ကျင့်တာမဟုတ်လားကျွန်တော်တို့လည်းတနက်ပြစ်ကွင်းကိုလာခဲ့ကြပြီးကံအားလျော်စွာပဲတနက်ပြစ်ကွင်းမှုကိုအစဉ်အသင့်တွေ့ရပါတယ်ဒေါက်တာပရက်စလီကသူစိတ်ကူးရလို့ရှိရင်တစ်ဖက်သားကိုအားနာလောက်အောင်မျက်နှာချူတွေးတက်တာမဟုတ်ခဏအကြာမှာပဲသူတို့နှစ်ယောက်ဟာမေရင်းဆွေဟောင်းကြီးများပမာစကားလက်ဆုံကြလျက်ရှိပါတယ်စကားမဆက်မေးရအောင်မယ်လွန်ခဲ့တဲ့စနေနေ့တုန်းကနေ့လယ်2နာရီခွဲနဲ့3နာရီကြာဒီတနက်ပြစ်ကွင်းမှာတနက်ပြစ်လေးကျင်းတဲ့လူတွေလာကြသလားကွင်းဖူးကခေါင်းကုပ်ပြီးတော့အတန်ကြာစဉ်းစားနေပါတယ်ပြီးခဲ့တဲ့စနေနေ့ရလားနေအောင်ဗျကျွန်တော်စဉ်းစားကြည့်အောင်မယ်ဟုတ်တယ်ဗျနေချားဆောင်တက်ကတက်စုကလေးတစုတနက်ပြစ်လာကျင်းတယ်ဒါပေမဲ့အဲ့ဒီတက်စုက3နိုင်ကျော်မှရောက်လာတာတကယ်ပါအဲ့ဒီတက်ကလည်း rifle အပြင်းညံ့လိုက်တာလွန်ရောဂိုက်300အကွာအနေပြစ်တာတိတ်မမှန်ကြဘူးအဲ့ဒီတက်ကတက်သားတွေကတော့ဘလို့နီးနေမှလက်ဖြောက်နဲ့သာမဖြစ်နိုင်ဘူးဗျဒီအကွာဝေးလေးတော့မှန်အောင်မှမပြစ်နိုင်ကြတာတနက်ပြစ်လက်မဖြောင်းတဲ့လူတွေကိုဒီကွင်းမှာလာပြီးတနက်ပြစ်ခွင့်ပေးတာအနေရမများဘူးလားကွင်းမှုရဲ့ဩအဲ့ဒါအနေရမရှိပါဘူးစိတ်ချရပါတယ်ကျွန်တော်ဒီကွင်းမှာလာပြီးကွင်းမှုလုပ်ကြတဲ့ကမတော်တဆတိခိုက်တာမျိုးဆိုလို့တခုမှမရှိဘူးတနက်ပြစ်လေးချင်းချင်းဆိုရင်ဒီနားတစ်ဝိုက်မှာဖျက်တန်းသွားလာကွင်းမှာမပေးပဲတော်သေးတာပေါ့ဗျာဒီတက်စုအပြင်အခြားလာပြီးတနက်ပြစ်လေးချင်းတဲ့လူတွေရောရှိသေးလားကွင်းမှုကခေါင်းကိုခိုင်ရမ်းလိုက်ပြီးတော့မရှိဘူးဗျအဲ့ဒီနေရာတော့သူတို့တတိုက်ပဲရှိတယ်ဒါဖြစ်ဗျာကြီးစံနေပါ리고ခင်ဗျားပဲထုတ်ပေးရတာပေါ့ဟုတ်တယ်ဒုံးစံအတိုင်းဆိုရင်တော့ကျွန်တော်ကပဲထုတ်ပေးရတယ်ဒါပေမဲ့ဒီတက်စုကတော့သူတို့ကိုပိုင်ကြီးစံနေယူလာပါတယ်ဒေါက်တာပရက်စလီကအတန်ကြာမှစကားပြောဆိုနေပြီးပြန်ရန်ပြင်ပါတယ်ယေစုတင်ပါတယ်ဗျစကားမဆက်ဒီနားတစ်ဝိုက်မှာတခြားသနက်ပြစ်ကွင်းတွေများရှိသေးလားရှိတယ်ဟောဟုပြင်မှတ်တရတစ်ဖက်မှာဒီသနက်ပြစ်ကွင်းကိုတော့ရင်းဟန်သနက်ပြစ်ကွင်းလို့ခေါ်တယ်ဒါဖြင့်အဲ့ဒီကွင်းထဲကနေဖြတ်သွားလို့ရမလားရတယ်ဗျဒီနေ့တနက်ပြစ်လေးကျင်တာမရှိဘူးအဲ့ဒီပြင်မှတ်တည်းရဲ့ဘေးရတာကတ်လျှောက်သွားအဲ့ဒီကွင်းကိုတန်းတန်းမမတ်ရောက်သွားမယ်ပါမုခပရက်စလီနဲ့ကျွန်တော်တို့ဟာတစ်ဖက်တနက်ပြစ်ကွင်းကိုလျှောက်လာကြပါတယ်ပါမုခကြီးကဂိုက်တရားတစ်ခန့်သွားမိတိုင်းမှန်ဘလူးကိုထုတ်၍အနီးပတ်ဝန်းကျင်ကိုလေ့လာခြင်းပြုပါတယ်တခါတရံလဲမြေပုံများကိုပြန်ကြည့်နေတတ်ပါတယ်မကြမီကျွန်တော်တို့ဟာရိန်ဟန်တနက်ပြစ်ကွင်းကိုရောက်သွားကြပြီးတော့ပါမုခကြီးရဲ့နှစ်လိုပဲကောင်းတဲ့ဥပရိယုတ်ကြောင့်ကွင်းမှုကခက်ဆော့ဆော့ကကွင်းမှုခဲ့သူပဲပါမုခကြီးနဲ့ရင်းနှီးသွားပြီးတော့အကျွမ်းတဝင်စကားပြောဆိုလျက်ရှိပါတယ်လွန်ခဲ့တဲ့စနေနေ့ညနေ2နာရီခွဲနဲ့3နာရီကြာမှာတော့တနက်ပြစ်လေးကျင်းတဲ့လူရဲ့လူမရှိဘူးဆရာကြီးဒါပေမဲ့ဝူလဝစ်ကလူတစုတော့ရောက်လာတယ်သူတို့မှာဆက်တနက်အပေါ်စားတလက်ပါလာတယ်ကျွန်တော်အထင်တော့လူဝစ်ကန်ထင်တာပဲသူတို့လည်းတနက်ပြစ်တော့မကျင့်ကြပါဘူးတနက်လာဆိုင်းုံတသက်ပါပဲတနက်ပြစ်ကျင့်တာနဲ့တနက်ဆန်တာဘာများကွာခြားလဲကွင်းမှုရဲ့တနက်ဆန်တယ်ဆိုရင်တနက်ကိုမလှုပ်နိုင်အောင်ထောက်တစ်ခုနဲ့ညှက်ထားရတယ်
တဘောကတော့တနက်ကိုချိန်သားကိုင်အောင်ညှိပေးတဲ့တဘောပေါ့လူလက်နဲ့ကင်ထားသလိုဟိုရွှေဒီရွှေမဖြစ်အောင်ဆိုပါတော့လေအဲ့ဒီလိုစမ်းရင်ပြက်မှတ်ကတီးတန်းပြက်မှတ်လုထားရတယ်အားလုံးပြစ်ပြီးတဲ့အခါကျတော့မှပြက်မှတ်ပေါ်မှာရှိတဲ့တီဆန်ပေါက်တွေကိုတပေါက်နဲ့တပေါက်ဘလောက်ဝေးလဲဆိုတာတိုင်းတားရတယ်ဗျာဟုတ်လားအပန်းမကြည့်ဘူးဆိုရင်တို့ဘယ်နေရာကပြစ်တယ်လဲဆိုတာကြည့်ချင်တယ်ရပါတယ်ဒီနားလေးတင်ပါကွင်းမှုကတနက်ပြစ်တဲ့နေရာကိုခေါ်ပြီးတော့တနက်ညဉ့်ရန်တောက်တောက်တဲ့နေရာကိုပြပါတယ်ဒီနေရာပဲဗျာဒီနေရာကနေပြီးတော့ပြည်ကွင်းဟိုဘက်အဆုံးမှာရှိတဲ့နံပါတ်10ကိုလှမ်းပစ်နေကြတာဒီကနေဆိုရင်ဂိုက်တထောင်กว่าပါတယ်တနက်ကလည်းတော်တော်ကောင်းတဲ့တနက်ပြပြက်မှတ်ကိုအစိစိမှမှဖြစ်သွားတာပဲပါမုခပရက်စလီကမိသူမှမပြောပဲမြေပုံကိုထုတ်ပြီးတော့တနက်ပစ်တဲ့နေရာနဲ့ပြက်မှတ်တို့ကိုမြင်းချောင်းတစ်ချောင်းဆွဲလိုက်ပါတယ်ပြက်မှတ်ကိုကြော်ပြီးတော့မြင်းချောင်းကိုဆက်ဆွဲလိုက်တဲ့အခါတော့မြေကန်းဆက်အနီးရှိစိန်တော်မြတ်တော်များအထိရောက်သွားပါတယ်ဒါကိုပါမုခပရက်စလီကမကြည်မနှက်နဲ့ဒီပြက်ကွင်းတွေလည်းဘာမှအနေရမရှိနိုင်ပါဘူး။ပြက်မှတ်ကိုလွဲသွားရင်တောင်ကြည်စန်းကမြစ်ထဲကျသွားမယ်။အဲ့ဒီနားတဝိုက်မှာဆိုရင်အသွားလာလို့ဘာလို့လဲဒီလောက်ရှိတာမဟုတ်ဘူး။ဟုတ်တယ်ဗျာ။ဒါကြောင့်မို့ဒီနေရာကိုတနက်ပြက်ကွင်းလောက်ထားတာပေါ့။အမြဲကင်းအောင်လို့လေ။အဲ့ဒီဘက်မှာအိမ်တအိမ်နှစ်အိမ်ကလွဲလို့ရထားလမ်းတို့မော်တော်ကားလမ်းတို့လည်းမရှိဘူး။မတော်တဆပြက်မှတ်ကလွဲသွားအောင်။အဲ့ဒီဘက်ကိုကျသွားလို့လည်းဘာမှအနေရမဖြစ်နိုင်ဘူး။ဟုတ်တယ်။ဘာမှမဖြစ်နိုင်ဘူး။မြေပုံမှာတော့ရိမ်ဟန်ဘူတာကတနက်ပြက်ကွင်းနဲ့တိတ်မဝေးဘူးဗျာ။ပြက်မှတ်တရဟိုဘက်ကိုသွားကြည့်လို့ရတယ်မလားရပါတယ်ဆရာကြီးတနက်ပြက်လေးချင်းနဲ့နေမဟုတ်ရင်လုံးဝစိုးရင်စရာမရှိဘူးကြိုက်တယ်လို့သာသွားပါကျွန်တော်တို့ဟာတနက်ပြက်ကွင်းစီကိုလာခဲ့ကြပြီးတော့ပါမော့ခပရက်စလီဟာတစုံတရာကိုဝေခွဲမရသည့်နဲ့မျက်မှောင်ကြီးကုပ်၍လိုက်ပါလာပါတယ်ဂိုင်အင်းငယ်သွားမိတိုင်းမှန်မြောင်းဖြင့်ဘေးပတ်ဝန်းကျင်ကိုလှမ်းရွေ့ကြည့်ပါတယ်တခါတည်းမှာလည်းမြေပုံကိုထုတ်ပြီးတော့စိတ်ပဝင်စားစွာကြည့်နေတတ်ပါတယ်ဒီလိုနဲ့နှစ်ယောက်သားတိတ်ဆိတ်စွာလာခဲ့ကြသည်တွင်ပြက်မှတ်မှအနီးကိုရောက်ရှိလာကြပါတယ်တောင်ကုန်းကလေးတစ်ခုထိတ်ကိုရောက်တဲ့အခါတော့ပါမုခပရက်စလီကပြဿနာကနည်းနည်းလေးတော့ရှုပ်နေသေးတယ်ကွာဒါပေမဲ့ဘလောက်ပဲရှုပ်ရှုပ်အဖြေတော့ရှိရမှာပေါ့အချက်လက်တွေကိုအမိပြုတ်ပြီးတော့သင်္ချာနီးအရဆွဲထားတဲ့ကောက်ချက်တစ်ခုကဘယ်တော့မှမမှားနိုင်ပါဘူးအဖြေမှန်တော့မြန်မြန်တွေးမှဖြစ်မယ်ထို့သူပြောရင်လည်းပါမုခပရက်စလီကမှန်မြောင်းတဲ့အဝေးတနေရာကိုကြည့်လျက်ရှိရာကနေသူ့ရဲ့အာယုံဟာရှေ့မှာရှိတဲ့အရာတစ်ခုပေါ်ကိုရောက်သွားပါတယ်ဒီနောက်တော့ကျွန်တော်ကဘာမှမပြောတော့ပဲပြက်မှတ်ရှိတဲ့တောင်ကုန်းကလေးပေါ်ကနေဆင်းသွားပြီးတော့ဂိုက်တရားခန့်အဝေးရှိတဲ့အလံတိုင်တစ်ခုကိုပြေးသွားပါတယ်။အလံတိုင်ခြေရင်းကိုရောက်တဲ့အခါမှာတော့ဒေါက်တာပရက်စလီကမြေပုံပေါ်မှာမြင်းချောင်းချောင်းကိုရေးဆွဲပြီးအလံတိုင်ကိုတဝက်မျှပတ်မိအောင်ရှောက်ပြီးတော့မှန်မြောင်းနဲ့ကြည့်နေပြန်ပါတယ်။ကျွန်တော်ရောက်သွားတဲ့အခါတော့မှန်မြောင်းကိုအိတ်ထဲလိုပြန်ထည့်ပြီးခက်ပြုံးပြုံးနေ။နောက်ရထားနဲ့မြို့ရဲကိုပြန်နိုင်ပြီဟဲ့။ငါသိချင်တာသိရပြီ။ပါမောခကြီးကဖရင့်ချက်ဘူတာကိုရထားဝင်လာသည့်တိုင်စကားတခွန်းမှမပြောဘဲလိုက်ပါလာပါတယ်။ပြီးမှကျွန်တော်ဘက်ကိုရုတ်တရက်လှည့်ပြီးတော့ငါစစ်ရုံကိုသွားလိုက်အောင်မင်းကစကော့တလန်ရက်ကိုသွားဟိုရောက်တော့ငါအိမ်ကိုအမြန်ဆုံးလာခဲ့ပါလို့ဟန်စလက်ကိုပြောခဲ့ကျွန်တော်လည်းဟန်စလက်ကိုရှာဖွေပြီးတဲ့နောက်ပါမုခဒေါက်တာပရက်စလီမှားလိုက်ကြောင်းကိုပြောပြပါတယ်ဒီတော့ဟန်စလက်ကဖာဂူဆန်တက်မှုနဲ့ပတ်သက်တယ်ထင်တာပဲဗျဟုတ်ပြီလေ तू ကတွေ့ကျင်တယ်ဆိုရင်ကျွန်တော်လာခဲ့မယ်အမှုကတော့ပြီးနေပါပြီသူ့အကူအညီမလိုတော့ပါဘူးဟန်စလက်ကပေးထားတဲ့ကတိအတိုင်းပဲရောက်လာပါတယ်ပါမခပရက်စလီကသူ့ကိုပြုံးရွှင်စွာစီးကြိုရင်းနဲ့ခင်ဗျားလာလို့ဝမ်းသာတယ်ဗျမနဲ့ပြန်မနဲ့မှာအလုပ်တွေတော်တော်များလားဟန်စလက်ကနားမလည်နိုင်ဟန်ဖြင့်တိတ်တော်မများပါဘူးဆရာကြီးကျွန်တော်ဘာခိုင်းစရာရှိလို့လဲဒီလိုဗျခင်ဗျားအချိန်ရရင်ဖာဂူဆန်ကိုတတ်တဲ့လူသက်သမားနဲ့တွေ့ပေးခြင်းလို့ဟန်စလက်ကကလထိုင်မှာမှီ၍ထိုင်ပြီးတော့ရဲရင်ကျေးဇူးတင်ပါတယ်ဆရာကြီးဒါပေမဲ့လူသက်သမားကိုတော့ကျွန်တော်တွေ့ပြီးပါပြီဆရာကြီးအချိန်ကုန်ရုံရှိမှာပေါ့ကိစ္စမရှိပါဘူးလေဟန်စလက်ခင်ဗျားကျွန်တော်နဲ့လိုက်ရကြိုနိုင်ရပါစီမယ်နှက်ပြန်မနဲ့10နိုင်ရွေးကြရင် Charing Cross ဘူဒာယုံကစာအုပ်ဆိုင်နာကနေစောင့်ပြဟန်စလက်ကအတန်ကြာများစဉ်းစားနေပါတယ်ပါမုခပရက်စလီကအကျိုးမဲ့အရာမထင်တဲ့အလုပ်တစ်ခုခုကိုလုပ်ဖို့သူ့ကိုအဖို့ညှိနေပြီလို့ယူဆပုံပေါ်ပါတယ်ဒါပေမဲ့လည်းပါမုခစိတ်ကြည်နေစီအောင်လိုက်မယ်လို့ဟန်စလက်ကခရီးပေးလိုက်ပါတယ်နောက်တနေ့တော့ကျွန်တော်တို့ဟာ Charing Cross ဘူဒာယုံမှာတွေ့ကြပါတယ်ပါမုခကြီးကWoolwich Buddha အထိလက်မှတ်ယူထားပြီးဖြစ်ပါတယ် Woolwich Buddha ကိုရောက်တော့ကျွန်တော်တို့ဟာခြေချင်းဆင်းပြီးလျှောက်လို့လက်နဲ့တိုက်စီလာခဲ့ကြပါတယ်ပါမုခပရက်စလီကတက်ဆိုင်ရာမှာထုတ်ပေးလိုက်တဲ့အမိန့်စာကိုအဆောင်ကိုပြသပါတယ်ခဏကြာတော့ရုံငန်းလေးတစ်ခုကိုရောက်သွားပြီးခန့်ငယ်ငယ်အရာရှိတစ်ယောက်ကကျွန်တော်တို့ကိုမတ်တက်ရက်ပြီးခရီးဥကြိုပြုတ်ပါတယ်မင်္ဂလာနံနက်ခင်းပါဆရာကြီးဆရာကြီးလာမယ်ဆိုတာဘူမှုကြီးဟော်နင်ဟမ်ကကျွန်တော်ကိုအကြောင်းကြားထားပါတယ်အော်တိုမက်တစ်ဒရိုက်ဖယ်ကိုဆန်းနေတောက်ကိုကြည့်ရင်လို့ဆိုအောက်ထပ်မှာအဆင်တင်ရှိပါရဲ့ဗျအခုတော့ပြင်ပြီးသွားပါပြီ။ဘာပြင်တာလဲ?ဘာဖြစ်လို့ပြင်ရတာလဲ?
อ๋อพามาโรจีเจมพี่บ่าวเสียจีตอนนี้อาริมแห่งกวนก็ตัวสั่นเนาะทับเปียกตัวลูบ้าฉันรู้จีกัดเดียวเราเปียดเอาเสียจีเอ้กูจะกูกับเปียบีมาตั้งแต่เปียงว่าเบียวยันตัวเรียบจีกัดกับบาพี่มันไม่ดีอยู่เราส่งเปียดได้จีสันเลยมีเที่ยวจ้าตัวเราบ่น่าเลยด่าบีเราส่งตัวเช็คลีจามากูอยู่กับยาพี่ตัวเลยกูรอน้องกับเปียงสั่นเอามาบ่ดร.เพรสลีย์ก็จีนัดตัวหันพี่เขาบีบีอ่ะพี่รับบ่บีเจ้าตาส่วนนั้นไม่ได้เสียพี่มากูต้องนอนมาไม่หูบูแต่ในอดีตเขากูไม่จีเอาละอาอย่าไปเรียบจ้าบ้าไอ้ยาสิเกลีก้าจะนอนรู้กูเซนทาร์เรต้องจ้างดาวตะคุชิอาขอตัวไปเลยปามุกาเพรสลีย์ก้าต้องจ้างดาวคงกูตีชาร์จว่าจีบีรอแฮนส์เล็บกูเลวีเปียวไปเลยเอร่ามิสเตอร์ฟากูสังกูตัดเดลูตัดมาไปเรียบสิบุกลีเนตกว่าจะนอนอยู่แฮนส์เล็บก้าบ้ามีกุนดีมีดอเลยดาวตาเพรสลีย์ก้าจะนอนรู้มีกุนกูตลอดมาพี่สูจิมาพิวรอไปแล้วนางก็เปลี่ยนยาลูตุ้ยเองเงี้ยมาทายมิจารีเอขาโร่เมื่อจะกูมอจีบีและพี่อาทิตย์คลีมีอาโก้ตีสายทายเนี่ยมิสเตอร์ฟากูสังกูตัดเดลูกาโรเบิร์ตสุริยตุงเอลีมาฮอบบูเอริมาฮอบบูสุริยจะเอาพี่อันไหนเนี่ยเท่าทายมีอาอิชิบารีปัตมาอาพี่เปียเดลูกาโรเบิร์ตสุลูชินอันนี้ก็เปียมาพี่เมย์ยาทารีฮอบบ์สุวาพี่สีดีเบก้าพี่สีก็เปียตามยูเบพี่ไหนเนี่ยไรเฟตันน่ะสุราเดลอกนี้ก็เปียแทนยาก็ติดจีบีโร่จีสันอุ้งเอาเทมาเยี่ยมหนีไหนมูเอาถอดตัวเลยไหมคุณรอจีซังก็เฉยตีวีตู้อุ้งเท้าเดี๋ยวมาเยียดตัวเลยแต่แกรู้รอบก้าตู้อูจิโอตั้งแต่เปียเดสุยยังยถาเรื่อยเลวเวบก้าไปเปียไหมและยาบก้าเนี่ยเปียเดสุยยังตั้งแต่เปียวหาตู้อูจิเอเข้าหน้ามาแก่นี่เลยแต่รู้สุยยังแต่ยาอันนี้ด้วยมามีเหล่ายาลูยังคุยยาดารุชีบีเมนันดียาไหมดีเจกุลักษณ์เนี่ยมูลาอินสเปกเตอร์ลักษณ์มาเรียสยาจีจนอยู่สากรอบก้ายถาเอเลวเวบก้านี่ท้าวงานี่บีเปียดาบยาเข้ามีเลยโรเบกาตันนับเปียมาเอ็มแดนเนียเนี่ยแล้วมาพี่ของมูสุราลูไรน์ตีเนี่ยถ้าจะเอาปาฟลิกูตัวบีตันนับเปียเจนี่อะไรมาหัวละวันนี้อาจจะตัวเสดอยถ้าเข้ามาในโดจู่เย็นยาบ้านเนี่ยลงกูทุกคู่ตันนับปงสันลูบีเชนจิมูฮารูข่ายเงี้ยเลยทีลูเดียวฮะตันนับเปียเลยมาพี่ของมูยถ้าเชนิงกูมามาเลยไม่ได้ยาบีไล่ลายอะไรตันนับกูเลยเล็ดไปเดินเนี่ยเชนยาเลยสุยเป็นอะไรมั้ยแต่ช้าสมาชีเดลูเดียวยันนัดเทงกูเปโลนี่เนี่ยมาแม่ของเปียไหนมาหัวผู้บีปามุกาเพรสลีย์ก็เปลี่ยนเนี่ยยังไล่ไปเลยแฮนส์เล็กก็รอตู้กูแต่เนี่ยเพียงจีนี่ไปเลยเสียจีเปลี่ยนอะไรยุ่งดีรอจ้าไปเลยถ้าเป็นแม่ดีแท้ถึงชาเลยตัดดีเปล่าอุ้มเปล่าจันโอ้ก็รอจันโอ้ก็เช่าหามันเนี่ยลุ้นที่นี่ร้องไหมเขาบอกไปเลยเปล่าไปเจ้าก็เลยเจ้าก็เช่ามันเนี่ยสุราเปล่าอย่างลุ้นแต่สงสารผู้เรียวลุกให้บีบีพี่แม่เปลี่ยนอะไรได้ส่วนยังเขาง่ายแต่ยังหาเชิงตีกันนี่จีดคู่จ้าอุ้มนอกกูเผาหมดตัวไหนไหมอุ้มนอกเทมันเนี่ยเชิงตีบีเยอะตัวเลยลุ้นพี่แม่เปลี่ยนดาวท่าลุชิเองดีจีซังกูนี่ก็เปิดตามหูไปวิ่งไปเดินสุดาเทียนชานี่เลยคุณมีบางจีไรเดียข้าจารอแล้วแต่เนี่ยทีวารีจารีมาไรเฟตันนับเป็นคนนักวิ่งชินีดาวตุยอะไรทีรอตีดูยังเขาเนี่ยอยากตัวเรจีซังฮะเอริตันนับเป็นคนนักคู่เรียตะคุคุซีกันนี่ลาเรจีซังพี่ยามเอลูเจ้าก็ตัวเดียถ้ามาพี่ไหนเนี่ยอยากรอมาหูบุลีเจ้าดูสงสารมูเขาเนี่ยเชื่อไปดีลูสงสารไรดออาซาโรเจ้าผู้ตัวจีเอแค่เขียนเนี่ยตัวตุยเลยเอร่าบาลีสุรอตั้งแต่เปลี่ยนคนนักลงว่าเปลี่ยนไล่เด็กจีจันนี่ฮะไม่ใช่ท่าเล่นแบบกูมาล้านในมือสุดเลยเช่นเป็นนี่บอกจีไล่ดอเลยดีได้ไม่ผิดหวังนี่เลยท่านในไล่บีส่งจันจีไล่เด็กข้าจารอมาตั้งแต่เปลี่ยนคนนั้นตัวใหม่มาเพี้ยนนี่รู้เปลี่ยนเด็กจีกัดกะกะแล้วนายยังว่าสันลีจีเนี่ยจีกัดเพี้ยนนี่เราตัวตุยอะไรสันแต่เด็กพยายามตัวจะทราบเพี้ยนไม่รู้มาสู้อทูและเพี้ยนตีจ่าเลยเป็นสีดำอยู่ทวงเอเลยทีเราเจ้าสิ่งมาดีจีซังฮะตอนนั้นพี่กุ้งสิฮะลาเร่ลุ้นนี่เป็นแม่แต่ตีมาพี่อันไหนแม่พี่นี่เลยถ้าเจ้าก็ไม่จีน่ะบุทีลูกพี่ยังเนี่ยปามุขากะสกังกูยังไล่ไปเลยแฮนส์เล็กก็เยสุมิโรเสียจีก็รอตอนนั้นพี่สิงห์ดาวตะคุชูยินตัวลูกพี่เดลูกพี่เป็นแม่จนว่าเราเอารอแล้วไม่ขันไหนดีบุบยาตอนนั้นก็ยัดท่านเล่นแบบกูเล็บปิดตาเลยมาหูบุพี่รอดาวชูยินตัวเราไม่หูละเสียอีมีบุญได้ของแม่จีบ่าวตอนนั้นการเอาส่งไปไล่เด็กจีจังฮะมีเที่ยวจ้าตัวเราไม่หูละหูบาร์เอถ้าเขาเจอเลยตีบาร์เอยูดีอาจีนพี่ไหนเนี่ยรู้มาเที่ยวกูถ้าเป็นแม่บลูเบพี่พี่มิสเตอร์ฟากูสังกูแม่เนี่ยจีจังก้าไอ้ที่ตอนนั้นพี่กุยยาลาเรจีจังไม่เบียคู่แล้วนั่นแต่ก้าตัวสั่นเนี่ยตอนนั้นพี่กุยยาพี่มาดีกูจูบจีแกบีบีไอ้ที่มาเนี่ยจูบตัดตีเท่าเท่าตะขาเรตันดุยลาเรไอ้ที่พี่กุยมาหน้าแม่จะเสียพี่มาเนี่ยเอาแต่เดมาอัลลันนายตะคุชีเรียบีฮะตีตีชิจ้าจีมีบางตีชาจีไล่ดอไอริแตงจีซัมพายการมีรถเปลี่ยนทั่วลาเรเนียลิตเนียยะท่าแล้วมาชี้นี่เลยถ้าในเจ้ากับอันนายองตีชาจีดออันนายอาทิโมซีตัวท่าเรเนียตเนีย
lolo lele kuah ni deh biar. Siri kuah ni dah boleh. Eri si kuah ni deh ayah oleh tuilai do. Jauh sih tema Mr. Ferguson yang tamu pesen bibi lo yusa lagi do ramai. Hans lekaro atali lecuhnya. Hoba bibi ya. Di tain soye Mr. Ferguson ah. Alang tain umpama bibi pian lara cizan tilu daya lebo. Hoba deh biar. Mr. Ferguson ha ya thadwe ya ber tau ma. Sekarang bagu mian nama bibi tain ni deh. Eri marin cizan ah ya ber berian bau kani buen labi do. Tu ya ber netengu lah mana be. Eri lo dzong de kugu umpama bibi cawtwa lara. Cizan de kuha teri malaro be lebi lada deh biar. Tajang tu netengya tanya dalau cido rabe. Kami apa biar umle? Hans leka, kulolo zero bahama biar saya masih di bawa. Acheh le dina kain jin si masih cia umabo. Cizan gu yubi do lana tega luri si tua bi. Turu santai de cizan ha, di cizan la lu macin ti bare. Oh, kami acai de dina sisi cibo Hans le. Eh sisi de ni ama tinggi di naku malai be. Acheh le di naku lay puro, jono tadi bilai meno. Kau ma bi si aji. Hans le le jono rugu nusa biro pian tua bare. Nayalau cari kamaro, impo maglim Maryga, Miss Ferguson ni Robert dugu, cenderuzi kola bari. Robert ka pamukaji zigu ten tawbi, leswet nu sepiye na. Siaji a cizu belau cire surau, cenderu mapiota ampi debi ibya. Cenderu uji mune petabi, cenderu apama lawa tandaya masiro babu lo inspector Hans lega piore. Era siaji a cizu jama be. Pamuka Presleyga belau mapiota demi, Miss Ferguson ga pi labiro, siaji gu deshoshu nami. Jesus cibare, siaji ye, siaji gu Jesus dekai gu tenen, tetapi lawan selalu kau mama hubabu. Tuke tu terpapa apa pioni bare. Tiro pamuka ji Dr. Presleyga, menu garo genggeng ye ye ne, leta caro mabo. Siaji mada, aku ti lubio ipi ni rome, todo pionji piolai parore. Scotland ya sonda opega, Inspector Peter Dolha, yarune saino atau tengere lubio dia opi bare. Pitaga yazwa mutakugu lai bi soyen, saga asongdai ma sounne de lounla ne lai tatu pye de lu, tu thana ga gongpyu le shi tu pye baare. Pitaga renga ro tu ye aumya mure ne patta bi, miyazwa gongyu biyo su le shi de tu diyao ma hou babu. Pitaga mousay dugu senchezwa ye le shi bi do, nupyu re luye deyao pye baare. Tabi me tu ye nathen na pha maro, sabende ha ngwe yang tau sa piu ni baabi. Pitaga yazwa mure ne, yazwa kao ne gu, แต่ยาตัวนี้จิตได้ดูเพี้ยไปเลยยาสูบหูกูจิตมีเนี่ยขามาเสียสูบเจ้าอย่างจริงเลยไม่ใช่ยาสูบกางดูอับปอมาเลยมึงดีเสียสูบเช่นไม่ใช่ไอ้สิ่งใดจิตได้ดูเดียวเพี้ยไปเลยปีตาเสวินซาระก็จิตเจริญยาสูบหูมีอยู่ดีไปเพี้ยไปเลยปีตาหาทุกจารียาสูบหูส่วนเองเสวินซาระดูเดียวเพี้ยไปเลยแล้วนั่นเป็นดูกูมีอาสวะทุกขาปีเลยสิเดสุดที่ยังไม่เจริญลูกคอเรลไม่มาลุ้นสังเกตอะไรหูเรียอาเจโนะตุลเลทเฮกูยาวมาเลยด้วย ปีดาลงเส้นมาเก่าพิเคบาร์เลยจำเป็นไหมครูเราไม่จีเกลิตต่อปีเอ็มผู้ปีเรียนออกมาสตูยามเอเจนสุเรียมิวต์มียาสูบเก่าเอ็มผู้กูการเงินเจ้าหน้ารามูปีดาวงตาจิตานิบาร์เลยสตูยามเอเจนยังพักทุนผู้เรียนปัตตาบีลูริกาเตียวต์มิวเปียวสุเรียชิจาร์เลยค่ะเอริเชดิกูปีดาก้าเทตุนเส้นราชมาพิวเบกูเป็นยันพินาเส้นราชด้วยข้อเจ็บพิวบาร์เลยปีดาฮะมาจีเกลิตต่อปีเอ็มผู้กูส่งสัญญาณเอาสกอตแลนด์ยงจูกู เปียลาเคเรเชิงเพียบารีที่นั่นตัวก็ส่งดาวมินจิโกสิ่งขันเนี่ยเนี่ยจนตอนที่แกยาตลอดดอที่มิวต์มีลูกชายนี่ด่าแต่ที่เราชีบีลูตียาร์เองที่ตอนนี้ด้วยมาตามมาลูรีเอ็งกูมาพาวทเวมเอ็งแต่ที่จริงเอ็งกูเป็นพาวทเวนเอ็งลูตียาร์เองมินจิพาวทเวนลูยาร์เป็นสัญญาบาลูตเรเล่อินสเปกเตอร์ลูกบ้านตัวรสันเอ็งแต่เจ้าเนี่ยตัวยาขันนี่ด่าบอมมินจิเอ็งจนเราสงสารลูยาตลอดก็รอ Ering wedding gua luaran je deh biar. Umur malu mesti ering gua pautui mobil tu tengah menjaga. Nenek si maya luo yang dekhu, mima polu re du dia gua, pang lirang lu dua re. Eri cengal mabe, nenek nau paya si yang dekong gua le, pang lirang lu dua re. Nau bi telbo ering gua pautui mima jaga, pa dua re gua pang tunggal aku. Nenek nau paya tapa si yang dekhu lu dua re biar. Cenat cenat di mima gua si yang lu baru ne pada deh mudah mibe lu tua mide. ปีเราจู่ๆเนี่ยยาสูบหูเรียนนักเกี่ยมาลูกชายนารีเอพีซีโอจูบีเสียนดาริกูลูกนั้นพิการเนี่ยสุริยจีเวชกุเล่มาจากขนาดตัวใหญ่เองมั้งจีอินสเปกเตอร์ปีตาดอลเย่เปียวสกากูไปเลยมั้งจีก้าเสียงมาปาดปานเนี่ยตุลูกผมว่าเราสลายจะไปแม่ดูตัวการเราด่าฮะยิ่งไม่ชิบูตะคูฮะตะคูเบย์ยาสูบกาวฮะยาสูบกาวเมย์ที่เราปีตาก้าเปลี่ยนเปียวไปเลย
The cool so be me, tam and the cool of Mahobu Minji. General Scotland, ya yaw be there now by. Eddie amused me gather, yan and yazo, drenches on yazo gong, maybe. General Ruale, Eddie lo luzo, a chow so me. Tabby me, oh now she did the cool so raw. The boy telling loud dole, do you like chinabia? Be die as a gamma, happily Minjiga, and hang a saving zala be raw. Nisa mongwa. Do go me mure do, Sheila. Me mure lule, biolu yare. Mien phu lu le pyo lu ya ba de min ji. Aw chano so lu da de lu ba. Twi de lu wa tu twi lai de bya. Da ba me naw ta kha pyan twi de a kha ja raw tu ma mhat mi raw bu. Upama a phin bya. Tu paw twin ga de ain lu win stain ain ga tu ga tu ko mien bu de. Amat ji klei taw pi le mien bu de. Da ba me tu wa myet na phong tha raw yauk ko kaung kaung ma mhat mi bu phin ne de. Aku chano ko yee ji song wa naw ta chin tu be ain ko phaw ma le so da pi tha bu lu ba de min ji. Imitan chan da de tu de u be ywe bi phaw au. Now tell Lu Bang lay down Lauchi Lily. Dilu lay down lawyer any who general Penelo Gagwe Pinemile. Two lobon lonely lady who lay lying or general Rudra and Nene and Yasu Kuniro Yamaba. Now the car to Badu Aim Pamle Sura, general Lysons any day. Two Pautreme now Luha, Chichi de Chanda de Pia Mabia. Pido Chanda Ragule, Jawa de Lumio Piame. Edilu Lurio, Lightiro, Lulea Gujano Totride. Gregory Smith ye, Gar Sweet ye. Thomas Scott ye. John Trezor. Eddie Lee out here, Janot him Pioame, so you know. John Trezor got totally Chanda Dore, Bia. Chanda Dore, so be me, Niman Lamane, Chanda Dora Murom, Hobu Minji. Madiani ne Chanda Doraba. Who Eddie Nguyu, a yen TV, now tell Madiara needy Nele, Simosha Uma, Bia. Yuzai, hot zai, ain't away like Dale Tube. Daddy Magadibu, a lone shabba be a pot and egg, but Jigari will away like Dide. Eddie do wear a Jigari below a pot and a suraro. Minji let somebody sari de ma twili met him bari. Play Minji a count him bido pio bari. Equa. Rumini yide, but you got a car on too much she didem hola. Dido, pita dolga. Janot in or de immute me a eddy but you got you met in him, Minji. Tresa surelua, but you got on bama de lumobu. But you got a lame poor on quetali me lusam you mahopuli. Rumini ye, but you got a count elu tida ale. Too good and ale be tida mahopu. သူများပြောတဲ့အကြာလို့သိတာပါပြီးတော့ဒီလူကအလှူတန်းမှာဝါသနာမပါဘူးဆိုတာသတင်းတောက်တွေနဲ့တွေ့ပြီးပြောထားတာရှိတယ်အများပြည်သူနဲ့ဆိုင်တဲ့ဌာနတွေကိုငွေချေးတို့ဘာလို့လှူဒန်းတာကိုသူကဝါသနာမပါဘူးတဲ့တပြားတန်ပစ္စည်းတစ်ခုပြန်မရပဲသူ့အိတ်ထဲကပတ်စံတပြားကိုဘယ်တော့မှအလကားထုတ်လို့မရှိဘူးလို့အဲ့ဒီဂျွန်ထရက်ဇာဆိုတဲ့လူကပြောတယ်ဗျဒီတော့အဲ့လိုလူတယောက်ရဲ့အိမ်ကိုဂျိန်းကဖောက်
တန်နေဆိုတာကိုလည်းလူတိုင်းလိုလိုသိပြီးသားဖြစ်နေတော့ကအဲ့ဒီပကြီးကားကြီးကိုဂျိန်းလိုချင်မှအမှန်ပဲကျွန်တော်တို့အဲ့လိုပဲထင်တယ်မင်းကြီးမစ္စတာထရက်ဆာဟာတွေ့ဖို့အလွန်ခက်တဲ့လူတစ်ယောက်ဖြစ်ပါတယ်လန်ဒန်မြို့လေကောင်မှာလုပ်ငန်းကိုင်ခန်းများစွာရှိသူတစ်ယောက်ဖြစ်တဲ့အလျောက်မနက်လင်းနာနဲ့အိမ်ကနေထွက်သွားပြီးညမိုးချိုးမှအိမ်ကိုပြန်ရောက်တတ်သူဖြစ်ပါတယ်ပီတာကမစ္စတာထရက်ဆာကိုလိုက်ရှာတော့နောက်ဆုံးမှာရစ်ကာတန်ဟိုတယ်ထမင်းစားခန်းမှာအရက်မြင့်ကိုလုံးတွတ်ခန့်ခန့်စပင်းနီနီနှခမ်းမွေးကိုစင်ကြဲစွာရိတ်ထားတဲ့အေးဆက်ပြားလိုက်တဲ့မျက်လုံးများရှိတဲ့ထရက်ဆာဆိုတဲ့တန်းကျဲတစ်ထည်ကြီးကိုတွားတွေ့ပါတယ်။ပီတာကသူ့ဆုံတော့ကပ်ပြားကိုထုတ်ပြလိုက်တော့ထရက်ဆာကသူ့ကိုတွေ့ဝင်ပေးပါတယ်။ထိုင်မထိုင်မဘာကိစ္စပါလဲ။ထရက်ဆာကထိုးထိုးခက်ပြပြမေးပါတယ်။ပီတာကလာရင်ကိစ္စကိုရှင်းပြတဲ့အခါမှာထရက်ဆာလည်းအလုတ်ကန်ကိစ္စတစ်ခုကိုနားထောင်နေတဲ့ကဲ့သို့အေးဒီအေးဆက်နဲ့နားထောင်နေပါတယ်။နောက်ဆုံးမှာတော့ Mr. Treasure ကခံမြူးမြူးနဲ့ဂျိန်းအချောင်းကိုကျွန်တော်ကြားဖူးပြီးသားပါဒါပေမဲ့ကျွန်တော်စီလာလို့ကတော့တပြားမှရသွားမှာမဟုတ်ဘူးဗျခင်ဗျားမယုံရင်စောင့်ကြည့်နေပေါ့အဲခင်ဗျားပြောတဲ့ Romney ပကြီးကားကြီးနဲ့ပတ်သက်လို့တော့စိတ်ချပါ Treasure ကပီတာကိုထိုးသူပြောပါတယ်ဒီတော့ပီတာက Mr. Treasure ကစူဆောင်းထားတဲ့ပကြီးကားတွေကိုအများပြည်သူကြည့်နိုင်အောင်ပြပွဲတစ်ခုဖွင့်မလို့ဆိုဟုတ်တယ်လीဒါပေမဲ့ကျွန်တော်ပြပွဲကိုလာကြည့်တဲ့သူတိုင်းကိုဧည့်သည်မှတ်တမ်းစာအုပ်မှာလက်မှတ်ထိုးပြီးမှဝင်ခွင့်ပေးမှာဗျ။ပြီးတော့ကျွန်တော်ပကြီးကားတွေတက်လဲလိုအပ်တဲ့အကာအကွယ်တွေလုပ်ထားပြီးသားပါ။ဟုတ်ပါပြီ။ဒါဖြစ်ရင်ညပိုင်းကျတော့အဲ့ဒီပကြီးကားကြီးကိုဘယ်မှာထားလဲ။ချိတ်ရက်ပဲထားထားတာမဟုတ်လား။ပီတာကထိုးသူမေးပါတယ်။ဒီတော့မစ္စတာထရက်ဆာကရဲပါတယ်။ကျွန်တော်ခင်ဗျားလူနုံလူအားတယောက်လိုများအောက်မေ့နေသလား။ဒီအတိုင်းတော့ဘယ်ချိတ်ထားပါမလဲဗျ။ကျွန်တော်မှအလုံငန်းရှိတယ်။အဲ့ဒီအထဲမှာထားတာပေါ့။ပီတာကသူ့ရဲ့အလုံငန်းတွေကိုများစွာအယုံကြည်ရှိသူတစ်ယောက်တော့မဟုတ်ပေ။ဂျိန်းကအနုပညာသမားတစ်ယောက်ဖြစ်တယ်လို့ပဲအကျန်းဖတ်သမားတစ်ယောက်ဖြစ်တာကိုလည်းပီတာကကောင်းကောင်းသိပါတယ်။
ချင်းကပကြီးကားလေးကိုစိတ်ဝင်စားခြင်းမှစိတ်ဝင်စားပါလိမ့်မယ်စိတ်ဝင်စားတဲ့တိုင်အောင်လဲပကြီးကားကြီးကိုခိုးထုတ်သွားဖို့ဆိုတာတိတ်တော့မလွယ်လှပြီအထူးသဖြင့်ညမှာခိုးဖို့ဆိုတာလဲဖြစ်တော့မဖြစ်နိုင်ပြီဒီနောက်တော့ပီတာဟာဘာကလီပန်းချံအနီးရှိဟေးလ်မီယာပြာခန်းကိုလာခဲ့ပါတယ်အဲ့ဒီပြာခန်းမှာတော့ပကြီးပြာပွဲတစ်ခုပြုလုပ်နေပါတယ်အပေါ့ဝါမှာသူ့ရဲ့နာမည်ကိုရေးထိုးပြီးတော့သူ့ဆုံတော့ကပြာကိုအဆောင်ဆုံတော့တူဖြစ်ဟန်ရှိသူကိုပြသပြီးတဲ့နောက်မှာပီတာလည်းအထဲကိုဝင်လာခဲ့ပါတယ်ပြာခန်းထဲမှာတော့နာမည်ကျော်ရိုမနီပကြီးကားကြီးကိုတွေ့ရပါတယ်ပြာခန်းထဲမှာလူလဲအတော်တန်ရှင်းလျက်ရှိနေပါတယ်ဒါပေမဲ့သူစိတ်ဝင်စားတဲ့ပကြီးကားကြီးအနီးမှာတော့ပီတာတယောက်တည်းတော့မဟုတ်ပေအရေးအကြောင်းရှိရင်ပကြီးကားကြီးကိုတည်ထုတ်နိုင်ရန်အခန်းအခြေအနေကိုလေ့လာကြည့်လိုက်ပါတယ်အခန်းကရှည်မြောမြောတက္ကမကြီးဆို၍သူဝင်လာတဲ့တက္ကမကြီးသဘောက်တာရှိပါတယ်ပရင်းပေါက်တွေဟာတန်နိုင်များတက်ထားရုံမကတန်စကာခက်ဆစ်စိတ်ကလေးတွေကလည်းကတ်ထလိုက်ပါသေးတယ်ပရင်းပေါက်ကနေဝင်ဖို့ဆိုတာလေနည်းနည်းကလေးမှမလွယ်ပြီပရင်းပေါက်တွေဟာလည်းအခန်းလိုပဲရှည်မြောမြောတွေဖြစ်ပါတယ်ပရင်းပေါက်မှာပုံးခုစရာခန်းစည်းတွေတက်ထားခြင်းလည်းမရှိနေ့လယ်မှာနေရောင်မဝင်နိုင်ရန်ကာထားတဲ့ရင်းလိမ်များသာရှိပါတယ်ပီတာကိုလည်းတချို့ကစောင့်ကြည့်အကဲခတ်နေပြီးတော့ပီတာဟာအဲ့ဒီလူတွေရှေ့ကနေဖျက်လျှောက်ပြီးပြန်ထွက်လာပါတယ်ဂျိန်းကထရဇာရဲ့ပကြီးကားတွေကိုခိုးယူတယ်ဆိုရင်တစစီဖျက်ထုတ်ပြီးမှခိုးလို့ဖြစ်နိုင်ပါမယ်ဒီလိုမှမဟုတ်ရင်တော့အဲ့ဒီပကြီးကားကြီးကိုဘယ်နည်းနဲ့မှအပြင်ရောက်အောင်ဂျိန်းအနေနဲ့ထုတ်ပစ်ဖို့မလွယ်ပြီဒါကပီတာရဲ့စိတ်ထဲကနေစဉ်းစားတွေးခေါ်နေခြင်းဖြစ်ပါတယ်ဒီနောက်တော့ပီတာဟာစကော့တလန်ရဲ့ရုံးချုပ်ကိုပြန်လာခဲ့ပြီးတော့သူ့ရဲ့အခန်းမှာခေတ္တများအလုပ်တွေရှုပ်နေပါတယ်။ဒီနောက်တော့နီလင်စာစားမယ်ဆိုပြီးပြန်ထွက်လာပါတယ်။ညနေ3နာရီလောက်မှာတော့ရုံးကိုပြန်လာခဲ့ပြီးဂျိန်းရဲ့ကိစ္စကိုခေါင်းထဲကနေဖျောက်ပစ်လိုက်ပါတယ်။သို့ရှိစင်မှာပဲမင်းကြီးထံကနေပီတာကိုချက်ချင်းလာခဲ့ဖို့အမိန့်ရောက်လာပါတယ်။ပီတာရဲ့ငါအခန်းကိုခဏလာခဲ့စမ်းကွာ။ထို့သောတယ်လီဖုန်းကနေအတန်နဲ့ခေါ်ပါတယ်။ပီတာလည်းစဉ်ကြံလန်းအတိုင်းပြေးဆင်းလာပြီးအောက်ကိုဆင်းလာပါတယ်။ဟေ့ကောင်ပီတာသိတော့မဆောင်ရတော့ဘူးကွာပလိတ်မင်းကြီးကဒီလိုပြောတော့ပီတာကပြန်မေးပါတယ်ဘာလို့ဆိုလိုတာလဲမင်းကြီးအော်ရိုမနီရဲ့ပကြီးကားကြီးတော့ပျောက်သွားပြီဒီစကားကြတော့ပီတာဟာစကားတလုံးမှမပြောနိုင်တော့ပဲမျက်လုံးအကြောင်သားနဲ့ပလိတ်မင်းကြီးကိုကြည့်နေပါတယ်ဘယ်တော့မှပျောက်သွားတာလဲမင်းကြီးရဲ့လွန်ခဲ့တဲ့နေ့ညဝက်လောက်ကနေပျောက်သွားတာသွားကွာပြာခွန်းအောင်သွားပြီးတော့စုံစမ်းစရာရှိတာတွေကိုစုံစမ်းခဲ့နှစ်မိနစ်ခန့်ကြာတဲ့အခါမှာပီတာရဲ့နှစ်ယောက်စီးမော်တော်ကားလေးကဥယျာဉ်ကြီးအကြာကနေဟိုကွေ့ပြီးရှောင်းနဲ့ပြေးလာပြီးနောက်10မိနစ်အကြာမှာတော့ပြပွဲခန်းမကိုရောက်သွားပါတယ်ပီတာဟာပြပွဲကနေကြောက်လန့်လျက်ရှိတဲ့အဆောက်များကိုစစ်စစ်မေးမြန်းလျက်ရှိပါတယ်သူတို့ထံကနေမေးမြန်းရသမျှကတော့ခက်ရွရွခက်ဆင်းဆင်းပဲဖြစ်ပါတယ်နိုင်ပြန်နှစ်ချက်ထိုးပြီးလို့15မိနစ်ခန့်ကြာတဲ့အခါမှာလောင်းကုတ်အင်ဂျီကိုကျဲစီအပြစ်တက်ထားတဲ့အသက်ကြီးကြီးလူတစ်ယောက်ဟာပြပွဲကိုရောက်လာပြီးတော့ပြပွဲကိုဝင်ကြည့်ခွင့်တောင်းတယ်လို့ပြောကြပါတယ်ထိုသူရဲ့နာမည်ကတော့တော့မတ်မစ်လို့အမည်ပေးပါတယ်ထိုသူဟာရိုမနီပကြီးကားကြီးနဲ့ပတ်သက်ပြီးကြွန့်ကျင်သူတစ်ယောက်ဖြစ်ကြောင်းပကြီးဝေပန်ရေးဆရာတဦးလည်းဖြစ်ကြောင်းအဆောင်တွေကိုရှေ့လျှားစွာပြောဆိုခဲ့ပါတယ်အဆောင်တွေဟာထိုသူဝါသနာဦးတွေကိုတွေ့နေကြဖြစ်တဲ့အတွက်ရိုးနေပါပြီသူတို့စကားများလွန်းလာမှုအငြင်းရှောင်ပြေးကြရစမြဲဖြစ်ပါတယ်ဒါကြောင့်ထွေထွေတူတူပြောမနေတော့ဘဲစကားကိုတူတူဖြတ်ပြီးတော့ထိုသူကိုအခန်းထဲဝင်ဝင်ပေးခဲ့ပါတယ်ထိုဖြစ်ပျက်ကိုပီတာကိုပြန်ပြောပြတဲ့အခါမှာတော့ပီတာကအဲ့ဒီတော့ကပြပွဲဆောင်ထဲမှာသူတယောက်တည်းလားဟုတ်ပါတယ်ဒါပြင်ခင်ဗျားတို့အဆောင်တွေကသူနဲ့ဘယ်သူမှလိုက်မသွားကြဘူးလားလိုက်မသွားဘူးဗျာစကားများတာကတော့တမြင်များတာထင်တယ်ဒါမှသူ့အနာကိုအဆောင်တွေမနေတော့ပဲတခြားကိုရှောင်ပြေးကြမှာကိုဆက်ပြောပါအောင်လေပီတာကပြောတော့အဆောင်ခေါင်းဆောင်ကဒီလိုဗျအဖိုးကြီးကလည်းပြကန်းထဲကိုဝင်သွားပြီးရိုမနီပကြီးကားကြီးရှေ့မှာအလွန်ပီတိဖြစ်နေတဲ့ပုံနဲ့ရက်ကြည့်နေတယ်အဲ့ဒီအချိန်တုန်းကရိုမနီပကြီးကားကြီးကဘောင်ထဲမှာခတ်ပြီးထားတယ်လေချိတ်ထားတာကလည်းမျက်စိနဲ့တိတိလောက်မှချိတ်ထားတယ်ဒီတော့အပေါ်အောက်ဆိုရင်ကျမ်းမြင်နေခုနှစ်ပေလောက်မြင့်မှာပေါ့ဗျာအဆောင်တွေကိုအဲ့ဒီပကြီးကားကြီးဘလောက်ကောင်းတဲ့အကြောင်းကိုသူတယောက်တည်းပြောပြီးထွက်သွားတယ်လေသူထွက်သွားပြီးမကြခင်မှာပဲ main ကလေးတယောက်ရောက်လာတယ်အဲ့ဒီပကြီးကားကြီးကိုကြည့်ပြန်နေဗျာအဲ့ဒီ main ကလေးရဲ့နာမည်ကိုတော့ဧည့်သည်မှတ်တမ်းစာအုပ်မှာ Ellen Go လို့ပေးထားတယ်ဒါနဲ့အဲ့ဒီ main ကလေးရဲ့ပုံမှန်သဏ္ဍာန်ကဘလို့နေလဲပီတာကပြန်ပြီးတော့အဆောင်ကဇဝေဇဝါနဲ့"အိုးကောင်းမလီပါဗျ။တကယ်ကလေးမလီပါ"ဒီနောက်တော့အဆောင်ကဆက်ပြီးပြောပါတယ်။အဖိုးကြီးထွက်သွားကနေမှကလေးမလီကအထဲကိုဝင်လာကြောင်းဒီတွင်အဖိုးကြီးကကလေးမလီကိုလှည့်ကြည့်ကြောင်းနဲ့အဲ့ဒီနောက်မှာရှေခန်းကိုဖြတ်ပြီးတော့ဒကမာကြီးကနေအဖိုးကြီးကထွက်သွားကြောင်းဒကားဝါကြီးကိုရောက်တဲ့အခါအိတ်ထဲကနေပြီးတော့လက်ကင်ဘွားတစ်ထည်ကိုဆွဲထုတ်လိုက်ပြီး
Elu suai tu sini ma, ini tegar ni pasang mian jala jauh ni. Pasang juzi ni ka, semua ma si dia jamie mama pian jeli si jauh. Sao ni ada tu ya pasang ni ku, wain bi lekau bija jauh ni. Apuji ka le, jesu dins ka piao bi, terdua jauh piao bari. Di lo apuji terdua bi dia macam jamie mabe, ateya kelima liya, si pian terla bi. Rom ni biji ka, apa ni ama thad le, lo layau mian jauh. Di ka sao ni le, akan le ma si jauh piao subi, lek piari akan ma. Biji ka, wu mudu ya robe. Kadhare bangji kuda tu ia jang piao bari. Bajika hati kebe masih dobe. Bangji kuda tu ia reka. Tu bajika ni ama si de, ni am bomaro. Setu ia macamnya, mata pide. Setu yang gua liga kuda tu ia relu. Asal ni ka piao bari. Tapi mele tuduh ha si masih dobe lay saja jang ne. Telefon ne ni zoom petana play di gua leh lan jang jang. Biro kasosowa terdari apuji ule lay saja di jang ne. Tapi metru atau muri ha alam cini piaya jang pian piao bari. Bagi panjang tema asal jang ni pelikaro. Tu puji ha taxi dzibo gu terdua ragu nilai deh lu piao bi. Tapi met taxi nama guru mami lu piao bari. Asal yang sekarang asal maro pita ga. Tapi yang kelima gayo. Kelima liaro pian dua ribu piya. Piya gane mak kenali ni bila mama jalai bu. Di kelima yang lain saro ede matan saudara masih bari. Tapi memang di kau malaya le di biji gaji tu penelu bima mizunai mubia dijari. Eni wudhara le kamu tu dulu. Tercakap wudhara le nui adi ma wudhe wudhara. Tercakap ciri yepin biji gaji tu peni ne ma tu jumat awanai mub. Di nado pita ha kene gu melabi biji gapang gu cibare. Biji gaji gu bang pabele nada gani piayu jutua jen piabare. Pita ga kene pabele gu xiao ciri tayo bama tujara romatui abe. Tapi memang itu tercakap sulu. Biji kapang si mac jani de, akhirnya canggung dah tuya bari. Eri amu ga, pandai di mangui sakudu diu tuere amu pih bari. Eri akhirnya luai bi, tercah bah maro mac tuya bi. Misal terus agar tuye biji gaji piang sungguar tengah, ini diro mac pih labi. Terinzari ha, tu biji gaji canggung, cedewin jidari akah maro. Biji gaji tembo gu, misal terus ale tebo bau labi. Biji gaji gu piang tuye, thay tinlau sungui bi me lu cinya bari. Rumahnya biji gaji piao sone kaisah, kalau di ekam hari ni, niya asuma piao sih ada ni nabo pelah bari. Terinsa kolan ni malay, amye palu ni bari. Piao ram hujan songzan thaulan ni duri, taiwan malay, segunya angkut musia tak ku pelu ni badi de. Hujan biar par gumya galai, akhir pi bari niya gu jauh la jabi, amyu amyu tweet or timin jah pija bari. Pita garo esnya ma tweet ari lisan aku gu kuyu kebi, eri lisari taiwan tanya nilong lay sha bari. Tapi melalui lesari mah, jeda thari, misalnya mesuri apuji gube pipi, kelima lagi gube pipi, pemaham mah salu matui bi. Pita ha, kempi bawa bung ne pada biro, tu ye temen je abis zongu, songtau cok yongu tempia bare. Apuji ya tetap me yang biasa lai dah biya, asal ni ya tu tengah mak kempi biro, tu sauji ne awat me luda. Tu nama asal ni melaya orang sekejori sebi, temen show biar ni dah. Asal ni siapa yang berjibin yang ane betul lu lihat si ni dali. Biro dua langkau jiu buataro tu tengah makan siang, kahne u siapa biro, wenji bintu lari. Tapi lu biar apa biar? Tu dua makau malia wen lari. Lala bapa cengai lu tuar abe. Lu dah kain lari dia rotor tidak deh biar. Asal ni apa ibu bo ayong say biro, apa ibu entah tuar aku dri taro. Kelima lia berjigau bau naik piatu tuar. Pemahat agak dale. Tama mahu biji gao belu lobi jutua dale sura. Enak kita naapa biar. Tugu pemaroh kelima beni ne mahu api menjutua naimu. Asal ni ale dulu beju sajare. Eri USA lau si dia biji gao yang penjut cekuk kami jenok kure ma. Sami faji bibi. Pangpo faji peni ne biar. Dalam pangpo ni rajiu asal ni beni ne madri matami beni mahu bu. Tapi ni zaman orang bidae. Eri gao malia betul le. Satu yang me jaimo biar. Ah, macam ni nak gua. Pelik minyak terlalu biar ro, pita gak biar mari. Di nado pita gak. Mengkali kan yang dia opu, di tengah yang luar macam bu minyak terlalu biar. Kamu tu dulu lew, jis milih cila yang kelima lidi dia lupa, temi jama bo. Biro di situ yang macam sura, emetan lima ni minyak. Tapi ni sama orang gua. Di biji gaji upaya ubi berhenti bawa ni dia yang gua lama pelai yo, macam ni mula. Pita gak kau yang lain biar. Tarik jono senja di bawah minji. Perniagaan dia betah lebiya. Biro tanah karya le terhad di le. Peni ni mah perniagaan terlalu macam ni mu. Kau malaya biji gao sahun si mana dan ni mahu dan ini terutama piye ame.
Piroma tu mati dia ni, romani biji gaji pemalai lu lami lima. Tiro asal ni alam alam, akhirnya ubi wenjamai li. Eri roma tu buat tu dua rapi ame. Tahu mana lada asal ni le alumia tua jari li. Piroma kau malai ulai sajara. Tapi ni pidae, asal dia yau ni buah mici si dia, macam ni mula. Piro macam ni malai menji. Tapi me eri mata wenjari asal ni ngah, cincari ni pada biba, asal ni masih mubia. Turu alam hatane me yane lu dejibe. Piro turu dekhi Mr. Treasure apa malai, turu tesasi jabari. Hobi leh bida, tapi ni leh dia muda mian, biji gaji tu balu malai. Jauh lu leh pih mama hobi, jauh mesurane tu panlu ya bila. Tiro bida ka biu mian biu balai. Pih jauh leh malai, biji kau pih abis sungguh yuma boh menji. Jenaroh di kesana pada bi, jenaroh kau nau ni deh bia. Tapi me belu pih pih mami nai nabu lu ro, macam jenih bu. Jenaroh jauh saji jenih deh. Ibu leh bida ye, sungguh alai mimi mian mian ya masuro. Mentin dulu hujan hujan mabe. Di lor sungguh ribari latuk doma mentu amib hamo, mahu mula. Tanah piang menci, hari maci. Pita ga tuju piu biro, aitega cina nazaungu tuju piu bare. Cina ga ro awa time piu bare. Great bandan lama sih dek kelisi yungu pangarang ludan me suye. Baji gaji gu piang pobe mi. Tapi tu lama jitu rane de piang ne. Baji gaji gu yau piang pobe mi. Setuian me cie. Tuju pasi bare. Tiro Treasure apa beli? Lumai deh lah. Tuga leh tu bodoh deh piya. Pangarang lumai surah si orang komedi dreamu cangca lagi bibi. Piro tu stu yang macam piora gua tu bodoh jauh terhinsa ini mah cecah pilihan Cina lima. Yang ni tahun ini kan maro Cina zat sah nafas yau lah piya mari. Eri Cina ngaro pita tengku yau lah jenpi bari. Stu yang macam hati mune petabi pita kain dua ni dah gua kau zat isi tabung bo bari. Cina ni mah pelarai cedih garo. Seni nyasih nai mah baji gago piantami. Piaga ni mah senden si bazi. Lu adi piensen humiago lu thaba. Tiri jeng mah cemau lembelu bazi ni. Mi ang pama. Setuju ame je. Di cina ha sarai jiga ni bida sen pepulai cempie bari. Bida le lu adi piensen huriego piulau ni beme. Setuju ame jengu milai me luro. Mialin cemasi be. Di nado bida lu lutai ha kamamam pieni de. Mr. Treasure akan ni mah sumi jabari. Lagau luha pita ne sundang niau Mr. Treasure pih bare. Mr. Treasure ha tu tangu yau lade tu digu, niaswa ye matang hame, si bian le jitu digu pahalu ni bare. Turu bian piaga asaun ni, kali siang ucu ye komedi lu jitu ule, adu yau si ni bare. Di nau Treasure ha, jaya tu gurun lali me lu tena, cenoro tu dua bujan ni bia, cenoro pemaroh amat amat jua rabe. Tapi me cenoro tu agama matang bau. Treasure di lubi orang pita ga. Dia ni malah macam apa? Atu pelik buat buat kotari. Lain ni malah sungau dia sungchar hari. Tapi memi busurah rojono dijawab tahu macam bukia. Tua le emang kaya kadali. Tapi le inspektor ye, labu le tu goyo. Treasure di lubi obari. Pita ga kau yang lagi bido. Labu le luar le sarai ga pisin pisin mabo. Mungkin asyik tu yang sungguh yang cukup jangan jauh sahaja tengok biar tak bibi. Atuh tu pihon pasai lada tu duri deka. Mungkin asyik tu yang jangan jauh bukali. Cina tu ni si pihak si kujang ah si naik tu tengok caya barai. Tapi mes tu yang mes cengur orang mungkin ada bibi. Nanti ngam ni kan cari kamaroh. Tegaga ni kau lang tengok caya barai. Pita gale tegaga pun bibi barai. Tapi maroh cina pula lungen lidi aw pih barai. Pita ga jenang sa iku yupu miro, tercemnya ye lai bari. Pita ye jedang a, miolin je kene jedang, an o cimu ne jedang miu bari. Keh, pijing ga uro pudu abi biya. Baba, babiore, Treasure ga an o deji mi bari. Lala, jeno biya me. Pita ga Treasure ne dekua tercadu rigu, auta pijing biya gane gu kodwa bari. Pijing ga ne yamu maro hala hinlin pini de, pijing ga bau ni si ni bari. Di naudo pita ga akan soma si de, benih mao debau si gu shaudwa biro. Hari mahabaya, baji ga asal ya di ni mahabe si ni dah. Bego matu mudah abu. Pita ga lagu miao biro, jenle gu aku swecha lagi bare. Tapi bini jenle ga aku jalari akaroh, aluha amini dan piulai mija bare. Jenle temaroh, tida soal lidhare, nama jo jepin baji ga jia, akli di cawne tuilai si ni bare. Baji ga panglu jia si ma aku tuilai dia, jono tuilai mibu kau ni ebia. Telau cing doduli tuil ma, telau mian lau nai ni sudah, an oze abe. Tapi memang lama suri nolai pihai mari. Di mewut mian baji gaw akan tegu jutuar ebiya, jenle gu pihcari.
ပြီးတော့ရင်းလိုက်မှာတွေ့အနဲ့ချိတ်ပြီးရင်းလိုက်ကိုပြန်တင်လိုက်တယ်။အေးပေါ့လေဒီရင်းလိုက်ကိုဆွဲချလိုက်မယ်လို့ဘယ်သူထင်မလဲ။ပကြီကောက်ဒီပြာခန်းထဲရရင်းလိုက်ထဲမှာပဲဖွက်ထားပြီးတော့မစ္စတာထရက်ဇာကအလှူငွေကိုလှူလိုက်ပြီလို့အတီးပြုတ်ပြီးတာနဲ့ဖွက်ထားတဲ့နေရာကိုစာနဲ့ပို့ပြီးတော့အတီးပေးလိုက်တာပဲဗျ။တော်လဲတော်ပါပြီလေချင်းရယ်။ဆုံးတော့မစ္စတာပက်ပါရဲ့အရေးအချင်း
မှုနဲ့ပတ်သက်ပြီးတော့သူ့ရဲ့ပထမကောက်ချက်ကိုပယ်ဖျက်လိုက်ရပေမဲ့လည်းနောက်ဆုံးမှာသူ့အမှုကိုသူကဖော်ထုတ်ဖြေရှင်းနိုင်ခဲ့ပါတယ်။တနေ့တနိုင်တော့ကျွန်တော်ဟာရုံးခန်းသို့ရောက်သွားပြီးပက်ပားဟာလက်နေဆက်ဖြင့်ရိုက်ထားတဲ့စာရွက်တစ်ရွက်ကိုဖမ်းရင်းမျက်မှောင်ကုတ်လျက်ရှိတာကိုတွေ့ရပါတယ်။ထိုစာရွက်ဟာပြင်သစ်သတင်းစာတစ်စောင်မှာပါတယ်။သတင်းတစ်ပုဒ်ကိုဘာသာပြန်လာခြင်းဖြစ်ဟန်တူပါတယ်။ထိုစာရွက်နဲ့အတူရှေ့မှာလည်းအမှားစာတူလေးတစ်စောင်ကိုတွေ့ရပါတယ်။အမှားစာကတော့အောက်ပါအတိုင်းပဲဖြစ်ပါတယ်။ပက်အခုကိစ္စမှာခင်ဗျားကန်ရမယ့်ကိစ္စဖြစ်တယ်။ငူရင်းသတင်းကိုမကြမီကျွန်တော်ပို့ပေးမယ်။တို့ရရင်ပြင်သစ်ဘာသာနဲ့မို့ခင်ဗျားနားလည်ခြင်းမှနားလည်လိမ့်မယ်။ Winston Slack ထိုကဲ့သို့ပါရှိပါတယ်။ Mr. Pepper ကိုသူ့ရဲ့အပေါင်းအသင်းတွေက Pet လို့အတူကောက်ခေါ်ကြောင်းထိုအခါမှပဲကျွန်တော်သိရပါတယ်။ပူရဲပေးပို့လိုက်တဲ့သတင်းစာဖြတ်ပိုင်းဟာ Scott အမျိုးသမီးတဦးဖြစ်တဲ့ Mrs. Fraser တယောက်ပါရီမြို့မှာထူးဆန်းစွာပျောက်ဆုံးသွားမှုနဲ့ပတ်သက်ပါတယ်။နောက်ထပ်သိရတဲ့သတင်းတွေအရတော့အဖြစ်ပြက်အသေးစိတ်ကအောက်ပါအတိုင်းဖြစ်ပါတယ်။ Mrs. Fraser နဲ့သမီးဖြစ်သူ Mary တို့ဟာအီတလီပြည်နေပယ်ကျွန်းကိုဆောင်းရာသီအားလည်းရဲ့ခရီးထွက်လာခဲ့ကြပါတယ်။အီပီလာကုံမှာနေပယ်ကနေပါရီကိုလာခဲ့ကြပါတယ်။မိဒီပူသားကိုရောက်သည့်အခါမှာမိထအလုပ်သမားတစ်ယောက်ကတစ်တာကြီးတစ်လုံးကိုယထာပေါ်မှာခြာပြီးနှစ်နာပြပြမုတ်စိတ်နီနီနဲ့ယထာသမားတစ်ယောက်ကိုခေါ်ပေးပါတယ်။သူတစ်တာကတော့Mrs. Fraser ရဲ့တစ်တာဖြစ်ပါတယ်။နောက်ဆုံးတော့ Mrs. Fraser ကပြင်သစ်စကားကောင်းစွာတတ်တာမို့ထိုတစ်တာကြီးကိုတင်မှု Friending ကဆယ်ပြားနဲ့ဈေးတက်သွားပါတယ်။ကံပုံလမ်းမှာရှိတဲ့သူတို့တဲနေကြတဲခုရိတ်သားတစ်ခုဖြစ်တဲ့တဟာရတဲခုကံကိုသူတို့လာခဲ့ကြပါတယ်။ထိုတဲခုကံရိတ်သားဟာငွေကြေးများစွာမတတ်နိုင်တဲ့အင်္ဂလိပ်ခရီးသည်များမကြာခဏတဲခုလေးရှိတဲ့နေရာဖြစ်ပါတယ်။တဲခုရိတ်သားကိုရောက်တဲ့အခါတော့တစ်တာကြီးဟာကြီးလွန်တဲ့အတွက်ကြောင့်မြင်းထားထိုင်ကုန်ကစပရိနေပြော့ကုန်ပြီဖြစ်ကြောင်းမြင်းထားသမားကပြောပြီး10ဖရန့်မဟုတ်ဘဲအနည်းဆုံး16ဖရန့်ပေးရမယ်လို့မြင်းထားသမားကတောင်းပါတယ်ယထာသမားကအင်္ဂလိပ်တီဟာကက်ဆီနိုကျောင်းနဲ့တဲကိုရိတ်တာကအဆောင်ကိုအော်ဂျေဟစ်ဂျေပြောနေပါတယ်မယ်ရီကသူတို့ပြောဆိုနေတာကိုနားမထောင်တော့ဘဲတဲကိုရိတ်တာတွေကိုဝင်လာခဲ့ပြီးအေကန်းထိုင်ကုန်တလုံးမှာလှဲနေတဲ့မိခင်ဖြစ်တဲ့ Mrs. Fraser ကိုကြည့်ပါတယ်မေရီဟာတဲခုရိတ်သားမှတ်ပုံတင်စီရင်မှာတော့ဒူးဟော့တန်ဆိုတဲ့နာမည်တစ်ခုကိုတွေ့ရပြီးအမိကိုကြကြနနရေးထားတာမို့အရေးကြီးတဲ့ပုဂ္ဂိုလ်တယောက်ဖြစ်ကြောင်းအကဲခတ်လိုက်မိပါတယ်။သူမတို့အခန်းဟာတဲခုရိတ်သားရဲ့အရှိတ်ဘက်ပိုင်းမှာဖြစ်ပါတယ်။အခန်းကရှေးခက်ကြကြအခန်းတစ်ခုဖြစ်ပြီးတစ်သားကရင်တစ်လုံး꽈ကြနေတဲ့ပန်းရိုက်နိုင်ငံဆက်ကူအမွှေးခတ်တုံတုံကော်စောတစ်ချက်တို့သာရှိပါတယ်။ဒါပေမဲ့အခန်းဟာတန်တန်ရှင်းရှင်းရှိနေပါတယ်။မေရီကမိခင်ဖြစ်တဲ့ Mrs. Fraser ကိုလေကားမှာတွဲခေါ်လာပြီးအိယာပေါ်မှာလှဲနေစီပါတယ်။ Mrs. Fraser ဟာလွန်စွာအာကုန်ရရှိတဲ့ပုံစံဖြစ်ပါတယ်။တဲကိုရိတ်သားအလုပ်သမားဟာတစ်တာကြီးကိုမနိုင်တနိုင်ထမ်းလာပြီးအခန်းထဲကကြမ်းပြင်ပေါ်ကိုချလိုက်ပါတယ်။ Mrs. Fraser ကလည်းအိယာပေါ်မှာလှဲပြီးညှီးတွားလျက်ရှိနေပါတယ်။သမီးဖြစ်သူကစိုးရိမ်ကြီးမေးတဲ့အခါမှာတော့ Mrs. Fraser ဟာအလွန်နေထိုင်မကောင်းဖြစ်နေကြောင်းနဲ့အိတ်လိုက်ရင်တော့ကောင်းသွားမယ်လို့လေးသံတက်တက်လေးနဲ့ပြန်ပြောပါတယ်။ဒါပေမဲ့ Mrs. Fraser ကိုကြည့်ရတာမျက်နှာတစ်ခုလုံးနေရပြီးရောင်အန်းအန်းဖြစ်နေပါတယ်။သမီးဖြစ်တဲ့ Mary ကဆရာဝန်ခေါ်ရင်ကောင်းမယ်လို့ယူဆပြီးအောက်ထပ်ကိုဆင်းခဲ့ပါတယ်။တဲကိုရိတ်သားအုပ်ချုပ်ရေးမှူးကသူတို့တဲကိုရိတ်သားမှာဆရာဝန်တဦးရှိကြောင်းနဲ့ထိုဆရာဝန်ရဲ့နာမည်ဟာ DuPont ဖြစ်ကြောင်းဒီတဲကိုရိတ်သားကိုလာရောက်တဲ့အင်္ဂလိပ်ဧည့်သည်များနေထိုင်မကောင်းဖြစ်ရင်ထိုဆရာဝန်ကိုဝင်ခေါ်လိရှိကြောင်းနဲ့9မိနစ်အတွင်းရောက်လာမည်ဖြစ်ကြောင်းပြန်ပြောပါတယ်။ချက်ချင်းဆိုသလိုပဲဒေါက်တာဒူပွန်လည်းရောက်လာပါတယ်။ပြင်သစ်ဆရာဝန်ရဲ့ထုံးစံအတိုင်းပဲပူပူဝိုင်းဝိုင်းဖြစ်ပြီးတော့ပေါက်ပြားပုံမုတ်စိတ်မွေးကိုညှက်ထားပါတယ်။မေရီကဖြစ်ပုံပြက်ပုံကိုသူနားလည်သမျှပြောပြပြီးဆရာဝန်ကတော့ဘလို့မှမပြောဘဲနားထောင်နေပါတယ်။လူနာကိုစစ်စစ်ကြည့်ရှုပြီးတဲ့နောက်မှာဆရာဝန်ကထိုင်ရာကထပြီးပြောပါတယ်။သိပ်ဆိုးရင်စရာမရှိပါဘူး။ဈေးမှလိုက်မယ်။မင်းဒီမှာထိုင်ဆောင်နေ။အခုပြန်လာမယ်နော်။Mrs. Fraser ဟာအာရုံကုန်ခန်းလျက်ရှိနေပြီးတော့အသက်ရှူနှုံးမြန်ပြီးခရောင်ကဒန်းဖြစ်လို့နေပါတယ်
စီယမ်ဝန်ကတော်တော်နဲ့ပေါ်မလာပဲဒီခါမှာမေရီဟာစိုးရိမ်တကြီးဖြစ်လာပြီးပေါ်မလာသေးတဲ့စီယမ်ဝန်ကိုခေါ်ဖို့အောက်ထက်ကိုဆင်းနေလှေကားထိပ်ကိုထွက်လာခဲ့ပါတယ်စီယမ်ဝန်ဟာတယ်လီဖုန်းရုံထဲကိုဝင်ပြီးစကားပြောနေတာမို့ချက်ချင်းခေါ်ယူမရပဲစီယမ်ဝန်ကလည်းအရေးတကြီးနဲ့ဖုန်းပြောနေဟန်တော့ရှိပါတယ်ဟိုတယ်အုပ်ချုပ်ရေးမှူးကတယ်လီဖုန်းရုံနာမှာရေဝဲရေဝဲလုံရင်နဲ့နားထောင်နေပါတယ်သူ့အမိသာအရေးတကြီးမဟုတ်ရင်ဆီယမ်ဝန်ဘာကြောင့်ဒီလောက်ပြာရာခတ်နေလဲလို့မယ်ရီတွေးနေပါတယ်။ဒီနောက်မယ်ရီဟာလှေကားကဆင်းလာခဲ့ပြီးထို့အချိန်မှာတယ်လီဖုန်းရုံးထဲကထွက်ပြီးအပေါ်တက်လာတဲ့ဆီယမ်ဝန်နဲ့စုံမိပါတယ်။ကလေးမကလည်းအမေနားမှာမနေပဲဘာဖြစ်လို့ဆင်းလာရတာလဲ။ကဲနားထောင်။သူတို့ဆေးလာဖို့ရင်ကြာနေလိမ့်မယ်။ဒီတော့ကျုပ်လူတဲ့ဆီမင်းမြန်မြန်သွားယူ။ဟောဒီလိပ်စာတိုင်းသွား။ဟိုရောက်တော့လူတဲ့ဆီကိုပေးလိမ့်မယ်။ရရင်ချက်ချင်းပြန်လာခဲ့။မင်းဖို့ယထာအစဉ်တင်ငှားထားတယ်။မင်းမေကိုကျုပ်ဆောင်ကြည့်လိုက်မယ်စိတ်ချပြီးသွားဟုတ်ပြီလားမင်းသွားမှာတိတ်မဝေးပါဘူးမကြပါဘူးချက်ချင်းပြန်ရောက်လာမယ်ဆီယမ်ဝန်ပြောတဲ့အတိုင်းပဲလှုပ်ယုံမှတပါအချားနီးလန့်တော့မရှိတော့ဒါကြောင့်မယ်ရီလည်းလှေကားကနေပြေးဆင်းလာပြီးမင်းရထားနဲ့ခက်တတုတ်လာခဲ့ပါတယ်ဒီအချိန်ကနေဝင်လို့နေပါပြီဂျင်းမြောင်းနဲ့လမ်းကလေးများအတိုင်းခက်တတုတ်မင်းရထားမောင်းလာစင်မှာပန်ဝန်းကျင်ကမှောင်သီးချက်မှောင်သွားပါတယ်သူပြောတဲ့စေးဆိုင်ကိုတော်တော်နဲ့တော့မရောက်နိုင်သေးပြီယထာဟာစိတ်မြစ်ကိုဖြက်ကူးလာခဲ့ပြီးနောက်ရက်ွက်တစ်ခုမှလမ်းကြလေးအတိုင်းမောင်းလာခဲ့ပြန်ပါတယ်။မယ်ရီကတော့စိတ်ပူစာပြုတ်လာပါပြီ။ယထာသမားကိုမေးတဲ့အခါလဲရောက်တော့မယ်လို့ခတ်တူတူဖြေပါတယ်။ဒီနောက်တော့တိုက်တန်းလျားကြီးတစ်ခုရှိကိုရောက်တဲ့အခါမှာယထာကထိုးရက်လိုက်ပါတယ်။ခကြီးကဝေးပေမဲ့လဲယထာကဟာမဖြစ်စလောက်မှုမယ်ရီလည်းအံ့ဩနေပါတယ်။ဒီနောက်သူမှလဲငါးတက်အထိတက်လာပြီးတော့တိုက်ခန်းတစ်ခုရှိကိုအရောက်မှာလူခေါ်ခေါင်းလောင်းကိုနှိပ်ပါတယ်။တကားပွင့်လာပြီးပန်းရိုက်ဝတ်ရုံညဖို့အင်ဂျီကြီးကိုဝတ်တယ်အမျိုးသမီးတစ်ယောက်ကသူမလာမှာကိုကြိုတိတိနဲ့စီးကြုံနေပါတယ်ထိုအမျိုးသမီးကမယ်ရီကိုခက်တိတိဧကန်တစ်ခုတည်းခေါ်သွားပြီးအေးအေးဆေးဆေးထိုင်ခိုင်းပါတယ်ဆီယမ်ဝန်မကြမီပြန်ရောက်လာမှာဖြစ်ကြောင်းနဲ့မစ္စစ်ဖရီဇာနေမကောင်းတဲ့အတွက်တွားကြည့်တဲ့အကြောင်းပြောဆိုပါတယ်ဒါအပြင်မယ်ရီကိုလည်းပါရီကိုအရင်ကရောက်ဘူးလားကမ္ဘာမြို့တော်ကြီးတွေဖြစ်တယ်ပါရီကိုသဘောကျလားအဝတ်အစားပါညာဝယ်သေးလားစသဖြင့်မိကုံမောင်းဆောင်ထုတ်နေပါတယ်ဒီအခိုက်မှာတယ်လီဖုန်းပြီလာတဲ့အတွက်အမျိုးသမီးကြီးကတယ်လီဖုန်းသွားပြောပါတယ်။မယ်ရီကဧကန်မှာထိုင်ပြီးမနစ်အတန်ကြာသူမဖုန်းပြောတာကိုစောင့်နေရပါတယ်။ဒါပေမဲ့တော်တော်ကြာတဲ့အထိသူ့အင်ရှင်ကထွက်မလာသေးပြီ။နိုင်ဝက်ခန့်ကြာသွားပြီးတဲ့နောက်တော့ဧကန်ရဲ့ကနိုင်ဟာ၈နိုင်ကိုပြနေပါတယ်။မယ်ရီရဲ့လက်ကနိုင်ကတော့၉နိုင်ခွဲနေပါပြီ။အင်ရှင်အမျိုးသမီးတော်တော်ကြာတာပဲလို့မယ်ရီစိတ်ထဲကတွေးပြီးထပ်ပြီးမစောင့်နိုင်အောင်ဖြစ်နေပါတယ်။အင်းရှင်အမျိုးသမီးအပေါ်မှာလည်းသင်္ကာမကင်းဖြစ်လာပါတယ်။မယ်ရီဟာသူမဟာထောင်ချောက်တစ်ခုအတွင်းကိုရောက်နေပြီလားလို့စိုးရိမ်စားလည်းပြုတ်လာပါတယ်။ဒီနောက်မယ်ရီလည်းအင်းရှင်ကံကိုအသာထွက်လာပြီးတော့တကားမကြီးကိုတွန်းကြည့်ပါတယ်။တကားဟာတော့ပိတ်လျက်ရှိပြီးသူမလည်းထောင်ချောက်ထဲသို့ကျရောက်နေပြီဖြစ်ပါတယ်။အမကြီးအမကြီးလို့ကြက်ကြောင်နဲ့လှမ်းအော်ပြီးတော့ဧကန်တကားပြီးကတယ်လီဖုန်းစကားပြောခန်းကိုဝင်နေတကမာကြီးရှိရာကိုသွားပါတယ်။ထိုတကားကိုခောက်ကြည့်တော့ဘာတန်းမှလည်းမကြရ။လက်ကင်ကိုလှည့်ကြည့်တော့လက်ကင်ကလည်းတော့ပိတ်လျက်တာဖြစ်နေပါတယ်။တကားကိုတဝုံဝုံမြည်အောင်ထုကြည့်ပါတယ်။ထိုစဉ်မှာတကားဟာဗျုံကနေပွင့်လာပြီးဒေါသအမျက်ချင်ချောင်းနဲ့ယက်နေတဲ့အင်းရှင်အမျိုးသမီးကိုတွေးလိုက်ပါတယ်။တကားပြန်ပိတ်ခင်မှာမယ်ရီလည်းအမြန်မဲတကားကိုအတင်းတိုးပြီးထွက်ပြေးခဲ့ပါတယ်။လမ်းမကိုပြန်ရောက်တဲ့အခါမှာတော့သူမရဲ့အမိအကြောင်းကိုတွေးမိပြီးစိုးရိမ်လာပြန်ပါတယ်။မိုးကတဖွဲဖွဲကြာစားပြုတ်လာပြီးရင်ရထားဆိုလို့လေတစည်းမှမမြင်ပေခြေကျင်သွားနေတဲ့လမ်းသွားလမ်းလာတို့ကောင်တယောက်မှမတွေ့ရပေထိတ်ဆိတ်ပြီးလူသူကင်းမဲ့နေတဲ့လမ်းတွေကိုတလမ်းဝင်တလမ်းထွက်သူမလျှောက်လာခဲ့ပါတယ်ခဏကြာတော့ရင်ရထားတစည်းရဲ့မီးရောင်ကိုမြင်လိုက်ပြီးထိုရထားရက်ပြီးတော့ခရီးသည်တွေဆင်းနေတာကိုတွေ့ပါတယ်ရထားပြန်ထွက်ခန်းဒီမှာမယ်ရီကအနောက်ကပြေးလိုက်ပြီးရထားပေါ်အတင်းတက်လိုက်ပါတယ်ရထားကတော့အငှားရင်ဖြစ်ပါတယ်မယ်ရီကသူ့အငှားရင်ကိုလိပ်စာပေးပြီးတဲ့နောက်ယထားထဲမှာနောက်မိကိုမှီပြီးထိုင်လိုက်ပါတယ်။ဘလောက်ကြကြသွားရအောင်မှာတော့သူမှမသိပဲ။ဒါပေမဲ့လည်း9မိနစ်အတွင်းမှာပဲမယ်ရီဟာသူ့တဲကိုရိတ်တာဖြစ်တဲ့တခါရတဲကိုကံကိုပြန်ရောက်သွားပါတယ်။တဲကိုရိတ်တာရဲ့တကားခေါင်းလောင်းကိုသူမှနှိပ်တော့တဲကိုရိတ်တာအလုသမားတယောက်ထွက်လာပါတယ်။စောစောကသူမှထွက်လာတော့ငါအလုသမားတော့မဟုတ်ပေ။ထို့အလုသမားကမယ်ရီကိုဘာကိစ္စလဲလို့မေးပါတယ်။ဒါကြောင့်မယ်ရီကလည်းသူမရဲ့အခန်းကိုပြန်လာခြင်းဖြစ်ကြောင်းပြောပါတယ်။လူသမားကဝင်ခွင့်ပြုပြီးတဲ့နောက်မှာမယ်ရီရဲ့နာမည်ကိုမေးပါတယ်။မှတ်ပုံတင်မိသားဟုတ်မဟုတ်မေးပါတယ်။ဟုတ်တယ်မှတ်ပုံတင်မိသားပါ။ဒါဖြင့်လဲမှတ်ပုံတင်စည်းရင်းကိုကြည့်ရအောင်မေးပြ။အခန်းကိုပြီးရင်လိုက်ပြမယ်။
အလုသမားကထိုးသူဆိုပါတယ်ဒါပေမဲ့မှတ်ပုံတင်ထဲမှာသူတို့သားအမိနာမည်ကိုလည်းမတွေ့သူတို့အထက်ကဒူဟော့ရဲ့အမိကိုလည်းမတွေ့ရထိုးစင်ကသူတို့နဲ့အတူစာတမျက်နှာထဲမှာရှိတဲ့လူတွေရဲ့အမိတစ်ခုကိုမှမတွေ့ရမီဒါကတဟာရတဲခုရိတ်တာမဟုတ်လားရှင်ဟုတ်ပါတယ်ခင်ဗျားတဲခုရိတ်တာမှားလာတယ်ထင်နေဗျမယ်ရီဟာအောက်ခံပပက်လေကိုလှည့်ကြည့်ပါတယ်ဒါဟာသူမတဲခုခဲ့တဲ့တဲခုခံပဲဖြစ်ပါတယ်မိမိရဲ့အခန်းဟာပထမတဲ့အခန်းနံပါတ်လေးဖြစ်ကြောင်းအလုသမားကိုပြောပါတယ်အလုသမားကလည်းအခန်းစည်းရင်းကိုလှမ်းကြည့်ပြီးတဲ့နောက်အခန်းနံပါတ်လေးမှာဘယ်သူမှမရှိဘူးဗျခက်ပါလားနော်ဒါဖြင့်အုတ်ချုပ်ရည်မှုကိုခေါ်ပေးပါရှင်ထိုကိစ္စကတော့အလုသမားအတွက်အခက်ခဲရှိပါတယ်ညအချိန်မတော်ကြီးအုတ်ချုပ်ရည်မှုကိုနှိုးပြီးရင်သူအလုပ်ပြုတ်ပါလိမ့်မယ်။ဒါကြောင့်လဲအလုသမားကမယ်ရီဟာတဲခုရိတ်တာမှားလာဟန်တူကြောင်းပြန်ပြောပါတယ်။ဒါပေမဲ့မယ်ရီကလည်းအလျှော့မပေး။အုတ်ချုပ်ရည်မှုကိုခေါ်မပေးရင်တော့သူမဘာသာသူမသွားခေါ်မယ်လို့ပြောပါတယ်။ဒီတော့အလုသမားလဲလေးတီလေးကန်နဲ့ထွက်ခွာသွားရပါတယ်။ဒီအခိုက်မှာပဲအုတ်ချုပ်ရည်မှုအမျိုးသမီးကစပင်ကောက်တဲ့ဆန်ညက်တွေကိုတွေ့ထားရတဲ့အပြင်ကိုရောက်လာပါတယ်။ခက်စောစောကသူတွေ့ခဲ့တဲ့အုတ်ချုပ်ရည်မှုအမျိုးသမီးပဲဖြစ်ပါတယ်။သူအမျိုးသမီးဟာသူဆေးသွားဝယ်တဲ့အခန်းကသူမကိုပိတ်လောင်ခဲ့တဲ့အမျိုးသမီးဖြစ်ပါတယ်။မျက်နှာထခတ်တင်နေတဲ့စကားပြောကလည်းခက်မမာဖြစ်ပါတယ်။ဘာကိစ္စလဲ။ရှင်ကျမကိုသိပါတယ်နော်။ကျမအမေစီကိုသွားချင်လို့။အုတ်ထွေးမှုကသူမစကားကိုနားမလည်သလိုကြည့်နေပါတယ်။ရှင်းအောင်ပြောစမ်းပါ။ရှင်းအောင်ကျမတခါမှမမြင်ဘူးပါလား။ဒီလိုပြောတော့မယ်ရီကရှင်းပြပါတယ်။အဲ့မှပုံတင်စီရင်ကိုပြန်ကြည့်ပြီးအမျိုးသမီးဟာမယ်ရီပြောတဲ့စကားတွေကိုတလုံးမှနားမလည်ကြောင်းထိုနေ့ညနေကလည်းတဲခုကန်းကိုဘယ်ဆရာမကိုမှမခေါ်ကြောင်းနဲ့လာရောက်တဲခုနေထိုင်သူတွေထဲမှာလည်းနေမကောင်းဖြစ်တာလို့တယောက်မှမရှိလို့ပြန်ပြောပါတယ်။ဒါကြောင့်မို့တဲခုရိတ်တာမှားလာပြီးအချိန်လစ်နေပြီမို့ဒီတညတော့တဲခုကွင်းပြုတ်မယ်လို့မယ်ရီကိုပြန်ပြောပါတယ်။ပြီးတဲ့အခါမှမနှက်ကြရင်ပီတိရှာကောင်စစ်ဘုံရုံးကိုသွားပြီးတိုင်တင့်ချောင်းအကြံပေးပါတယ်။ဒါနဲ့မယ်ရီလည်းဒုတိယထက်ရှိအခန်းတစ်ခန်းကိုယူလိုက်ပါတယ်။အလုံးတိတ်ဆိတ်ငြိမ်သက်သွားတဲ့အခါမှာတော့မယ်ရီကဖျောင်းနိုင်တဲ့တိုင်ကိုကောက်ယူပြီးအခန်းကနေအသာလစ်ထွက်ခဲ့ပြီးတဲ့နောက်သူမရဲ့အမိကိုရှာဖို့အောက်ဆုံးတဲ့အခန်းနံပါတ်၄ကိုလာခဲ့ပါတယ်။အခန်းနံပါတ်များကိုတော့တကားပေါ်မှာရေးထားပြီးနံပါတ်၄အခန်းထဲကိုမယ်ရီကဝင်ကြည့်ပါတယ်။သူမတို့နေခဲ့တဲ့အခန်းမဟုတ်ဟောင်းနှွမ်းနေတဲ့နေရန်ကဆက်ကူပေါ်မှာနှင်းစီပန်းပွင့်ကြီးတွေမရှိပဲအပြာပင်းအောင်ဆက်ကူများသာဖြစ်ပါတယ်။ကရင်ကလည်းတစ်သားကရင်မဟုတ်တော့ပဲနောက်ဆုံးမော်ကြေးကရင်ကြီးဖြစ်နေပါတယ်။ကျန်ကင်းကိုစောကလည်းအဟောင်းမဟုတ်ပဲအသည့်ဆက်ဆက်ကြီးဖြစ်လို့နေပါသေးတယ်။မယ်ရီဟာအကြီးအကျယ်စိတ်မောသွားခဲ့ပါတယ်။သူမရဲ့အခန်းကိုပြန်လာပြီးတဲ့နောက်မောမောနဲ့ပဲအိပ်ပျော်သွားခဲ့ပါတယ်။မနက်လေးနဲ့အခါတော့သူမရဲ့အခန်းကိုကော်ဖီလာပို့ချိန်မှာအခန်းကပေးရင်နဲ့အောက်ကိုဆင်းခဲ့ပါတယ်။အုတ်ချုပ်ရည်မှုအမျိုးသမီးကမနေ့ညကတော့ခက်မမာဆက်ဆံခဲ့ပြီးမယ်။ယခုမနက်မှာတော့စိတ်မကောင်းဖြစ်နေဟန်တူပါတယ်။တာတာကြည်ကြည်နဲ့ရင်ရင်ကြည်ကြည်ပဲမယ်ရီကိုဆက်ဆံပါတယ်။စေနိုင်ခွဲမှာမယ်ရီကသူ့အဖြစ်ပြက်ကိုပီတိရှာလက်ထောက်ကောင်စစ်ဝန်ကိုပြောပြလျက်ရှိပါတယ်။လက်ထောက်ကောင်စစ်ဝန်ကလည်းဘာမှမတတ်နိုင်။အကောင်းဆုံးကတော့အင်္ဂလန်မှာရှိတဲ့ဆွေမျိုးများကိုအကြောင်းကြားပါလို့ပဲပြောနိုင်ပါတယ်။လက်ထောက်ကောင်စစ်ဝန်ဟာမယ်ရီပြောတဲ့စကားကိုယုံကြည်ပုံမပေါ်ပြီ။မယ်ရီကကင်ဆင်တန်ရက်ကွက်မှာရှိတဲ့သူ့ဦးလေးတစ်ယောက်ရဲ့လိပ်စာကိုပေးပါတယ်။လက်ထောက်ကောင်စစ်ဝန်ကသူ့ရုံကလုပ်ဖို့ကင်ဘက်တစ်ယောက်နဲ့မယ်ရီကိုမိတ်ဆက်ပေးပါတယ်။ထိုလူကဇနီးကိုခေါ်ပြီးတော့မယ်ရီနဲ့အတူလင်းတယ်စာသွားစကြပါတယ်။ထိုလူကကောင်စစ်ဝင်ရုံကဆရာဝန်ဖြစ်ဟန်တူပြီးတော့သူ့စိတ်မှန်မမှန်ကိုအကဲခတ်ကြည့်နေပါတယ်။သူမရဲ့အဖြစ်ပြက်ကိုပြန်ပြောပြတဲ့အခါမှာယုံကြည်တာဆိုလို့ဆရာဝန်ကတော်တယောက်ပဲရှိပါတယ်။ဆရာဝန်ကတော်ကလည်းသူမကိုလက်ထောက်ကောင်စစ်ဝင်နဲ့ထပ်ပြီးအတွေ့ခိုင်းပြီးသူကိုယ်တိုင်တဲခုရိတ်တာကိုပြန်လိုက်ပို့မယ်လို့ဆိုပါတယ်။ကောင်စစ်ဘုံကအုတ်ချုပ်ရည်မှုကိုတွေ့ပြီးတဲ့နောက်မှာအကျိုးအကြောင်းကိုရှင်းပြပြီးတဲခုရိတ်တာအစီအကံတွေကိုမေးမြန်းစစ်ဆေးကြည့်လို့ကြောင်းပြောပါတယ်။အုတ်ချုပ်ရည်မှုအမျိုးသမီးကလည်းသက်ဆိုင်ရာပလိတ်ဘက်ကအရာရှိတွေပါမှခွင့်ပြုမယ်လို့ပြန်ပြောတဲ့အတွက်ပလိတ်ကိုခေါ်ရပြန်ပါတယ်။ဒီနောက်ပလိတ်တွေရောက်လာတဲ့အခါမှာမယ်ရီကအဖြစ်ပြက်ကိုပြောပြပြီးပလိတ်အရာရှိကလည်းတက်တီနှစ်ယောက်ဖြစ်တဲ့ယထာသမားနဲ့ဒေါက်တာဒူးပွန်းတို့ကိုခေါ်ရစ်စစ်ဆေးမိဖြစ်ကြောင်းပြောပါတယ်။ယထာသမားဆိုတာကတော့မယ်ရီတို့ကိုတဲကူကန်လာရောက်ပို့ပေးတဲ့ယထာသမားကိုဆိုလိုခြင်းဖြစ်ပါတယ်။ကက်စီယေးကတယ်လီဖုန်းသွားပြောနေစဉ်မှာတဲကူရိတ်တာအုတ်ချုပ်ရည်မှုကလက်ထောက်ကောင်စေးမုံမေးမြန်းသမျှကိုဖြေကြားလျက်ရှိပါတယ်။အုတ်ချုပ်ရည်မှုကတော့ယခုမယ်ရီဆိုတဲ့အမျိုးသမီးကိုသူတခါမှမတွေ့ဘူးကြောင်းယမန်နေ့ညာကြီးမှုချုပ်ရောက်လာတဲ့အခါမှသာတွေ့ဘူးခြင်းဖြစ်ကြောင်းနဲ့ဘဲဆရာဝန်ကိုမှခေါ်ဘူးခြင်းမရှိကြောင်းတဲကူရိတ်တာမှလည်းနေထိုင်မကောင်းဘူးဆိုလိုတယောက်မှမရှိကြောင်းပြောပါတယ်။လက်ထောက်ကောင်စစ်ဘုံကလည်းတဲခုရိတ်တာအဲဇင်းကိုစစ်ဆေးကြည့်နေစဉ်အခေါ်လွှတ်လိုက်တဲ့ယထာသမားရောက်လာပါတယ်
ထာသမားဟာယခုမယ်ရီဆိုတဲ့အမျိုးသမီးကိုတခါမှမတွေ့ဘူးကြောင့်ねတစ်တာကြီးတစ်လုံးသူ့ရဲ့ထားပေါ်တင်လာတယ်ဆိုတာလည်းမဟုတ်ကြောင်းရှမန်နီးကဤတဲကိုရိတ်တာကိုလည်းဘယ်ခီးတဲ့ကူမှပို့ခဲ့ခြင်းမရှိကြောင်းねသူဟာနိုင်ငံသားခီးတဲ့တွေကိုလိုက်ပို့လို့ရှိပေမဲ့ဒီတဲကိုရိတ်တာကိုတော့လိုက်မပို့တာကြာပြီဖြစ်ကြောင်းပြောပါတယ်ကောင်စစ်ဝင်ရဲ့အမူအရာကိုကြည့်ရတာတော့မယ်ရီစိတ်
London gula China yang bidamu, London ga Mary ye uli pite, Mr. Anderson ga yang ni bi pite bare. Mr. Anderson ha kunyi yang benda tu dia auto mahu be. Ama pite Mrs. Fraser ni sekarang ni bi, aku objek malu dah le, jalan bi pite bare. Yaku kau semua yang mah China gua yari akama, tu malah jin labi mele, seni pite tu ga, udah asih dia lu title lu lagi jin pite bare. Uli pite Mr. Anderson ga. Letak kongsi wuneh kenamnya tuh song sekarang biar biri nau. Turu hanya ni lina ya thane. Kari nudaku lain mi pecau biar subare. Turu ya kiri halé, seni nyusia kau lah bare. Kari nudaku tuare langhi ma, Mr. Andersonga tu ma canggu mian mian sasa ma biar be. Yadi guru canggu dah biar lah bare. Mary galé tu biar demi aku telung je nak pi bare. Mr. Anderson ya seni garo Mary go pelir gine sekarang biar bare. Tiada doa yang terasa itu ekhama sekarang memang membiarkan robe ayah win doa jabi me Mary garu tanya halu ini membiarkan ini pihak ayah bare. Memang jabi ma ini pihak dia juga jono tizi tiga ajan pihak bare. Mr. Pepper ha tukis aku pedagu senjali sini bare. Jono ya mengaruh tukis ha sesen lehu membe mele tugu nausya ma belu ramu tanya ni lay bare. Jono ya tengaruh Mary suri mengkliga ayun jo ane bi gayam gan ini gu show biar ni re lu temare. Tuma meeting miliori pihbi, abu sari titari piao balik me. Tiada tu kurang, peni ama teku mematiwe yang caca pihni balik me. Teku yeda ma bi jauh lajen le, pihni mari. Yaku lawson ye tuma ye amile, tuma gu shani me lu jenoga tuh mi bare. Mister Pepper garo, teku gama saudo gu julabi. Tu sauha American liu badni mian cang ye le saud pih bare. Pepper gah tuh turu le cang ni ne saya mian gu lanci bare. Jenoga tu mune pada bido. Tuma kau cek suai bida si bila lu milih ka, papa ga mido ma piang ma piobi. Tu siani de sami naku tuidi de on siabi lo papa re. Di nama tu a ceno piobi re. Kemarin tu mizah gua yenti jenai mista jauh. Di lo ceno ga kene bido ha kene de cek yelai bare. Tahu cik bido mista papa ga. Mahu de bu bia. Kup kau malih pioni dari a mani beno. Di lo piobi ceno ga piang piobi re. Tapi yang luda mulu kemarin ni bawa papa. Kau malah tu umi ubi antara dah lah. Tapi dia mah, matui lu lay share pengsan. Lu jangan zak ini deh, lu kemarin kat sini lah apa? Oh, mahu bapa mesti jauh ye, tauti tauti. Papa ya tuan ha, awam ni ya tuan, gugu gugu yang jis secara ya tuan tu bani ramu. Apa gugu tu ibu pilih meh lu jono temari. Mianin jisuan ni be, tu apa gugu jono sengsara ni bare. Mesti jauh ye jono biar biar meh. Kau malu gua pada mewu dapat cium kau tapi, adi mana ini bau mian zat pelang thare sura, kemian tadi mana mibu la? Ya, tu udah capai tu thara bo. Ho deh, Mister Joe. Kau malu ya kena lu timi me, dekhan tu a sih kah biru aja ini pelang kange yara. Pian laro kau malu ni dek kah, lomu a pion le ni dek. Nayangka sakuria le ate, sebuah ni kelat thainia le ate, kozwa le ate. Tapi apa ye? Kau malu masih dong, kah ubi ubi pion le thare bo. Balu dulu lewat ale. Elu lewat esok ino tu mewu telu la. Turu tami ni oka ni pejo apian lare sura. Kemiati dia mahula Mr. Joe. Tiada li papa. Enane balu petelu le. Telu ubia. Ni peya mafia luzuri jau. Kemiati apa dia mahula. Di ikama ceno ye kau ne ma tweet ku yee bola bare. Tapi mafia gaya tu mewu pian bisui le. Lu kemiati sulu jenala. Ho deh ubia. Fajian ni pemain yang doa naikkan ini bari deh, susu-susu lokal ini. Biro mafia gaya tu lebih lucu ini. Tahu fajian ti deh. Pertama tu ya tahu mah sekat tapu jane. Saat out tema si deh sebuah rutiau ka, tu saat out tema semua ni terlai deh. Tapi memang fajian le agam itu milih. Sekarang le tengah pino bahama mampu. Muiung muiung lau berpikir deh. Biro mafia dia bari tigo lelabi, terus lengan uang tepora piam mebiak. Pertama dia yang ada ku yaitu ucu ibu cincau me, ya tadama ucu cincau me. Biro temilu dia kau malu ucu cincau kau tau me.
အဲ့ဒီအချိန်တွေမှာပရိဘောဂတွေကိုလည်းအစ်စ်လဲထားလိုက်တယ်ဗျ။ဟုတ်ပြီပပ္ပာဒါဖြင့်ဆရာဝန်ကရောအာဘယ်ကလာဆရာဝန်ရမှာလဲဗျာ။အဲ့ဒီလူကပါရီယာမာဖီးယားဂိုင်းကောင်းဆောင်ပဲ။ဒီလူဘသူဆိုတာကျွန်တော်ချက်ချင်းဆွဲပြလို့ရပါတယ်။ဒါဖြင့်မစ္စစ်ဖရီဇာဆိုတဲ့အဖွားကြီးတေးချပြီပေါ့။တေးခြင်းမှတော့တေးအောင်မယ်မစ္စတာဂျုံ။သူ့စာရက်စာတမ်းတွေကိုမှွေနှောက်ရှာဖွေနေတော့သူ့ကိုပြန်ပြီးဆွဲထားတဲ့သဘောပဲ။သူတို့တောင်းတဲ့ငွေကိုမပေးနိုင်ရင်အဖွားကြီးကိုစိမ့်မြစ်ထဲပစ်ချမှာပဲ။မနှက်ပြန်လောက်မှာဖြစ်ဖြစ်၊ကြာတာပရီးလောက်မှာဖြစ်ဖြစ်၊ကိစ္စပြန့်အောင်လုပ်လိမ့်မယ်ထင်တယ်။ဒါနဲ့မစ္စတာပက်ပါရဲ့မစ္စစ်ဖရီဇာကနေပယ်ကျွန်းကနိုင်ငံရေးကိစ္စတွေထဲမှာပါမယ်ဆိုတာခင်ဗျားကသိလို့လားဗျာ။ဩ तू ကဒီလိုပါနေကြပဲမဟုတ်လား။တကယ်လို့မပါဘူးဆိုရင်လေမာဖီးယားကိုင်းကပါတယ်လို့ယူဆလို့ဖြစ်မှာပေါ့ဗျာ။ဘလို့ပဲဖြစ်ဖြစ်လေအဖြစ်ကတော့စိတ်မချမ်းသာစရာကြီးပဲ။ဒီကိစ္စကိုခင်ဗျားဘယ်လိုလုပ်ဖို့စိတ်ကူးလဲဗျဒီလိုမစ္စတာဂျုံမာဖီးယားဂိုင်းကကျွန်တော်အဆက်အသွယ်မလုပ်ခင်ကျွန်တော်ကအဲ့ဒီဂိုင်းကိုအဆက်အသွယ်လုပ်ကြည့်ရမှာပေါ့ဒီတော့ဒီတစ်ပတ်တွင်ပါရီမြို့ထဲမှာခင်ဗျားကိုခိုင်းစရာလေးတွေနည်းနည်းရှိတယ်ခင်ဗျားပြင်သစ်စကားကောင်းကောင်းတတ်တယ်မဟုတ်လားပက်ပါကထိုင်ရမှထပြီးတော့ကုတ်အင်းကြီးကိုကောက်ဝတ်လိုက်ပါတယ်ကျွန်တော်ကောင်းနေမှာတော့ပြန်ပြီးဆွဲခံရတဲ့အဖွားကြီးအတွက်စိတ်မကောင်းဖြစ်ရင်ကလပ်ကိုထွက်လာခဲ့ပါတယ်ကလကဆလေးတောက်ခန်းကိုရောက်တဲ့အခါတော့ဂျင်မီဘွိုက်တယောက်တည်းကိုပဲတွေ့ရပါတယ်။ဂျင်မီကသတင်းစာကိုထိုးပြရင်းနဲ့အမေရိကန်စုံတော့ပက်ပါနဲ့ခင်ဗျားနဲ့တော်တော်ရင်းနှီးတယ်လို့ပြောတယ်။မစ္စစ်ဖရီဇာနဲ့မာဖီးယားဂိုင်းကိစ္စဘာထူးသေးလဲဗျ။သတင်းတောက်ဆိုတဲ့လူတွေဟာတော်တော်နှစ်နိုင်ချွတ်ချွတ်လိုက်နိုင်သူတွေဖြစ်ပါတယ်။သူတို့အနိုင်ရပြီဆိုရင်မိသည့်အရာကိုမှအလွတ်မခံဘူး။သတင်းစာထဲမှာပါတာကိုဂျင်မီကလက်ညှိုးထိုးပြပါတယ်။ပါတဲ့သတင်းကပြင်သစ်သတင်းစာတွေထဲမှာဖော်ပြခဲ့တဲ့သတင်းကိုအင်္ဂလိပ်ဘာသာနဲ့ထပ်မံဖော်ပြထားခြင်းဖြစ်ပါတယ်။တနင်္လာနေ့မှာနာမည်ကျော်အမေရိကန်စုံတော့ပက်ပါကိုအမှုအနှံထားကြောင်းနဲ့ယခုအချိန်မှာမစ္စတာပက်ပါကလိုက်လံစုံစမ်းလျက်ရှိတာမို့စိတ်ဝင်စားဖွယ်အဖြစ်ပြက်တွေကိုသိရလိမ့်မယ်လို့မျှော်လင့်ကြောင်းမစ္စစ်ဖရီဇာရဲ့ကိစ္စကလျှို့ဝှက်ကိုင်းအချို့ရဲ့လက်ချက်လို့ယူဆရကြောင်းနဲ့အကယ်၍သာမစ္စတာပက်ပါကထူအမှုကိုပေါ်အောင်စုံစမ်းထောက်လှမ်းခြင်းမပြုနိုင်ရင်တော့နောက်မှအင်္ဂလိပ်ခီးသည်တွေဟာလုံခြုံမှုရှိတော့မှာမထင်ကြောင်းရေးသားထားပါတယ်။ဒီနောက်ဂျင်မီကမစ္စစ်ဖရီဇာဆိုတာဘာသူလဲဆိုတာကျွန်တော်သိကျင်တယ်ဗျာအမီကတော့တာမန်မေယုမှဲ့စင်နာမည်ပဲကျွန်တော်လူပြိုတုန်းကဒီနာမည်မျိုးနဲ့တာအမီနှစ်ယောက်တွေ့ခဲ့ဘူးတယ်သူတို့ကဟက်စတက်နေမှာနေတာဗျာနိုင်ငံခြားလူဘာလို့တော့တိတ်ခီးထွက်လို့မရှိပါဘူးသူတို့ကတော့လူကောင်းတွေဖះသကြမလို့ဗျာသူတို့တော့မဖြစ်ပါစေနဲ့လို့ဆူတောင်းရတာပဲကျွန်တော်ကတော့သူတို့အကြောင်းကိုဘာမှမသိကြအောင်ဘယ်နေရာမှာနေတာလဲမသိကြအောင်ပြန်ပြောပါတယ်ပက်ပါဆိုတဲ့လူကတော့မကြာခဏသတင်းစာတွေကိုပါတတ်တာပဲဗျ။ထိုးစင်မှာကလပ်စပွဲတို့တယောက်ဝင်လာပြီးဂျေမီကိုနှုတ်ဆက်ပါတယ်။ဆရာစီကိုတယ်လီဖုန်းလာနေတယ်ဗျ။ဂျေမီလည်းထသွားပြီးတဲ့နောက်ခဏကြာတော့စိတ်တုန်လှုပ်ချောက်ချစွာနဲ့ပြန်လာပြီးမစ္စတာဂျုံးရေတော်တော်ထူးဆန်းတာပဲဗျ။ကျွန်တော်တယ်လီဖုန်းခေါ်တာဘသူလို့ထင်လဲ။မေရီဖရီဇာဗျ။မစ္စစ်ဖရီဇာသမီးလေ။ကင်စီတန်ကိုချက်ချင်းလာခဲ့ပါလို့ကျွန်တော်စီကိုဖုန်းဆက်တယ်။ခင်ဗျားနေ့လည်စာစားပြီးပြီလား။ကျွန်တော်လည်းလိုက်ခဲ့စေချင်တယ်ဗျာသူ့ကိုကူညီနိုင်မဲ့လူရှိရင်လည်းပါရီကိုအမြဲအဆုံးလှုပ်ပေးပါရစေကျွန်တော်လည်းနေလင်စာမစားရသေးဂျေမီလည်းစားရသေးဟန်တော့မတူဒါပေမဲ့လည်းကျွန်တော်တို့နှစ်ယောက်လုံးနေလင်စာကိုမစားကြတော့ဘူးလမ်းမှာတော့ဂျေမီကမယ်ရီဖရီဇာဟာသူတို့ဦးလေးရဲ့အိမ်မှာမျက်နှာငယ်ငယ်နဲ့နေရကြောင်းနဲ့သူတို့အားလုံးကစိတ်ကြောင်ချောင်ချဖြစ်နေတယ်လို့မယ်ရီကိုသတ်မှတ်ထားကြောင်းပြောပြပါရစေကျွန်တော်တို့ရောက်သွားတဲ့အခါမှာတော့မယ်ရီဖရီဇာဟာနေလင်စာစားလျက်ရှိနေပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အတန်ကိုကြားတာနဲ့မယ်ရီကသမင်းစားကန်းကနေချက်ချင်းပဲထွက်လာပါတယ်။သူမဟာရုပ်ချွတ်ချော်တေးသေးတွယ်ဖြစ်ပြီးအသက်25နှစ်ခန့်ရှိပါပြီ။သူမကိုကြည့်ရတာလဲအတော်ကိုစိတ်ချောက်ချားနေဟန်ရှိပါတယ်။ခဏကြာတော့မယ်ရီကအဖြစ်အပျက်ကိုသူကိုယ်တိုင်ပြောပြပါတယ်။ဂျင်မီဟာကျွန်တော်အကြောင်းကိုဘလို့ပြောထားတယ်မသိ။မယ်ရီကတော့ကျွန်တော်ကိုစုံတော့တယောက်ကဲသူဆက်ဆံနေတာတွေ့ရပါတယ်။သူမစကားကိုနားထောင်ပြီးတဲ့အခါမှာတော့ပက်ပါပြောတဲ့ကဲသူမယ်ရီဟာကြောင်ချောက်ချားပြောနေခြင်းမဟုတ်ပဲအမှန်ကိုပြောနေကြောင်းကျွန်တော်သိလိုက်ပါတယ်မယ်ရီသဘောတူတယ်ဆိုရင်ဟော်ရီယာမစ္စတာဂျုံကနောက်တင်းမော့နဲ့ပြင်သစ်ကိုလိုက်သွားမယ်တိုးတိုးဂျင်မီကပြောတဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းအံ့အားသင့်သွားပါတယ်တကယ်တော့ပက်ပါကိုမတိုင်မီမဲကျွန်တော်ကဘာမှလုပ်လို့တော့မဖြစ်ပေဒီနောက်ဂျင်မီကဆက်ပြီးပြောပါတယ်ကျွန်တော်ကပြင်သစ်စကားလည်းကောင်းကောင်းမတတ်ဘူးပြီးတော့မနှက်ပြန်မှလည်းအမှုတစ်ခုကိုလိုက်เสียရရှိသေးတယ်ဒါမှမဟုတ်ရင်ကျွန်တော်ကိုယ်တိုင်လိုက်ပါတယ်ဗျာ။သတင်းစာတွေရေးတဲ့အတိုင်းဆိုရင်တော့ခင်ဗျားနဲ့ပက်ပါကလည်းအမှုချောင်းတည်တင်းတလောက်တည်နေပြီမဟုတ်လား။ဒီတော့ပူပူနည်းနည်းရှိတော့ခင်ဗျားတို့နှစ်ယောက်လိုက်နိုင်ပူကောင်းတယ်။အဖြစ်ပြက်ကိုမယ်ရီပြန်ပြောတော့
ဒီကိစ္စမှာပါဝင်တဲ့သူတွေရဲ့နာမည်တွေကိုခင်ဗျရေးမှတ်ထားတယ်မဟုတ်လားဘလို့လဲလိုက်မယ်မဟုတ်လားဗျာမစ္စတာဂျုံကျွန်တော်လည်းနိုင်ကြီးကိုကြည့်လိုက်ပါတယ်ယခုသွားရင်တော့၄နိုင်ကြီးရထားကိုမှီနိုင်ပါသေးတယ်ရုံးကျုံမှာရှိတဲ့ကျွန်တော်အထက်ကလူကြီးကလည်းထိုကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကိုပါရီကိုပို့ဖို့စီစဉ်ထားတာတွေ့ရပါတယ်ကျွန်တော်ဟာကလပ်ကိုပြန်လာပြီးတော့ပါရီကိုတရက်နှစ်ရက်သွားမိဖြစ်ကြောင်းပါရီကိုရောက်နေစဉ်အတွင်းမှာမျက်စိနားတို့ကိုဖွင့်ထားမှာဖြစ်ကြောင်းပက်ပါထန်စာတစောင်ကောက်ရေးခဲ့ပါတယ်အရေးရှိရင်ဆက်သွယ်ရန်အတွက်ကျွန်တော်ရဲ့ပါရီလိပ်စာကိုလည်းပေးခဲ့ပါတယ်။လမ်းတစ်လျှောက်မှာကျွန်တော်ကအမှုအကြောင်းကိုပဲစဉ်းစားခဲ့ပါတယ်။ပက်ပါတွေးထားတဲ့အတိုင်းသမီးကိုတခြားကိုလွှတ်ပြီးအမေကိုခေါ်သွားကြခြင်းဖြစ်ဟန်တူပါတယ်။ဒီနောက်သူတို့တဲတဲ့တဲခုရိပ်သာအခန်းလေးကိုအစ်စ်ပြင်ဆင်မိုးမှန်ထားကြောင်းဖြစ်တယ်ဆိုတော့ပက်ပါရဲ့ကောက်ချက်ဟာလေရုတ်တရက်ကြည့်ရင်အတွေးခေါင်နဲ့လို့ထင်ရပေမယ့်အချက်လက်တွေကထိုကောက်ချက်ကိုအတည်ပြုနေတဲ့ကဲလို့ရှိကြောင်းတွေ့ရပါတယ်။ဒါပေမဲ့အေကန်တဲခုရိပ်သာမှတ်ပုံနဲ့စာအုပ်မှာစာရွက်ကိုတော့မိသည့်အကြောင်းနဲ့ဆုတ်ထားရတယ်လို့တွေးရပြန်ပါတယ်။ပါရီကိုရောက်တော့ကျွန်တော်ဟာဘူရာယုံကနေပြီးသဟာယတဲခုခန်းကိုတမ်းမိလာခဲ့ပါတယ်။တဲခုရိတ်တာကိုရောက်တဲ့အခါတော့ကျွန်တော်ကိုအုပ်ချုပ်ရင်မှုအမျိုးသမီးကစီးကြိုပါတယ်။အမျိုးသမီးကိုကြည့်ရတာကတော်တော်တန်တန်ချိမ့်ချောက်လို့ကြောက်မဲ့အမျိုးသားတွေကမဟုတ်လို့ကျွန်တော်ကအကဲခံမိပါတယ်။ကျွန်တော်ဟာဒုတိယတက်ရှိနောက်ကျောဘက်ကအခန်းတစ်ခန်းကိုရလိုက်ပါတယ်။မနက်9နာရီထိုးတဲ့အခါမှာတော့အောက်ထပ်ကိုဆင်းလာပြီးကျွန်တော်ကစာပေသမားဖြစ်ကြောင်းနဲ့ဆရာဝန်ရဲ့အကြံပေးချက်အရကျမ်းမာရေးခရီးထွက်လာခြင်းဖြစ်ကြောင်းတဲခုရိတ်တာတိုင်းမှာအောက်ထက်ရှေ့ကန်ကိုသာငှားနေခဲ့ကြောင်းနဲ့ယခုတဲခုရိတ်တာမှာလည်းအောက်ထက်ရှေ့ကန်တစ်ခန်းကိုလိုချင်ကြောင်းအခန်းကပို့ပေးမိဖြစ်ကြောင်းကျွန်တော်ကပြောပါတယ်အမျိုးသမီးကကျွန်တော်အတွက်စိတ်မကောင်းဖြစ်သည့်တိုင်ကျွန်တော်လိုချင်တဲ့အခန်းကိုမှမပေးပြီအခန်းကြီးဟာငှားပြီးနေပြီမို့ထိုလူတွေအချားကိုပြောင်းရွှေ့ပေးရမယ်ဆိုရင်မဖြစ်နိုင်ကြောင်းပြန်ပြောပါတယ်တဲခုရိတ်တာအထက်တိုင်းမှာရှိတဲ့မျက်နှာစာအခန်းကြီးဟာလည်းလူပြည့်နေပြီဖြစ်ပါတယ်ကျွန်တော်ကလည်းအလျှော့မပေးပဲတဲခုရိတ်တာကိုကျွန်တော်သဘောကျကြောင်းနဲ့နောက်ကျောဘက်ကအခန်းတွေကတော့မလို့ချင်ကြောင်းကျွန်တော်ဟာပြင်သစ်ပြီးခီးသွွားအတွေ့အကြုံတွေကိုအင်္ဂလိပ်သတင်းစာထဲမှာစောင်းပါရေးမှမို့အကယ်၍ကျွန်တော်လိုချင်တဲ့အခန်းမျိုးရရင်တဲခုရိတ်တာရဲ့အမိကိုကျွန်တော်စောင်းပါထဲမှာထည့်ပေးမယ်လို့ပြောရပါတယ်ဖခင်ကြီးရှင်ကစာရေးဆရာလားဒါလို့ဆိုရင်အခန်းတစ်ခန်းတော့ရှိတယ်ရှင်အခန်းကဆေးပြန်တုတ်ထားတာလူတောင်မနေရသေးဘူးအဲ့ဒီအခန်းကိုကြည့်မလားအမျိုးသမီးလိုက်ပြတဲ့အခန်းကတော့ Mrs. Fraser နေသွားတဲ့အခန်းပဲဖြစ်ပါတယ်။သူမနေသွားတဲ့အခန်းကိုမြင်လိုက်ရတဲ့အခါမှာကျွန်တော်ဟာဝမ်းသာတာကစူပယ်ရာမရှိတော့ပါဘူး။ဒါပေမဲ့ကျွန်တော်ကကျွန်တော်ရဲ့ခံစားချက်ကိုမပေါ်အောင်မနေဖုံးကွယ်ထားလိုက်ပါတယ်။အခန်းဟာ Mary ပြောလိုက်တဲ့အတိုင်းပဲတထေရာတည်းဖြစ်နေပါတယ်။ကျွန်တော်ပစ္စည်းတွေကိုအောက်ထပ်ကိုချလာခဲ့ပြီးတဲ့နောက်အခန်းတကားကိုတော့ချပြီးပိတ်လိုက်ပါတယ်။ကျွန်တော်ပထမဆုံးလုပ်ရမယ့်အလုပ်ကတော့ Pre-book အသစ်တွေကိုမိသူကအရေးတကြီးရွှေ့ပေးသနည်းဆိုတဲ့ကိစ္စကိုစုံစမ်းရန်ဖြစ်ပါတယ်။ပရိဘောဂများမှာတိုက်ဆိုင်ရဲ့အမိမပါဒါပေမဲ့ကော်စောကိုလှန်ကြည့်တဲ့အခါတော့စုပ်ပြက်နေတဲ့ပြေစာစာရွက်တပိုင်းတစ်စားကိုကံအားလျှော်စွာသွားတွေ့ပါတယ်ပြေစာစာရွက်ပုံမှာတော့အောက်ပါအတိုင်းတွေ့ရပါတယ်ရန်စိတ်ချက်လမ်းမကြီးပါရီအမှုနဲ့ပတ်သက်တဲ့ကျွန်တော်ထောက်ခံချက်ဟာပို၍ခိုင်မာသွားပါပြီ Mrs. Fraser ကိုပြန်ပြီးဆွဲသွားခြင်းဟာလျှို့ဝှက်ခိုင်းများလက်ချက်ထက်အခြားအကြောင်းများလည်းရှိနိုင်သေးကြောင်းတွေ့လာပါတယ်ဒါအပြင်နေပယ်ကလာတဲ့သတင်းတစ်ပုဒ်ကိုဖတ်လိုက်တဲ့အခါမှာလည်းနောက်ထပ်သဲလွန်စာတွေ့လာရပြန်ပါတယ်အကယ်၍ကျွန်တော်တွေးလိုက်တဲ့အတိုင်းမှန်ခဲ့ရင်တော့ဤသည်ဟာပပရဲ့ပထမဆုံးတွေးလုံကြောင့်ဖြစ်ပါလိမ့်မယ်ကျွန်တော်ဟာကော်စောအောက်ကတွေ့ရတဲ့ပြေစာစာရွက်ပိုင်းလေးကိုအိတ်ထဲကိုထည့်ပြီးတော့စိန့်ချက်လမ်းမကြီးအတိုင်းလိုက်ပြီးနံပါတ်3323စသည်တို့ကိုလိုက်ကြည့်ပါတယ်ဒါပေမဲ့ရန်အမီနဲ့အဆုံးသတ်တဲ့စိုက်နာမည်ကိုတော့တခုမှမတွေ့ပြီနောက်ဆုံးနံပါတ်33ရောက်တဲ့အခါမှာတော့စိုင်ပရင်းပေါက်မှာ Grot Yang ဆိုတဲ့အမီကိုရွှေစလုံးနဲ့ထိုးထားတယ်တော်တွေ့ပါတယ်ထိုးဆိုင်ဟာနိုင်ငံကဆက်ကူများနိုင်ငံတုတ်ဆေးများနဲ့ရေချိုးကန်းသုံးပစ္စည်းများရောင်းနေဆိုင်ဖြစ်ပါတယ်ကျွန်တော်လဲဆိုင်ထဲကိုခက်တီတီဝင်လာပြီးနိုင်ငံကဆက်ကူဒီဇိုင်းတွေကိုပြခိုင်ပါတယ်ဆိုင်ရဲ့ကောင်တာထိုင်တဲ့သူကကျွန်တော်ကိုနိုင်ငံကဆက်ကူပုံ100လောက်ပြပါတယ်ဒါပေမဲ့ကျွန်တော်စိတ်တဲညာတစ်ခုမှမတွေ့ကျွန်တော်လိုချင်တဲ့အပြာရောင်မျိုးကိုမတွေ့လို့အကွန့်တက်ပြီးမန်နေဂျာကိုတွေ့ချင်တယ်လို့ကျွန်တော်ကပြောပါတယ်မန်နေဂျာကတော့ဆိုင်နောက်ဘက်ခန်းထဲမှာရှိပြီးကျွန်တော်တွေ့ချင်တယ်ဆိုလို့စိတ်မပတပါနဲ့အပြင်ထွက်လာပါတယ်ကျွန်တော်လိုချင်တဲ့ဒီဇိုင်းတွေကိုခင်ဗျားတို့မပြသေးဘူးဗျကျွန်တော်ကဒီလိုပြောတော့မန်နေဂျာကဒါအကုန်ပါပဲဗျဒီအပြင်တော့မရှိတော့ဘူးအော်ကျွန်တော်လိုချင်တဲ့ဒီဇိုင်းကသဟာယဟိုတယ်ပထမတကရှေ့ခန်းတစ်ခန်းမှာခင်ဗျားတို့ကပ်ပေးလိုက်တဲ့ဒီဇိုင်းမျိုးဗျလွန်ခဲ့တဲ့ကြာသပတေးနေ့ကတဲခုခန်းရိတ်တာက special order ပေးလို့2နာရီလောက်အတွင်းခင်ဗျားတို့ကပ်ပေးခဲ့တယ်လीမှတ်မိတယ်မဟုတ်လားမန်နေဂျာရဲ့မျက်နှာထားဟာရုတ်တရက်ပြောင်းသွားတာမို့ကျွန်တော်ဝမ်းသာသွားပါတယ်သူနဲ့စတွေ့လိုက်ရစဉ်မန်နေဂျာဟာအလွန်သဘောကောက်နဲ့
နိုင်ငံကဆက်ကူပိုင်ရှင်ပြင်သစ်တယောက်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်သူ့ကိုဒီစကားပြောပြီးတဲ့အခါမှာထိုအမူအရာတွေရုတ်တရက်ပြောင်းလဲသွားခဲ့ပြီဖြစ်ပါတယ်။ထိတ်လန့်ခြင်းအံ့ဩခြင်းအောင်းအီးထားရတဲ့ဒေါသစသည်တွေဟာသူ့မျက်နှာပေါ်မှာအထင်းသားပေါ်လာပါတယ်။ထို့လူဟာကျွန်တော်ကိုစကားတစ်လုံးမှပြန်မပြောနိုင်တော့ဘဲအန်တဂျီဂျိန်းနဲ့ကြည့်နေတာတွေ့ရပါတယ်။ပါလေအကုန်ရောင်း
င်ကတော့တယ်လီဖုန်းတစ်လုံးနဲ့အလုပ်များနေပါလိမ့်မယ်။ R&D စီးရက်ကွက်မှာရှိတဲ့ဂတ်တဲမှာတာဝန်ကျနေတဲ့ပလိတ်အရာရှိဟာရင်ကျွေးဖော်ရည်ပေမဲ့လည်းရာဇဝတ်ဝင်နဲ့တွေ့ကျင်တယ်လို့ကျွန်တော်ပြောတဲ့အခါများစွာနှစ်သက်ပုံတော့မပေါ်ဘူး။ကျွန်တော်ကလည်းအလျှော့မပြီးပဲကျွန်တော်ကလန်ဒန်တိုင်းသတင်းစာကြီးကသတင်းတောက်ဖြစ်ပြီး Mrs. Freezer ရဲ့အမှုကိုလာရောက်စုံစမ်းခြင်းဖြစ်ကြောင်းပြောပြပါတယ်။ဒီအခါမှပဲပလိတ်အရာရှိကကျွန်တော်ကိုရာဇဝတ်ဝင်ရုံးခန်းခေါ်သွားပါတယ်။ရာဇဝတ်ဝင်မင်းကလည်းကျွန်တော်ကိုသင်္ကာမကင်းဖြစ်နေပုံရပြီးတော့ခတ်တူတူခတ်ပြက်ပြက်ပင်ဆက်ဆံပါတယ်။ရာဇဝတ်ဝင်မင်းကိုကျွန်တော်တခုမေးပြရစီ။တဲခုရေးတာတခုကမှတ်ပုံတင်စည်ရင်းစာရွက်တစ်ရွက်ကိုစုပ်ဖြဲဖြောက်ပြတ်တာ။ရာဇဝတ်မှုမသက်ရောက်ဘူးလား။ကျွန်တော်ပြောတာကိုရာဇဝတ်ဝင်မင်းကဒီတိုင်းပဲနားထောင်နေပါတယ်။ဒီတော့ကျွန်တော်ကပဲဆက်ပြီးဒါကိုကျွန်တော်ကတော့ရာဇဝတ်မှုတခုလို့မြင်တယ်။ခုကျွန်တော်လာတဲ့ကိစ္စကတဟာယဟိုတယ်အုပ်ချုပ်ရေးဆိုင်ရာတွေကအင်္ဂလိပ်အမျိုးသမီး Mrs. Freezer နဲ့ Mary Freezer ဆိုတဲ့မိန်းမနှစ်ယောက်ရဲ့အမိကိုစီးရင်ကနေဖျောက်ဖျက်ပစ်တဲ့ကိစ္စပဲအဲ့ဒီကိစ္စကိုစုံစမ်းမှုလာတာပဲရာဇဝတ်ဝင်ရဲ့မျက်နှာကမတမယာဖြစ်နေပါတယ်ကျွန်တော်ကိုဘာမှပြန်မပြောဘဲနှကန်းကိုကြိုက်နေပါတယ်ဒီလိုဆိုရင်လည်းကိစ္စမရှိပါဘူးမပြောဘဲနေလို့ရတယ်ထားပါတော့လေကျွန်တော်ဒီလိုပြောပြီးတော့ပြန်ထွက်မယ်ပြုပါတယ်အပေါ့ဝါကိုရောက်မှသူ့ဘက်ကိုလှည့်ပြီးကျွန်တော်လိုလန်ဒန်တိုင်းသတင်းတောက်တယောက်ဖို့ဒီလောက်သိရပြီဆိုရင်လည်းကျေနပ်ပါတယ်။ပါရီပလေးဖွဲ့အကြောင်းကိုဟုတ်တိုင်းမှန်ရရေးလိုက်ရုံပေါ့။မဟုတ်ပေဘူးလား။ဒီနောက်တော့ကျွန်တော်ကတဲခုရိတ်တာကိုပြန်လာပါတယ်။ယခုလောလောဆယ်မှာကျွန်တော်အတွက်ဘာမှတော့လုပ်စရာမရှိပေ။စောင့်စရာရှိတာကိုစောင့်ရုံမျှတာပြန်ပါတယ်။ယခုချိန်ဆိုရင်သက်ဆိုင်သူတွေရဲ့တယ်လီဖုန်းတွေဟာအလုံးများနေကြပါလိမ့်မယ်။ကျွန်တော်ဆိုလိုတဲ့သက်ဆိုင်သူတွေဆိုတာကတော့မာဖီးယားဂိုင်းတွေတကွာပတ်သက်ဆက်နွယ်သူတွေဖြစ်ပါတယ်။အုတ်ချုပ်ရည်မှုအမျိုးသမီးရဲ့မျက်လုံးတွေကဒေါသဖုံးလျက်ရှိပါတယ်။ဒါပေမဲ့သူမကကျွန်တော်ကိုတော့ကြကြမျက်နှာချင်းမဆိုင်နိုင်ပေ။ကျွန်တော်ကတဲခုရိတ်တာအဆောင်ကိုကျွန်တော်လိပ်စာကပြပေးခဲ့ပြီးဧည့်သည်တယောက်လာရင်ကျွန်တော်ကိုအကြောင်းကြားရန်မှာပြီးအပေါ်တက်ခဲ့ပါတယ်။ကြကြမဆောင်လိုက်ရ။အုတ်ချုပ်ရည်မှုအမျိုးသမီးကိုယ်တိုင်ခဏကြာတော့ရောက်လာပြီးကျွန်တော်ကိုတွေ့လို့တဲ့ဧည့်သည်ရောက်နေကြောင်းပြောပါတယ်။ကျွန်တော်စီလာတဲ့ဧည့်သည်ကတော့ပြည်ထရေးဝန်ကြီးဌာနကမွန်စီယာဗွန်ရှန်ဆိုတဲ့သူဖြစ်ပါတယ်။စကားပြောဖို့ယူချူတာတဲ့လူတယောက်ဖြစ်ပြီးတော့ပိုးအုပ်ထုပ်တလုံးကိုစောင်းပြီး frog coat အင်းကြီးဝတ်ထားပါတယ်။ Mr. Jones တော့တွေ့ရတော့ဝန်တာလိုက်တာဗျာ။ Monsieur Bonchian ကအခန်းထဲကထွက်သွားတဲ့အုပ်ချုပ်ရေးမှုအမျိုးသမီးကိုတေးချစွာကြည့်နေပါတယ်။သူထွက်သွားတဲ့အခါတွေမှာတကားကိုတေးချစွာပြန်ပိတ်လိုက်ပါတယ်။ကျွန်တော်ကသူ့ကိုကလထိုင်တလုံးထိုးပေးပြီးအထိုင်ခိုင်းပါတယ်။ကျွန်တော်ကိုခင်ဗျားနဲ့တွေ့ဖို့ဝန်ကြီးကိုယ်တိုင်ခိုင်းလိုက်တယ်ဗျာ။အမှန်ကတော့ဝန်ကြီးကိုယ်တိုင်လာမလို့ပဲ။ဒါပေမဲ့သမရအိမ်တော်ခေါ်ရာနဲ့တွားနေရလို့သူကိုယ်တိုင်မလာနိုင်တာပဲခုကိစ္စအရေးကြီးတဲ့ကိစ္စဖြစ်လို့ကျွန်တော်ကိုချက်ချင်းလွှတ်လိုက်တာဗျအခုကိစ္စကသူ့လက်အောက်ပလိအရာရှိတချို့တာဝန်မကင်းဖြစ်နေတာမျိုးကျွန်တော်ကိုလွှတ်လိုက်တာပဲပြည်ထနာကိုဒီလိုဖြေရှင်းရတာမျိုးတော့သူလည်းမကြိုက်ပါဘူးလွန်ခဲ့တဲ့တရက်နှစ်လောက်ကမိတ်ဆွေကြီးတို့အင်္ဂလိပ်အမျိုးသမီးနဲ့သူ့သမီးတယောက်ပါရီကိုယောက်လာတယ်တဲ့တဲခုရိတ်တာမှာနေမကောင်းဖြစ်လို့ဆရာမုံခေါ်တယ်တဲ့ဗျဆရာမုံကစိတ်ကြည့်တဲ့အခါကျတော့အမျိုးသမီးကနေပယ်ကျွန်းကနေအကျိတ်ပလိယောဂကူးလာတာကိုတွေ့ရတယ်တဲ့ဒါနဲ့ဆရာမုံကပလိကိုအကြောင်းကြတော့ပလိကလည်းလမ်းဖြန့်ပြီးဆေးရုံပို့လိုက်တယ်တဲ့အမှန်ကတော့ပလိအနေနဲ့အမျိုးသမီးရဲ့သမီးကိုအကြောင်းကြရမယ်လေဒါပေမဲ့အကြောင်းမကြပဲတဏှာကိုပို့ထားလိုက်ပြီးသူ့ကိုတော့ဆေးရုံတင်လိုက်တယ်ဆေးရုံရောက်တော့အဲ့ဒီညမှာပဲအမျိုးသမီးကြီးကဆုံးသွားတယ်ပလိအနေနဲ့အမျိုးသမီးကိုအမှန်တိုင်းဖွင့်ပြောဖို့ဖုံးကွယ်ထားသလိုဖြစ်တာပေါ့ဗျာဒါကြောင့်မို့သက်ဆိုင်ရာအရာရှိတွေကိုဆိုင်ရာကအေးအေးယူဖို့စီစဉ်နေပြီလို့ကျွန်တော်အပြောခိုင်းလိုက်ပါတယ်ခင်ဗျားတည်သူမျိုးသမီးကြီးရဲ့ဆွေမျိုးသားချင်းနေရမဟုတ်လားပြီးတော့လေလန်ဒန်သတင်းစာလောကလူဖြစ်နေတော့ကျွန်တော်တို့ဖုတ်ခက်တာပေါ့အခုတော့ဒီကိစ္စနဲ့ပတ်သက်ပြီးဂျေနက်ဖို့ကိုဝန်ကြီးကတောင်းပန်ခိုင်းလိုက်ပါတယ်အမျိုးသမီးကတော့ပယ်ရီလာချေတုံတံမှာကောင်းမွန်စွာတင်းကြုပ်ပြီးပါပြီဟောဒီမှာတည်စင်းလက်မှတ်နဲ့အမှတ်အသားနံပါတ်ကိုဝန်ကြီးကပို့ခိုင်းလိုက်တယ်ဆွေမျိုးတွေကိုစားလူကြီးမင်းကလက်ခံပေးစေချင်ပါတယ်တဲ့တကယ်လို့အခြားအစီအစဉ်တစ်ခုခုလုပ်ချင်နေဆိုရင်လည်းပြောပါတဲ့လုပ်ပေးပါမယ်တဲ့အဲဝန်ကြီးကနောက်ပြီးတောင်းပန်နေတာတခုရှိတယ်တဲ့ဗျအဲ့ဒါကတော့ဒီကိစ္စဟာမတော်တဆဖြစ်သွားတဲ့အတွက်ဒီအကြောင်းကိုသတင်းစာတွေထဲမှာတော့မပါစေချင်ဘူးတဲ့မပါအောင်လုပ်ပေးပါလို့လည်းမှားလိုက်တယ်အထူးသဖြင့်ပါရီမှာကုန်စည်ပြပွဲကြီးလှုပ်လို့နေပါ
ခုလိုပလိယောဂဖြစ်တယ်ဆိုတဲ့သတင်းကိုတတ်နိုင်ကြများဖုံးဖိထားစေခြင်း ਨੇ ဒီတော့ဒါနဲ့ပတ်သက်လို့ကျွန်တော်စိတ်ချပြရစီဗျာအရာရှိကကျွန်တော်ကိုယဉ်ကျေးသိမ့်မေးစွာပြောပါတယ်ဒါပေမဲ့ကျွန်တော်ကတော့မကြည်နဲ့ကျွန်တော်မှာတသက်အထောက်အထားတွေလည်းရှိပါတယ်ဒါကြောင့်ပါရီမှာရှိတဲ့ပီတိရှာကောင်စစ်ဝင်ရုံးကိုတိုင်ကြားစရာရှိတာတွေကိုတိုင်ကြားပြီးလန်ဒန်ကိုပြန်ရောက်တာရှိပါတယ်လန်ဒန်ကိုရောက်ရင်တော့မယ်ရီစီကိုပထမဆုံးတွေ့ရမှာဖြစ်ပါတယ်မယ်ရီကလည်းထိုကိစ္စကိုလောလောဆယ်မှာအော်အော်တောင်းတင်ဖြစ်လို့ဟန်တော့မရှိပေကျွန်တော်ကပက်ပါကိုအချို့ချက်များကိုခြံလှမ်း၍ပြောရင်ဆုံးဖြတ်လိုက်ပါတယ်အကယ်၍ပက်ပါကသတင်းစာဆရာများထံစကားကြုံသွားရင်ထိုကိစ္စဟာသတင်းစာများထဲမှာပါလာနိုင်မယ်မဟုတ်ပါလားပက်ပါစီကိုကျွန်တော်ရောက်တဲ့အခါမှာပက်ပါကကျွန်တော်ကိုပြောပါတယ်ဘယ်နဲ့လဲဗျပါရီမှာဘလို့အခြေအနေရှိလဲနည်းနည်းအေးတယ်ဗျပြီးတော့မိုးလည်းနည်းနည်းရွာနေတယ်ဟုတ်လားဒါနဲ့ Mrs. Fraser ရဲ့ကိစ္စရောဗာများကြားသေးလဲအော်ပက်ပါရဲ့ခင်ဗျားတွေ့တဲ့အတိုင်းပါပဲကောင်မလေးမရှိတော့မှအခန်းထဲရပြိဘောကားတွေကိုလဲထားလိုက်ကြတာပေါ့မာဖီးယားကိုင်းကအချက်ကိုင်းလို့လားမာဖီးယားကိုင်းလားဘာလားတော့မသိဘူးဗျာနေပယ်ကျွန်းနေတော့ပတ်သက်တာပဲပလိတ်ကတော့အမျိုးသမီးတေးပြီလို့ပဲယူဆနေကြတယ်ပီတီရှာကောင်စင်မွန်ကတော့ဒီကိစ္စကိုသူစုံစမ်းကြည့်မယ်လို့ပြောတယ်ဗျာဒီအချိန်မှာဟိုးလေးတကြော်ဖြစ်ရင်အားလုံးအစီအစဉ်လေးပြတ်ကုန်လိမ့်မယ်တဲ့ကုံစီပြပွဲရလည်းရှိသေးတယ်မဟုတ်လားအိုးပြက်ပြက်မပြက်ပြက်ဗျာအခုမှတော့တာဝန်ရှိတဲ့လူအေးအေးယူကြမှာမဟုတ်တော့ပါဘူးမယုံရင်ခင်ဗျားစောင့်ကြည့်နေပါပက်ပြေဒီတချီမှာလဲခင်ဗျားမှန်လိမ့်မယ်လို့ထင်ပါတယ်တကယ်တမ်းကတော့ဒီကိစ္စဟာမာဖီးယားဂိုင်းနေနဲ့ဘာမှမသက်ဆိုင် Mrs. Fraser ဟာနေပယ်ကျွန်းကနေပြီးပလိယောဂါကိုကူးဆက်လာပြီးတော့နေမကောင်းဖြစ်နေတဲ့အချိန်မှာဆေးရုံကိုပို့ပြီးဆေးရုံမှာတည်ဆုံသွားခြင်းဖြစ်ပါတယ်ဒေါက်တာဒူပွန်ဟာ Mrs. Fraser ကိုစမ်းသပ်ပြီးတဲ့နောက်ပလိယောဂါမှန်သိတာမို့မယ်ရီကိုပတ်ထုတ်ပြီးသူကိုယ်တိုင်ဦးဆောင်ပြီးတော့ Mrs. Fraser ကိုစီယုံပို့ခဲ့ပေမဲ့စီယုံမှာ Mrs. Fraser ကွယ်လွန်သွားတဲ့အတွက်ပလိယောဂအကြောင်းကိုလည်းဖုံးပြပြီး Mary ကိုတပတ်ရိုက်လိုက်ကြခြင်းဖြစ်ပါတယ် Mr. Jones ကလည်းထိုကိစ္စကိုလျှို့ဝှက်ထားပြီးနောက်တစ်ချိန်မှသာ Mary ကိုပြောပြတော့မှာဖြစ်ပါတယ်ဒါကြောင့်မို့လဲထိုအမှုကတော့ရေရေရလက်တယ်မပေါ်ဘဲနဲ့ပြီးဆုံးသွားခဲ့ရပါတယ်နောက်ပိုင်းမှာပဲကုံစီပြပွဲကြီးပြီးသွားတဲ့အခါမှာနေပယ်ကျွန်းမှာပလိယောဂအစပြုတ်ပြီးဆိုတာကိုကြေညာမှာဖြစ်ပြီးတော့မယ်ရီဟာလည်းထိုအခါမှပဲသူ့မိခင်ရဲ့အဖြစ်မှန်ကိုသိရှိရလိမ့်မယ်လို့မျှော်လင့်စရာရှိပါတော့တယ်။ဆာအေးဆရာကြီးမြတ်တန်တင်ဘာသာပြန်ရေးသားခဲ့တဲ့စုံတော့ဇလန်းလေးတွေရဲ့စူးစီးမှုကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့အားပေးနားဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ။